Psychology of learning and achievement. Repeated a grade, no? During elementary school. Symphony, Beethoven.
เนาะตู้โซยตู้เนี่ยเสียก็ตู้เงินเราบ่รู้ပြောได้สรเนาะหญ่นลิ้นเจ็บไม่ရှိတယ်တေးရေးเสียလို့ပြောတပည့်အတိတ်ဘက်ကအရေးချင်းอ่ะဘလို့မှမရမွေးတွေอ่ะခုကျွန်တော်ပြနေလူကြီးอ่ะမွေးတွေอ่ะစမတ်ဖြစ်တယ်သူတရားမပါဘူးเนาะမွေးတွေอ่ะစမတ်မဖြစ်ဘူးဒါပေမဲ့နောင်တစ်ချိန်မှာနေပဲတစ်ခုတိုင်းရဲ့အထွတ်ထိပ်เนาะဘယင်တို့တင်စားခံရတဲ့ပုံကိုယ်ကြီးဒီเจ้าကျွန်တော်ဆွဲထုတ်ပြီးပြ
ကျွန်တော်ကမွေးရရငါညံထိုင်းပါတယ်လို့မွေးရရနော်အဟာရချိုးတဲ့ပါတယ်လို့အဲ့လိုမျိုးရှောက်ယူဆိုင်တက်တက်လုံးအဲ့ဒီပုံစံဖြစ်သွားမယ်။နောက်ဒီမှာဘီတိုဘီနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့အကောင်းဆုံးကနာမည်အကြီးဆုံးသူ့ရဲ့နော်နာမည်အကြီးဆုံးဒီ ဆီယာကိုရန်ကသူ့ကိုမျောလင်းချက်မရှိဘူးမိတချင်းတချင်းအလုံးမလုပ်ပါနဲ့တခြားလူတော်လုံးဆိုင်မှာမင်းအရေးသွင်းတယ်မိတချင်းဆီယာလည်းဘယ်တော့မှဖြစ်မဲ့ကောင်းလဲမဟုတ်ပါဘူးဒီလိုအပြောခံရတဲ့ပုံကောဟာထိတဲ့ကျဲနော်ပညာရှင်ဖြစ်ရုံမကနားကန်းတဲ့အချိန်မှာတော့မားတဲ့နော်အဒီအကောင်းဆုံးတချင်းငါးပုံကိုထက်ရေးသွားသေးတယ်ဒါတော့နားကန်းနေလို့နော်မကန်းများမကန်းရင်တော့ဘယ်လိုတော့ဖြစ်မလဲမသိဘူးဒါကြ
အလွယ်တကူနဲ့အရှုံးပေးမပေးဒါဒီအားလုံးဟာသူ့ရဲ့ mindset နဲ့ချိတ်ဆက်နေတယ်စရဲက mindset ကကျွန်တော်တို့နော်ကိုယ့်ကိုယ်ကို short တွက်တယ်ကိုယ့်ကိုယ်ကိုအထင်မြင်သေးတယ်ဆိုအလုပ်တစ်ခုလုပ်တယ်နည်းနည်းတော့အခက်အခဲကြုံတာ ਨੇ အလုပ်ကနားလိုက်ခုတခါတည်းမှာကျွန်တော်လူငယ်နဲ့ပတ်သက်ပြီးတွေ့ရတဲ့အစိမ်းမကောင်းစရာတစ်ခုပေါ့ဥပမာတချို့လူငယ်တွေ၁၀တန်းကိုကြာတခေါက်ကြတယ်ဒါပေမဲ့သူ့မှာဖြည့်ချင်းစိတ်မကုံသေးပါဘူးဒုတိယနဲ့ဆက်ဖြည့်တယ်ဒုတိယနဲ့ဆက်ကြအိမ်ကဆပြောလာဖြည့်မနေနဲ့တော့ဒီလောက်ညံသုံးတာ၁၀တန်းတော့ဟာမျိုးတော့အောင်ဖြည့်နိုင်ဘူးနင်ဒီတသက်လူမွေးလူရောင်ပြောင်းမှာမဟုတ်ဘူးစတယ်ကတော့ twin ပေးလိုက်တဲ့စိတ် mindset ကိုသူ့ဟာသူဟုတ်လားဒီ mindset ကောင်းတဲ့ဘက်ကကျွန်တော်တို့ကမ twin ပေးနိုင်တဲ့အပြင်ဆိုးတဲ့ဘက်ကတော့မှပဲ twin ပေးလိုက်တယ်အဲ့တော့ဒီကလေးတယောက်ကအဲ့လောက်ခံယူရရင်တကယ်သူ့မိဘပြောတဲ့အတိုင်းသူတကယ်ကိုနော်ခုနပြောတဲ့ဟလာလူမွေးလူရောင်ပြောင်းလဲလူတယောက်တကယ်ဖြစ်လာမှာပေါ့သူ့ကိုသူအဲ့လိုခံယူသွားတာဒါကြောင့်ကျွန်တော်တို့ကအောင်မြင်ခြင်းမှာအရင်အရေးကြီးတာဟာတဲ့တခြားသူတွေဘာပြောတာထက်ကိုကိုတိုင်းလက်မလျှော့တဲ့ရွေးတဲ့တင်ရမကြာရှုံးပါဘူးတဲ့ဒါကြောင့်ကြာရှုံးခြင်းကိုကျွန်တော်ပြောတဲ့အခါမှာဘယ်ချိန်မှတင်ကြာရှုံးလဲလို့ပြောရင်တဲ့သူများရဲ့တိုက်ခိုက်တဲ့အချိန်မဟုတ်ပါဘူးတဲ့တင်ကိုတိုင်းကကြာရှုံးမယ်လို့ယုံကြည်ပြီးတော့စိုးစားနေတဲ့အရာအားလုံးကိုလက်လျှော့လိုက်တဲ့အချိန်ဟာတင်အမှန်တကယ်ကြာဆုံးတဲ့အချိန်ပါပဲ။ဘာလို့တော့သူကိုယ့်ရဲ့ mindset ကလုံးဝအောက်သွား။ကိုယ့်ကိုယ်ကိုမြင်တဲ့အမြင်ကိုယ့်ကိုယ်ကိုတန်ဖိုးထားမှုကလုံးဝကျွန်တော် zero level ရောက်သွားပြီ။ဒီနောက်ကျွန်တော်ဆက်ကြည့်ကြရအောင်နော်။ဒါဆိုအားလုံးကိုသိပါတယ်။ Leo Tolstoy လေ။ကျွန်တော်အင်မတန်သူ့ရဲ့ဟလာဒီဝတ္ထုတိုတွေနော်ဒီမြမကြီးမဆိုရင်ဆရာမောင်ထုံးသူလားမသိဘာသာပြန်ရင်အရင်ကောင်းတဲ့ဝတ္ထုတွေ။သူဆိုရင်ကောလိပ်ကရင်ကျောင်းထွက်ခဲ့ရတယ် drop out ကောလိပ်ကျောင်းမပြီးခဲ့ဘူးနော်သူ့ကိုကျွန်တော်တို့သူ့ကိုဘယ်လိုမျိုးလဲအရင်တော့ဖော်ပြခဲ့ဆိုတော့ unable and unwilling to learn သူ့ကိုသူဘာဖြစ်လို့ကောလိပ်ကရင်သူကျောင်းထွက်ရလဲဆိုတော့သူ့ကိုဆရာလေးအမြင်ဟာသူဟာသင်ယူခြင်းစိတ်လည်းမရှိဘူးသင်ယူနိုင်စွမ်းလည်းမရှိဘူးလို့သူ့ကိုပြောခဲ့တယ်အဲ့တော့သူကောလိပ်ကထွက်ခဲ့ရတယ်အဲ့ဒီပုံကောကဘာပေါ်မှာအထူးကြဆုံးဝတ္ထုကြီးတွေကိုရေးခဲ့တယ်နော်လီယိုထော်စတိုင်းတော့ဟာစနစ်ငြိမ်းချမ်းရေးဟာလားဆရာမြတ်တန်းတင်ဘာသာပြန်တဲ့ဟာဘလောက်ခမ်းနားလိုက်တဲ့ဝတ္ထုကြီးလဲဘလောက်နော်ကျွန်တော်တို့ပြည့်စုံလိုက်တဲ့ဝတ္ထုကြီးလဲအဲဝတ္ထုဆိုရင်ကျွန်တော်ကနော်ကျွန်တော်ချင်မှာအင်္ဂလိပ် version ကျွန်တော်မြန်မာ version ကျွန်တော်ထားနှစ်ခုလုံးကျွန်တော်ဖတ်တယ်နော်သူ့အနေနဲ့သူအရသာရှိအင်မတန်မှနော်များပြားတဲ့ဇက်ကောင်လေအင်မတန်မှများပြားတဲ့တမန်ကြောင်တစ်ခုပါစင်းကြနေရာချပြီးတော့ရေးနိုင်ခဲ့တဲ့ပုံကောကောလိပ်မှာတော့အပြောခံခဲ့ရတာတင်ယူခြင်းစိတ်မရှိဘူးတဲ့တင်ယူနိုင်စွမ်းမရှိဘူးလို့ပြောခံခဲ့ရတော့ဒီလူတွေကိုကြည့်ကြည့်နော်ပဝင်းကျင်ကသူတို့ကိုမြင်တဲ့အမြင်တွေမှန်တယ်များတစ်ခູ່မှမကောင်းဘူးတစ်ခູ່မှကျွန်တော်တို့အပြူတဘောမဆောင်ဘူးဒါပေမဲ့ဒီလူတွေကသူတို့ကိုသူတို့အဲ့လိုမျိုးလိုက်မမြင်ဘူးဒါမှမဟုတ်ကျွန်တော်က mindset ကစပြောတာဒီအလားအကျောင်းပဲအတ္တိကျဆိုတာကတခြားလူနဲ့ဆိုင်တဲ့အတွေးခေါ်ဒါဆိုရင်ကျွန်တော်ခုနပြောလိုမျိုးတော်စတိုင်းကိုပြောတဲ့ဆရာအဲ့လောက်ကတော်စတိုင်းကိုမှထားတဲ့ attitude
ခုနကျွန်တော်ပေးတဲ့ဥပမာကလေးကစာမွေးဆယ်တန်းဖြည့်တာနှစ်ခါကြတယ်အဲ့ဒီအတွက်မင်းဟာတော်တော်လုံးအောင်မှာမဟုတ်ဘူးဆယ်တန်းလုံးအောင်ဖြည့်နိုင်ဘူးလူမွေးလူရောင်ပြောင်းမှာမဟုတ်ဘူးလို့ပြောတယ်မိဘကအဲ့လားအက်တီကျူဒါမိဘမှာထားတဲ့အက်တီကျူမကောင်းဘူးလို့ပြောရတယ်ဒါကြောင့်မလို့ဒီပုံကိုယ်တွေဟာရခဲ့တဲ့သူတို့မှာသူများတွေအက်တီကျူသူတို့မှာမကောင်းခဲ့ဘူး ဒါပေမဲ့သူတို့ရဲ့ mindset ဟာဆက်ပြီးတော့ကောင်းနေတာဖြစ်တဲ့အတွက်သူတို့ဒီမကြာရှုံးဘူးเนาะအားလုံးအံ့ဩသွားအောင်သူတို့ဝေဖန်ခဲ့တဲ့ပုံကိုယ်ကြီးရဲ့ခေါင်းပေါ်ထိသူတို့ရောက်အောင်သွားနိုင်ခဲ့တယ်ဒါကြောင့်မို့ကြောင့်လို့ mindset ဟာ အဲ့နဲ့ပတ်သက်ပြီးကျွန်တော်တို့သိချင်စမ်းသက်တာလွဲလွဲလေးเนาะလုပ်ငန်းတစ်ခုလုပ်မယ်ဆိုပြီးတော့အတိမိတ်ဆွေတွေဆွေမျိုးသားကြီးလိုက်တိုင်မြင်ကြီးစတွေကလောက်တာတကယ်ချင်းဆယ်ယောက်ကိုပြောမယ်အမျိုးဆယ်ယောက်ပြောမယ်ပြီးရင် ဘလို့တာပဲကောင်းပါတယ်ဆိုကိုယ့်ရဲ့ No, ဒီသူ့အကြောင်းကဆရာဘာပြောလဲအကယ်ဒမီကယ်လီဆက်နော်မော်ဘိဘေကနော်ပညာသင်ယူလို့မရအောင်ကိုဆိုးရွားတဲ့အခြေအနေမှာရှိရဲ့လို့ပြောခံခဲ့ရ။နောက်တော့မိဘကိုခေါ်ပြီးပြောတာနော်။ခမားကလေးကိုကြောင်းထုတ်သွားတော့တဲ့အိုင်းစတိုင်းကိုနော်ပြောခဲ့တာ။သူ့အသားမိုင်ဆရာကခမားကလေးကဘလို့မှသင်ယူလို့မရနိုင်ဘူး။အင်မတန်ညံထိုင်းတယ်။အိုင်းစတိုင်းကငငယ်တုန်းကနည်းနည်း slow ဖြစ်တယ်။ဘာကြောင့်လဲဆိုဘာကြောင့် slow ဖြစ်လဲဆိုတော့သူကစဉ်းစားသွေးခေါ်နေတာလေ။အဲ့ဒီချိန်မှာတခြားကျောင်းသားတွေကကျက်သူရွေးလို့မျိုးပြောတဲ့အရာအလုံးဘတ်ဘတ်နဲ့ပြန်အော်တာ။သူကအဲ့ဒီချိန်မှာပြန်စဉ်းစားရတယ်။ဒါကြောင့်မို့သူကတုံ့ပြန်မှုနှေးတယ်။အဲ့ဒီပုံမှာဆရာကမြင်နေတဲ့အမြင်ကသူကသင်ယူနိုင်စွမ်းမရှိဘူး။သင်ယူဖို့အတွက်လုံလောက်တဲ့ဟာလားငြိမ်းငြံသွေးမမှီဘူးလို့ယူဆ
ူဆခဲ့ရင်เนาะကျွန်တော်တို့ကဘာကြီးရဲ့ပုံစံလဲတမျိုးတစ်ပြုံကျွန်တော်ဖြစ်ကောင်းဖြစ်နိုင်နောက်လက်ရှိကျွန်တော်တို့အသက်ရှင်တဲ့လူတွေအတယောက်ကြည့်ကြည့်အောင်စတီဖင်ဟော့ကင်းနောက်တော့မြင်မှုကြမယ်ထင်တယ်တကူလုံးသေနေတာလေခွေးချဲကြီးနဲ့သွားတယ်ခေါင်းကြီးကစောင်းနေတယ်စကားပြောမှုတက်ဆက်တက်ထားရတယ်လယ်ဘင်းမှာအတန်ကဆက်ရုပ်တန်ထွက်နေတယ်သူမသေးသေးဘူးလေဟိုဒီဒီခေတ်ပုံကစတီဖင်ဟော့ကင်းဒါပေမဲ့သူ့ကိုဒီရာစုမှာအိုင်းစတိုင်းရဲ့နောက်ပိုင်းမှာတဲ့အကြီးမြတ်ဆုံးသိပ္ပံပညာရှင်ဟာအဲ့ပုဂ္ဂိုလ်ပဲတဲ့စတီဗင်ဟော့ကင်းနဲ့စဉ်းစားကြည့်ရင်သူ့ရဲ့ mindset အားကောင်းလို့သူ့တို့ဒီနေရာရောက်တာနော်ဒါမှမဟုတ်ကျွန်တော်ရှေ့ဆုံးမှာပြောတာ the psychology of learning and achievement ဆိုတာဟာလာတကယ်ဆိုရင်ဒီတော့ဒီကိုတကောလုံးအကျော်တည်နေပြီဘာလို့ learning လုပ်ဦးမှာလဲညီမညီမတော်အဲ့လိုမျိုးမကျမ်းမလို့ learning လုပ်ရင်ကျောင်းတန်အားလုံးကဝိုင်းပြောကြအောင်မယ်ညီမကျမ်းလည်းမကျမ်းပါဘူးအကောအိမ်မှာအေးအေးစိနေစမ်းပါဘာဖြစ်လို့တင်တန်းလာနေသေးတာလဲကျွန်တော်တို့ရထားတဲ့ဟိုလူတွေကိုလေ့ကျင့်ပေးရကျွန်တော်စိတ်တဘောထားတယ်လူတယောက်ကအသက်ရှင်နေတဲ့ရွေ့တခုခုလောက်ရမှာပေါ့ဖြစ်အောင်လုပ်မှာဒါကြောင့်မို့စတီဗင်ဟော့ကင်းဟာသူလေ့ဆက်ပြီးသူလေ့လာသင်ယူတယ်အဲ့ဒီအတွက်သူဟာတကယ်ကိုအောင်မြင်မှုရတယ်ဒါမှမဟုတ်ကျွန်တော်တို့ကျမ်းမာရေးကောင်းတယ်ဆိုတဲ့ပုံကိုယ်တွေထက်တော့မှသူကပြောမယ်ဆိုသူစွမ်းဆောင်နိုင်သေးတယ်သူလုံနိုင်သေးတယ်နော်ဒီဟာစုရဲ့အကြီးမြတ်ဆုံးသိပ္ပံပညာရှင်တယောက်သူဖြစ်လာဖွေးချဲပေါ်ဟာသူဖြစ်လာဒါကြောင့်မို့ကျွန်တော် mindset နဲ့ဆိုင်။နောက်ကျွန်တော်နာမည်တော့မေ့သွားပြီ။ဒီကလေးမလေးတယောက်အကြောင်းဖတ်ဘူးတယ်။အမေရိကပဲ။သူကဒီ16နှစ်လောက်မှာသူကဒိုင်မင်ထိုးတာ။နော်ဒိုင်မင်ထိုးရင်းနဲ့ဘယ်လိုဖြစ်သွားလဲမသိဘူး။ဟောခိုးအောက်ကိုဒီကျွန်တော်တို့ရေကူးကန်ရဲ့အောက်ခြေနဲ့ဒီကျပြီးတော့သူကရိုက်မိလိုက်တာ။တကူလုံးကအကျော်တွေသေသွားတယ်။သူတကူလုံးကလှုပ်လို့ရတာဆိုလို့ခေါင်းလေးတစ်ခုပဲလှုပ်ရတယ်။ဒီလေဘေးကစပြီးတော့တကူလုံးအကျော်သေသွားအသက်ရွယ်16နှစ်မှာနော်အဲ့တော့အဲ့ဒီအလုံးအဲ့မှာသူ့ရဲ့ mindset ပေါ့အရေးကြီးလား16နှစ်မှာ
kau ni di luar belok luar ada. Di lembah ni ada golong tua yang lutiau ka. Ngah loga yo, siang belai melu piong ni lah mindset. Siang belai bu, tak kuku piang lom melu tua ni lah mindset. Tua senar ni ngah balu luar ni, ngah kau luar luar ni. Ngah tu balu luar ni, ai kau ni ni. Beri suai ni. Beri suai ni, aku bukan mah gay biro. Alu alu suai ni, kapal jauh beri si amah pih tua. Tu ye beri kaje ni di ni mah dolar tengganan tengganan si. Bazalin ni di dor di dor lewe suai wara beri ni. Tahu tu mindset sura alam. Belum cie ni yau yau, kau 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 mienya mienha, lama show bolu. Tapi itu kalau orang biar tengah atau macam apa bolu, biar ni bermele, kau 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 atau macam apa lu kan ibu jenar lu ada. Naya lu le di dalam, cie lu le jenar lu di dalam, no? Nanti yau kau ke Michael Jordan, Michael Jordan tu rezeki nanti mama, agak zat mama, tu a basketball player. Nanti tu le tu ya coach kan, ni biar apa biar ke le, no? Mereka ada cara untuk apa? Ibu mama tu jadi ye cium si bu, mama telan si bu, di lo belajar. Tapi dua le, kebaca, basketball play ada apa la? Nada kau Walt Disney, jangan alang tiri, no, oh, wala Mickey Mouse lo, no, nada biro ala tu Disneyland so biro, jangan lo kul lesi, no Hong Kong mana lah biro pun dah. Ini dah kebaca cium, jangan lo apaan sih, uye ni mana apa le, no, no jauh ni juga, kau ngengar orang tengah kerja kat tengah hari, yai kerja, ala studio. Di Walt Disney, elah utangnya lepo goi. Tu orang yang orang bahagia ke ya le. Tu orang yang lama tisuin pan di negara mesir bulu bahagia le. Elpo gua tisuin lagi drama. Tisuin yang mesir lebih drama belai memiro. Tadu jangan lupa di ni ama bahagian na ya le solo. Tercah tu le ya kau mina amnya. Jangan bi memang buno. Nau luar ni kau kau songpi le kama. Tu luar ye, nau ada zaidi. Tu luar ye menalu zaidi. Tu luar ye, oh, ati ni ane. Ali bapa tu lah cegah mi kau song pi ni lah. Papi lo kau Allah kan yua maro. Yo yo lewe no, mati tu ye yang lain je si dia. Tapi kalau tu ye doa le luar le, tak kuku luar le. Tapi cawe le Allah le dia pi doa le. Cerau ni berjisu le kebaca jauh siapa ye mian si dia. Cerau ni sah ye le luar si dia. Jadi ngaco luka, show pi tu ye. Tapi jamu lo, show mahu. Show pi lah berjisu no lo. Dua mah piol le, jono lo mian ni no. Jangan macam saya tadi bermain, tak hari tu ada aje. Macam saya bi saya di kuda ini main di lobe, tak hari luna dia. Tu kan teo teje ni lah. Jono belum mah kulo mian. Aje mah tu cok saya bayar saya nak le le. No di kuda le pogo ha, tak hari tu ha, no tu ye bida zul, biar biar le. Kuda mah saya macam dua lah, tu kan teje ni bi. Kalau kami alu tu kan saya dia le tak jual dia, jangan tu kuku lo, biar sabi ye udo. Kalau tu dia ni saya song piat hai, jono belau kuku teje mah be. 真心我表了，都生了那边表，再叫了嘛，都生比现在的苦，生了嘛，就那生苦了呀没，那个哪来的不？喏，哎不嘛，哎，都苦苦都，喏，你当初呀，喏来生啥表，都弄到那边叫我的苦，都对，都生完啥子嘛，叫我的苦，都这个老钱的呀的苦，讲哎，喏，过来外面打他呀的苦，表面都生啥来的好嘛？喏，哎，这呀的苦表来嘛，都，但现在的表包了嘛，谁家来算表来呐？ จังเลยนะเดี๋ยวลูกเดียวว่ากูมีเนี่ยมีเอียนยี่จีจังเลยว่าใส่ใส่ยี่จะกูจะแกเปลี่ยนอันนี้อาจจะกูชอบตัวท่าจ้ะแต่แกเปลี่ยนตัวจังเลยชอบตัวท่าเนาะใส่แล้วจะกูจีเดียร์ยากับบ้ามันไม่ใช่บุคุณเนี่ยจังเลยดีตรงเนี่ยดีกรียาอารมณ์ว่าแต่แกเปลี่ยนลูกเนี่ยใส่กับซาปอลอะไรอย่างเนาะใส่มาปองยี่ทีมบีมาเลตเวดีเบียซี่ยี่ทัวร์ละแต่เมื่อจังบาบิโลไอตีทีมมุกงงว่า อุยอบาดาลีพี่เนี่ยนะรู้ทำไมจะไปกับพี่ยาล่ะรู้บาบิโลอาชาไปกับพี่ยาล่ะรู้เยอะเลยพี่ว่าไม่เสร็จเลยจังหวะกูมีเนี่ยมีอันนี้เนี่ยชอบพี่เนี่ยมีบ้านเลยอะเจ้ามาเสียมาเลยอะดีรู้แบบเด่นอะแต่ผมไม่จะเอาส่วนสักอันเงี้ยเลยอะเจ้ามองมีอะไรจะเกี่ยอะไรไอ้ตัวกูกูน้องจะเกี่ยงอะไรงานจะเกี่ยงต้องไม่จะเอาอะไรลูกเชนอะแต่เงี้ยเสร็จเนี่ยจีล่ะรู้เลยอะไอ้ตัวส่วนสามมันพี่อะไร จอดีมาเลยอินเจเนียร์พี่จ้าไปแต่ไม่เป็นยาชนิดพี่จ้าไปแต่ไม่รู้บ้างยี่บ้าไปยังไม่ตีเท่าไหร่บุนะกู้เชนที่กันน้ำบ้างแต่ยี่บ้าไว้ตรงนี้อ่ะรู้สาเหตุพี่ป้าจงเนี่ยจีนเราลูกกู้มีเนี่ยมีเนี่ยยังกูเน้นจ้าน้องเนี่ยเนาะดาวจีนเราลูกเปลี่ยนบุไม่ใช่จีนเราลูกรู้อะไรแต่ยังไม่รู้ที่มาเป็นอะไรรู้เรื่องสุดแล้วว่าพี่บ้า made not born อะไรเวลารู้ฮะ 没有啊，爸爸，道理撇谁？没道理撇谁？
Psychology of learning, learning and achievement. Learning low. Learning low in Luda
ဒီတော့ကမသိမချင်းကျွန်တော်တို့ကတခုခုလုံနေရမှာသူတပည့်အတိတ်ပဲရှိတဲ့အရာကျွန်တော်တို့လုံနေရမှာလေနော်ဘယ်နဲ့သိမလဲဘယ်သူမှလည်းမသိဘူးအဲ့ဒါကိုယ်လုံလည်းမဟုတ်ကျွန်တော်စဉ်းကိုစဉ်းစားကြအကြောင်းရှိအရေးကြီးတာကရှင်သန်မှုမှာတရားတရားကိုကျွန်တော်စဉ်းစားတယ်ဒီနေ့ရှင်သန်တာကိုယ်အတွက်အတိတ်ပဲရှိတာအားလုံးအတွက်အတိတ်ပဲရှိတာဒါဆိုရင်ဒီနေ့ဟာရတယ်အဲ့တော့ကျွန်တော်စဉ်းရင်းတ
ော့ growth mindset ကတော့အဲ့လိုမဟုတ်ဘူးเนาะအရေးသေးဆိုတာကပြောင်းလဲနိုင်တယ်လို့ယူဆတယ်ဒါကြောင့်မို့သူကအမြဲတမ်းအရှောင်ပေးဘူးအရှောင်ပေးဘူးဆက်ဆက်ပြီးတော့လုပ်တယ်အောင်မြင်မှုတစ်ချိန်မှာကျွန်တော်တို့ရောက်လာတာတွေ့ရတယ်ဒါကြောင့်မို့ဒီ mindset ကိုကျွန်တော်တို့ကပံ့ပိုးနေတဲ့เนาะအချက်တွေကျွန်တော်တို့ဥပမာ၄ခုရှိတယ်เนาะပထမတစ်ခုကကျွန်တော်တို့ဒီပန်းတိုင်းအလား goals ရယ် responses ရယ် effort ရယ်နော် strategy ရယ်ဆိုပြီးကျွန်တော်တို့ပံ့ပိုးတဲ့အကြောင်းတရား၄ခုရှိတယ်ဒါလေးကိုကျွန်တော်လေးဆက်လေ့လာကြည့်အောင်အဲ့တော့ပန်းတိုင်းနော်ပန်းတိုင်းနဲ့ဆိုရင်ဒီမှာ goals ကကျွန်တော်သင်ပေးပါရင်နော်ဒီ performance နဲ့ပတ်သက်ပြီးတော့အဲ့တော့ဒီပန်းတိုင်းနဲ့ပတ်သက်ပြီးတော့နော်လှုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့ fixed mindset ရှိတဲ့လူကဘယ်လိုမျိုးစကားကိုပြောတယ်လဲဆိုရင်နော်သူတို့ကကျတော့လူတယောက်က fixed mindset ရှိရင်သူက performance ကိုဦးစားရမ်းပေးမစွမ်းဆောင်ချက်ကိုသိဦးစားပေးတယ်။မသူတို့ကဘာလို့ယုံလဲဆိုတော့လူတယောက်ရဲ့စွမ်းဆောင်နိုင်တဲ့အရာ potential ပေါ့ခန္ဓာကိုယ်ထဲမှာတိမ်မြုပ်နေတဲ့စွမ်းဆောင်နိုင်တဲ့အရာစွမ်းရင်ဆိုတာကလည်းတိုင်းတာလို့ရတယ် measure လုပ်လို့ရတယ်။အဲ့တော့သူတို့ကအမြဲတမ်းတခြားလူတွေနဲ့သူတို့ကဒါတွေကိုသူတို့ကနှိုင်းရှင်ပဲတခြားလူတွေရှိရကျွန်တော်တို့နော်စမ်းစစ်ပြီးသူတို့ပြောမယ်။အခုကျွန်တော်ဒီဘက်မှာတော့တွေ့နေရတယ်လေ performance ကိုအရင်ကျွန်တော်တို့ပြောလာရင်တခြားတရားမှာအလားဒီ fixed mindset ဖြစ်တတ်တယ်။အော် performance ကိုတိတ်ကြည့်တော့ဘာဖြစ်လဲ performance ကောင်းတဲ့လူကိုမြောက်စားလိုက်ပြီးတော့လက်ရှိမကောင်းတဲ့လူကိုနှိပ်ပုတ်လိုက်တယ်။ဒါကြတော့အဲဒီလက်ရှိ performance မကောင်းတဲ့လူကိုကျွန်တော်တို့ကဆက်ပြီးတော့တင်ယူခွင့်ပေးမယ်။ကောင်းအောင်ကျွန်တော်တို့ကလုပ်မယ်အစားဒီလိုမျိုးခုနတခါတည်းမှာဖြစ်သွားတတ်တယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့က fixed mindset အရာဆိုရင် performance ကိုဦးစားပေးပြီးတော့ကောင်းတဲ့လူကကောင်းပြီးတော့မကောင်းတဲ့လူကမကောင်းနိုင်တော့ဘူးဆိုတဲ့ခံယူချက်ကျွန်တော်တို့မှာရှိသွားတယ်။နော်။ဒါကြောင့်မလို့သူကဒီမှာပြောတာကအမှန်နဲ့ရရဆိုတဲ့အဓိပ္ပာယ်ဟာတဲ့နော်သူကဘယ်လိုလဲဆိုတော့ဟို smart မဖြစ်လို့ smart ဆိုတဲ့စကားကလည်းနည်းနည်းပြန်ဘာသာပြန်ခတ်တယ်နော်တဘောကတော်တယ်ထူးချွန်တယ်ထက်မြက်တယ်အဓိပ္ပာယ်အများကြီးပေါ့အဲ့တော့ခုကျွန်တော်ဒီမှာဆိုလဲကြည်လေကျွန်တော်ရဲ့ကာချာမှာလဲခုကဲလူငယ်ဘဝမှာလူတွေကိုတော်တယ်မတော်တယ်ဘာနဲ့ဖျက်ချရလဲကြောင်းအမှန်နဲ့ဖျက်ချပလိုက်နော်ဘာသာရေးပေါ်မှာကျွန်တော်အလိုကျက်နိုင်တဲ့ချင်းမကျန်ကျန်ချင်းပေါ်မှာအမှတ်တွေကိုကျွန်တော်တို့ဖျက်ချပြီးတော့နော်အဲ့လူတွေကတော်တယ်မတော်ဘူးကျွန်တော်တို့ဆုံးဖြတ်လိုက်တယ်။ဟောတကယ်လက်တွေ့မှာနော်အားလုံးကမောကမဖြစ်ကုန်တာဒါနဲ့ကျွန်တော်အများကြီးဆိုင်။ဒါကြောင့်မလို့ခုနပြောဒီပန်းတိုင်းဒီ mindset ကိုပံ့ပိုးတဲ့အရာ၄ခုတွေကပထမဆုံးတစ်ခု။အဲ့ဒီပုံမှာကျွန်တော်တို့က mindset နှစ်ခုကမတူဘူး။ခုကျွန်တော်တို့ကပန်းတိုင်းနဲ့ပတ်သက်ပြီးတော့ fixed mindset သမားတွေအယူဆကိုပြောနေတာ။ပန်းတိုင်းနဲ့ပတ်သက်ပြီးတော့ fixed mindset သမားတွေအယူဆဟာ performance ကိုဦးတည်တယ်နော်။သူက potential ကိုတိုင်းတာရရလို့ယူဆတယ်အဲ့ဒီသူက potential ရှိပြီးသားလို့ပဲစိတ်ဝင်စားပြီးတော့ potential ခဏမြုပ်နေတဲ့သူကိုစိတ်ဝင်စားတော့အဲ့ဒါကျွန်တော်တို့ခွဲခြားမှုစနစ်တစ်ခုဖြစ်လာတယ်။နောက်အရာအားလုံးကိုအမှတ်နဲ့ကျွန်တော်တို့တိုင်းတာခြင်းနဲ့အမှတ်မြင့်ရင်တော်တယ်အမှတ်နှင့်ရင်ညံ့တယ်လို့ကျွန်တော်တို့ခံယူတယ်။ဒါကြောင့်မလို့ဒီ fixed mindset ရှိတဲ့လူတွေကနော်ဘာလို့လို့သူတို့ကအောင်မြင်ရင်လဲစိုးရိမ်စိတ်ရှိတယ်လို့ကြာရှုံးရင်လဲစိုးရိမ်စိတ်ဖြစ်စေတယ်။ဘာလို့သူတို့အမြင်နဲ့အောင်မြင်လဲသူကနောက်တခါဒီလိုအဆက်အောင်မြင်ပါမလားသူ့မှာ anxiety တွေတက်လွယ်အောင်ပြောကြည့်အောင်ဥမာဒီတစ်ခေါက်ဆောင်းမှမှာပထမရတယ်ပထမရလို့ပျော်နေလားသူမပျော်နိုင်ဘူးဘာလို့နောက်တစ်ခေါက်ဆောင်းမှမှာပထမမရရင်ငါအရှက်ကွဲတော့မယ် anxiety ကတက်နော်တကယ်လို့သူ့မှာခက်တယ်ဒုတိယဖြစ်သွားရင်လည်းသူကချုံခွဲချငိုနေပြီဘာလို့ဆိုတော့ဒီတစ်ခေါက်ကြာရှုံးမှုကြောင့်အဲ့ဒါနောက်တစ်ခေါက်ပထမပြန်ရဖို့ anxiety ပြန်ဖြစ်ပြန်ဒါကြောင့်မို့သူကတော့ဘဝမှာကျွန်တော်ပန်းတိုင်ထားတဲ့အခါမှာပန်းတိုင်ဆိုတာထားရမယ်နော်မဲ့အထားတဲ့အခါမှာ तू က fix mindset နဲ့ပန်းတိုင်ကိုထားလိုက်ရင်အောင်မြင်ရင်လည်းစိုးရိမ်စိတ်ရှိတယ်ရှုံးနေရင်လည်းစိုးရိမ်စိတ်ရှိတယ်တစ်ခုမှမကောင်းဒါဆိုရင်ပန်းတိုင်တစ်ခုကိုကျွန်တော်တို့ growth mindset နဲ့ဘယ်လိုထားမလဲကြည့်ကြည့်ရအောင်ဒီပန်းတိုင်မဲ့ growth mindset နဲ့ပန်းတိုင်ထားတဲ့လူကကျွန်တော်ဘာလဲဆိုတော့ learning ကိုအဓိကထားဒါဆိုရင် learning ကိုကျွန်တော်နည်းနည်းဒီမှာထပ်ပြီးတော့ရှင်းပြခြင်းနဲ့เนาะရှင်းပြပြီးသားဖြစ်ကောင်းဖြစ်မယ်မထပ်ပြောကြည့်တာlearning နဲ့ studying ကမတူဘူးเนาะ study ဆိုတဲ့အဓိပ္ပာယ်ကလေအရာတစ်ခုကိုကျွန်တော်တို့ကသိကျင်လို့လေ့လာလိုက်တယ်သိကျင်ယုံလေးနဲ့လေ့လာတာက study ပေါ့
study. Learning lo pyo yin no tin yu de le la de a ri ye a tai a tong pyu pyo ko bwa o pyaung le aw lo de a la learning da jaw mo learning ne studying ga ma tu bu no chanaw lu de wa pyo me I'm studying english lo pyo yin te ya de a lu english sa thu chu me paw ma shi bu paw english sa wo tu wa a pyo de paw ti chin yong law la le la I'm learning english lo pyo yin no tu wa english sa ma thu chu la nai me paw english sa wo tu de ke le la bi de ke a tong cha me de ke ko thi ya aw lo me so de အဓိပ္ပာယ်ကို ကျွန်တော်တို့ ဖော်ဆောင်တယ်။ ဒါကြောင့်မို့ ဒီမှာ ကျွန်တော်တို့ ပြောတာက learning ကိုပြောတယ်။ အဲ့တော့ ပန်း နဲ့ ခြားတဲ့ အခါမှာ fixed mindset သမားတွေက ဘာ နဲ့ ခြားလဲ ဆိုရင် performance နဲ့ ခြားတယ်။ နော် growth mindset သမားကတော့ learning နဲ့ ခြားတယ်။ သူရဲ့ ပန်း နိုင်က ကျွမ်းကျင်မှု mastery ဆိုတာ ကျွမ်းကျင်မှု confidence ဆိုတာက ဘယ်သူ နဲ့ မဆို ရှင်ရင်ရှင် လို့ ရတဲ့ အရေးအတွေး နော် ဘယ်သူရဲ့ အောက်မှာ မှာ မရှိတဲ့ ကျွန်တော်တို့ စွမ်းဆောင်နိုင်မှုကို confidence ဆို ခေါ်တယ်။ ဒါကြောင့် အဲ့မှာ သကကလုံး တစ်ခုကို ကျွန်တော် ထပ်ပြီး နည်းနည်း ရှင်းပြမယ် competent နဲ့ qualify qualify ဆိုတဲ့ အဓိပ္ပာယ်က သူ့မှာ နော် performance လို့ပဲ သူက သတ်မှတ်ချက် တစ်ခု ရှိတယ် ဥပမာ အမှတ် 40 မှာ စာဝန် အောင်တယ် ဆိုရင် 40 ပြည့်တော့ သူတိုင်း အားလုံး အောင်တယ် အဲ့လို အားလုံးကို ကျွန်တော်တို့က qualify လို့ အကြံပေး ပြောလိုက်တယ် ဒါမှမဟုတ် ဘွဲရတဲ့လူက qualify ဖြစ်လာ ဆို ဖြစ်တယ် လို့ ပြောရတာ ပေါ့ ပေါ့ဆို သူ ဘွဲရထားတာ ပေါ့ တော့ ဘွဲရတော့ သူတိုင်း competent လို့ခေါ်တဲ့ရှင်ပြိုင်စွမ်းအားရှိသလားလို့မေးရင်တော့မရှိတော့ဘူးတခြားလူနဲ့ရှင်လိုက်တဲ့အခါမှာရှင်နိုင်တဲ့တကယ်စွမ်းအားကိုကျွန်တော်ကွန်ပီတန့်ဆိုခေါ်တယ်เนาะရိုးရိုးလေးကျွန်တော်တို့ကသတ်မှတ်ချက်တစ်ခုကိုကြော်ဖြတ်ပြီးတော့အောင်မြင်လာတဲ့တာမန်အရာတစ်ခုကိုတော့ကျွန်တော်တို့ကเนาะဒီ ลูเรียโพเทนเชียลဆိုတော့ခေါ်တဲ့ခန္ဓာကိုယ်ထဲမှာတိမ်မြုပ်နေတဲ့စွမ်းအင်နဲ့မပတ်သက်ဘူးဒိဗေကခုကလေးတယောက်စာသိမ့်ညံ့တယ်ဒါပေမဲ့ကျွန်တော်သူ့ကိုမော်တီဗေးလုပ်လိုက်ရင်တစ်ချိန်မှာစာသိမ့်တော်ရဲ့သူဖြစ်လာနိုင်တယ်သူ့မှာပိုတန်ရှယ်ရှိတယ်ကျွန်တော်ဒီလိုယုံကြည်တယ်လက်ရှိစာညံ့တယ်ဆိုတော့ကလက်ရှိနဲ့ပဲဆိုင်တယ်တတ်တတ်လုံးနဲ့မဆိုင်ဘူးဒါပေမဲ့เนาะခ
တတိယပုဂ္ဂိုလ်ကိုလိုက်ပေးကြည့်ပါခမားလို့၁၀တန်းတော့ကဒေဝဘာမှာဗာလေဒီ1 2 10ထဲမှာပါခဲ့တလားလိုက်ပေးကြည့်နော်ရှင်းရှင်းလေးကျွန်တော်ပြောတာကအများစုမပါဘူးအဲ့တော့ပုဂ္ဂိုလ်ကြီးဘယ်ရောက်ကုန်လဲလည်းမပြောတတ်ဘူးဒါတော့ထိုက်တဲ့တော့တို့လည်းအောင်မြင်မှာဒါကျွန်တော်ပြောတော့နေပဲတခုရဲ့နော်အထိတ်တန်းကိုရောက်လာတဲ့သူတိုင်းအဲ့ဘက်ကလာတာမဟုတ်ဘူးဒါကြောင့်မို့သူဒီမှာပြောတာတိတ်ကောင်းတယ်အမှတ်တွေဆိုတာကတဲ့အခုနော် now now how people are doing now အခုလူတွေဘာလုပ်တယ်လဲနဲ့ပဲဆိုင်တယ်သူ့မှာရှိတဲ့ potential နဲ့ဘာမှမပတ်သက်ဘူးဒါကြောင့်အမှတ်ကိုကျွန်တော်ကြည့်ပြီးတော့တော်တော်ညံ့မှာပဲအရေးရှိမရှိဘူးဘယ်တော့မှဆုံးဖြတ်လို့မရဘူးဒါကြောင့်မို့နိုင်ငံရေးတက်သူတွေက scholar ရွေးတဲ့အခါမှာ interview ကိုလုပ်တယ်လူချင်းကိုသူတို့တွေ့တယ်ဘာဖြစ်လို့လဲတခါတည်းမှာစောင်းဝတ်စစ်လာစစ်တယ်တချို့ဒါပေမဲ့စောင်းဝတ်စစ်ပြီးတဲ့အခါမှာအမှတ်မြင့်တဲ့လူတွေကြီးပဲအင်တာဗျူးတာမဟုတ်ဘူးနိုင်တဲ့လူတွေကသူခေါ်ဗျူးတာပဲဘာကြောင့်လဲဆိုတော့လူချင်းကိုတွေ့ပြီးမှဆုံးဖြတ်တဲ့အရာကိုသူတို့ကပို့ပြီးတော့ဟိုတေချာရလို့ယူစားအမှတ်ကိုကြည့်ပြီးတော့အမှတ်များတဲ့လူတွေ scholar ပေးလိုက်ဥပမာ scholar 3ယောက်ပေးမယ်ဆိုရင်ထိပ်ဆုံးက3ယောက်ကိုပေးလိုက်မတေချာဘူးပြောချင်တာကစောင်းဝတ်ရမှတ်တစ်ခုတည်းဟာလူပြောတဲ့ဘဝကိုအဆုံးဖြတ်မပေးနိုင်ဘူးကျွန်တော်တို့ရှိမှလည်းဟဲ့လားခုနကပြောနာမည်ကျော်ကြားတဲ့ပုဂ္ဂိုလ်တွေအများကြီးအကြောင်းကျွန်တော်ပြောခဲ့ပြီ Winston Churchill ဟဲ့လားခုနကဘီသိုဗင်လို့ဟဲ့လား Einstein ဆိုပိုးတော်ဆိုးသေးတယ်ဟောဒီလောက်နောင်ချိန်မှာ PhD ရပြီးတော့ကမ္ဘာနံပါတ်1ပညာရှင်ကငငယ်တော့အပြောခံခဲ့ရတာကစာမလိုက်နိုင်ဘူးစာသင်ယူမရဘူးကိုယ့်ခလေးကိုပြန်ခေါ်သွားတော့တယ်ကြည့်အောင်အဲ့လိုဆရာမျိုးကလောကမှာအများကြီးရှိတယ်နော်ရှင်းရှင်းလေးဘာလို့ဆရာဆိုရဲလူသားပဲနော်ဆရာတိုင်းဟာဘာပဲရဲ့တစ်ခုမှဆရာဖြစ်တာအလုံးဝစိတ်ပညာရှင်တွေမဟုတ်ဘူးတဘွားသူပထဝီမှာတိတ်ကျွမ်းရင်ကျွမ်းမယ်ဒါပေမဲ့ तू စိတ်ပညာနားမလဲရင်ကျောင်းသားကို तू ဆုံးဖြတ်တဲ့အခါမှာဆရာကိုယ်တိုင် fix mindset ရှိနိုင်တယ်နော်အဲ့ဒါဆရာရဲ့ fix mindset ကြောင့်ကျွန်တော်တို့ရဲ့ mindset ပါ fix ဖြစ်သွားရင်တကယ်ခံရမှာဆရာမဟုတ်ဘူးကိုယ်ခံရမှာဒါကြောင့်မလို့ဘသူတွေကဘာ mindset တွေရှိဘာ attitude နဲ့ကိုယ်ကိုပြောကိုယ်မှာ growth mindset ရှိဖို့လို့တယ်ကြာရှုံးမှုတွေလူဘဝမှာကြာရှုံးမှုဆိုတာမထူးဆန်းပါနော်ကျွန်တော်တို့အကုန်လုံးမှာရှိခဲ့တာပဲတကယ်အထုတ်ထိတ်ပုံကိုတခါမှမကြရှုံးမင်းနဲ့တခါလည်းထိတ်တန်းရောက်ခဲ့တာမရှိပါတို့တို့အထုတ်ပတိရပြန်ဖက်ကြည့်ရင်ကျွန်တော်အများကြီးတွေ့ရနော်အဲ့ဒီမှာဆိုရင်လည်းအဓိကကအရေးကြီးဆုံးကကျွန်တော်တို့ကဇွဲမလျှော့ဘူးလက်မလျှော့ဘူး
ဒါဆိုရင်လူတယောက်ကအခက်ခဲကြုံတာနဲ့လက်လျှော့သွားရင်အဲ့လူမှာရှင်းရှင်းလေးပဲ fixed mindset ပဲရှိတယ်။နောက်လူတယောက်ကတခုဆုံးဟိုဆုံးရှုံးတဲ့အခါမှာလက်လျှော့တဲ့အခါမှာအကြောင်းပြတရားတွေအများကြီးကိုပြောတယ်စင်ကြယ်တွေပေးတယ်ပေါ့။တေးကြတယ်အဲ့လူမှာ fixed mindset ပဲရှိတယ်။ကြာရှုံးတယ်စင်ကြယ်မပေးဘူး။ဆက်ပြီးတော့စူးစမ်းနေတယ်အဲ့လူဟာ growth mindset ရှိတယ်။ဒါကြောင့်ကျွန်တော်တို့က growth mindset ရှိပြီးဘယ်အရာမှာဖြစ်ဖြစ်ကျွန်တော်တို့ကအသုံးချမယ်ဆိုရင်ကိုလုံးနေတဲ့နယ်ပယ်တိုင်းမှာတေးကြပေါက်ထိတ်တန်းရောက်လာဘာကြောင့်ဆိုတော့အခုဒီမှာရှိတဲ့အရာကျွန်တော်တို့နော်ဒီပုံကောများမှာနှိမ့်ကြခြင်းနဲ့ထိုက်တန်တော့သူတရားမှမရှိဘူးတကယ်ပြောရင်တကယ်ပါလုံးမှာနှိမ့်ကြခြင်းနဲ့ထိုက်တန်တဲ့လူသားဆိုတာရှိ ਉ မရှိဘူးဒါပေမဲ့ဘာကြောင့်နှိမ့်ကြသွားတယ်လို့မေးရင်ကိုယ့်ကိုယ်ကိုနှိမ့်ကြမယ်လို့ယုံကြည်နေတဲ့အတွက်ကိုနှိမ့်ကြသွားတယ်လို့ပဲကျွန်တော်တို့ပြောလို့ရတယ်အသွေးတွေဟာတဲ့တကယ်လက်ရှိဘဝကိုပုံဖော်စေတယ်တဲ့နော်ကျွန်တော်ပြောပြတဲ့အခုဒီပစ္စည်းတီထွန်တဲ့ပုံကောအသွေးရစတာလေလေမြန်တီထွန်းတာအသွေးရစတာမဟုတ်ဘူးလားငှက်တွေပြန်တယ်လေငှက်တုံပြန်နိုင်တယ်လူကငှက်ထက်တာတယ်ဘာဖြစ်လို့ငါလို့မပြန်နိုင်ရမလဲလာပြီအသွေးအသွေးဒီအသွေးရှိလို့ဒါပေမဲ့အသွေးရှိပြီးရက်သွားရင်လည်းအလကားပဲနော်အသွေးရှိတယ်ဆက်လုပ်တယ်တကယ်လေမြန်နေပေါ်လာတယ်ဘယ်လိုကျွန်တော်တို့ကအသွေးဟာဘဝနဲ့ချိတ်ဆက်နေတယ်ကိုကိုကိုဘယ်လိုသွေးတယ်လဲကိုလေ့လာကြရအောင်သူများကဘယ်လိုသွေးလဲဆိုတာခဏထား attitude အပိုင်းအလားနံပါတ်၁ကိုကိုကိုဘယ်လိုတွေးတယ်လဲကိုကိုကိုဘယ်လိုမြင်တယ်လဲလောက်ပဲကျွန်တော်တို့အရင်ဥဆုံးလေ့လာဖို့လိုအပ်ပါတယ်။ဒါကြောင့်မလို့ learning နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က creating goals ပေါ့။နော်ဒါကြီးကျွန်တော်တို့ဖန်တီးပြီးတော့ performance ကကျွန်တော်တို့ကတစ်ဖြည်းဖြည်းပဲ increase ဖြစ်လာမယ်။အဲ့ခါမှာသူကဘာဖြစ်လာလဲဆိုတော့ပျော်ရွှင်မှုရှိမယ်။နော် negative emotion တွေရတယ်ယော့ကြသွားမယ်။အဲဟိုကျွန်တော်တို့ကပန်းနိုင်ထားခြင်းမှာပန်းနိုင်ထားပြီးတော့စိတ်ဆင်းရဲနေရရင်တဘောပေါက်တော့ကိုဟာ fix mindset ပဲရှိသေးတယ်။ပန်းနိုင်ထားပြီးလို့เนาะပျော်ရွှင်မှုရှိတယ်။ကြာရှုံးသွားရင်လည်းနောက်တစ်ခေါက်ထပ်လုပ်တယ်။เนาะပျော့ပျော်ပဲအောင်မြင်တိုင်းလည်းတိတ်ပျော်ရဲဆိုရင်အဲ့လူဟာ growth mindset ရှိတော့သူဖြစ်တယ်။ဒါကိုကိုကိုကျွန်တော်တို့ကဒါသုံးသပ်ကြည့်လို့ရပါ။ဒါပထမ၄ချက်တည်းဟာပထမတစ်ချက်။ဒုတိယတစ်ချက်ကတုံ့ပြန်မှုတွေပေါ့ responses တွေ။เนาะဘယ်လိုမျိုးကျွန်တော်တို့တုံ့ပြန်မလဲ။ဒီလိုပဲပုံလေးအတိုင်းတုံ့ပြန်လိုက်ရင်အေးမလားပေါ့။ဒီကိမှာလူတွေအဲ့လိုတုံ့ပြန်ခြင်းနေတာလေအခုခုဆိုချမယ်နှက်မယ်ဆိုတာကြီးပြစ်မယ်ခတ်မယ်ဆိုတာကြီးเนาะနှိပ်ကုတ်မယ်ဆိုတာကြီးเนาะနောက်ဆုံးအဲ့လိုစိတ်နဲ့နိုင်ငံနဲ့နျူကလ িয়ার လက်နဲ့တီထွင်ကြတယ်နျူကလ িয়ার လက်နဲ့ကြီးလက်တီထွင်ပြီးတော့ဘာတက်နိုင်လဲပြစ်လေဘသူပြစ်ရဲ့နျူကလ িয়ার လက်နဲ့လဲဘာလို့သူပြစ်ပြီးကိုဘာပြောက်မအောင်ဘာမှမဟုတ်သူတို့ကဒီနျူကလ িয়ার လက်နဲ့ကြီးတွေပိုင်ပြီးတော့ဒေါ်လာတန်းပေါင်းများစွာအဲ့ဒီမှာအကုန်ခံခုဘာလို့အောင်မသိဘယ်နှားထားအောင်မသိနောက်လူတွေပိုင်မှာဆက်ကြောက်တဲ့အတွက်စာချုပ်တွေအတင်းလိုက်ချုပ်ခိုင်းရနျူကလ িয়ার ဘာညာဒုက္ခတွေများနေတာဘာလို့တခါတည်းမှာကျွန်တော်တို့ကမေးဖို့မမေးရမှာကလူနဲ့ပတ်ဝန်းကျင်လူနဲ့လူသားချင်းအားလုံးကအင်ညာမင်ညာဆက်ဆက်တယ်သူများကိုဖျက်ဆီးလိုက်ရင်ကိုယ်ပါဖျက်ဆီးသွားမယ်အဲ့ဒီဘောတရားတခါတည်းကျွန်တော်တို့ကနော်မမေ့မေ့သွားတတ်တယ်ဒါမှမဟုတ် responses တွေမှာဘလို့ခုဆက်လေ့လာကြည့်ရအောင်နော် fixed mindset တမားကဘလို့တုံ့ပြန်တတ်လဲ growth mindset ဆိုရင်ဘလို့တုံ့ပြန်မလဲဒါကိုကျွန်တော်တို့ဆက်ပြီးကြည့်ကြရအောင်fixed mindset တမားကတော့သူကတော့ဘာလဲဆိုတော့သူ့ရဲ့တုံ့ပြန်ချက်ကအမြဲတမ်းသူ helpless ပေါ့နော်အများကြီးသူကကြာရှုံးမှုတွေစိန်ခေါ်မှုတွေနဲ့တွေ့လိုက်တဲ့အခါမှာတဲ့ fixed mindset တမားတွေကဘယ်လိုမျိုးနော်စဉ်းစားလဲဘယ်လိုမျိုးပုံစံရှိလဲဆိုရင်ပထမတစ်ချက်က learning information တွေပေါ်မှာစိတ်ဝင်စားမှုမရှိဘူးတဘောအခုဒီကြာရှုံးမှုအတွက်ငါဘယ်လိုမျိုးပြန်လဲပြီးတော့ပြင်ဆင်မလဲဒီလိုစိန်ခေါ်မှုတွေကိုဘယ်လိုမျိုးဟုတ်လားနော်ဟိုအောင်မြင်အောင်လှုပ်ဆောင်မလဲအဲ့အတွက်ဘာတွေလေ့လာမလဲလုံးဝသူမစဉ်းစားဘူးသိဘယ်လိုဖြစ်သွားလဲဆိုရင်စိတ်တက်ကြသွားနော်စိတ်တက်ကြမယ်ပြီးရင်ဘာဖြစ်လဲခွန်အားပါမရှိတော့နော်လှုပ်ချင်ခိုင်းရင်စိတ်မရှိတော့နောက်တစ်ခုကကိုယ့်ကိုယ်ကိုတန်ဖိုးထားစေအီစင်းကလည်းကြသွားဒါကြောင့်မလို့ကျွန်တော်တို့တခါတည်းမှာအနောက်နိုင်ငံမှာလည်းចောင်းသားတွေနော်ဆင်းရဲတဲ့ចောင်းသားတွေရှိတယ်အဆင်မပြေတာရှိတယ်ဒါပေမဲ့သူတို့ကចောင်းကဘာလုပ်တယ်လဲဆိုတော့သူတို့ကိုចောင်းထဲမှာအလုတ်ပေးတယ်အလုတ်လုတ်တယ်အဲ့အလုတ်ကရတဲ့ပတ်စံနဲ့ចောင်းတက်ခိုင်းတယ်ဘာဖြစ်လို့ဆိုတော့သူတို့ရဲ့ instinct ကိုမပြောက်ဆုံးစေချင်တော့ကျောင်းဒီမှာကြတော့တခါတည်းမှာအမြဲတမ်းအလကားအလကားသွားပေးလိုက်ရင်မကောင်းတော့မဟုတ်ဘူးတခါကျောင်းစိတ်ပညာရှုထောင့်ကြည့်တဲ့အခါမှာယူတဲ့သူတွေဟာသူတို့ရဲ့ instinct ကနှိမ်သွားနိုင်ပေါ့သူတို့ရဲ့စိတ်မှာဟိုလိုကလာတော့သူတို့ကတဖြည်းဖြည်းမျှော်တက်လာတယ်ကိုကျွန်တော်တို့ဒီဘက်သွားတဲ့တဲ့ဟာကျွန်တော်တို့တွေ့ရတတ်ပါတယ်เนาะအမြဲတမ်းကျွန်တော်တို့အလှူရှင်ညှော်နေတာမျိုးလို့ဘာမျိုးဒီကလေးတွေဟာเนาะလှူတာတန်းတာကျွန်တော်တို့ကောင်းတော့ကောင်းပင်မဲ့ရေရှည်မှာတစ်ချိန်လုံးလှူမဲ့လူပေးမဲ့လူပဲညှော်နေတဲ့စိတ်ဖြစ်သွားရင်အ
ไอ้ကလေးอนาคตบ่รู้ลงจักมาတော့ตะเกเราจนเราก็ดาวเตยุสะกะบงตะคู่หลอง้าง้าไปดาแท้ๆง้าง้าพั้นนี่ตื่นไปดาก้าวเลยเด้เนาะงั้นเนี่ยหลุเดียวง้าไปล่ะตูซ้าพี่กုံตั้วให้นอกตะกะง้าตะกองไล่ตองนี่หุมะง้าพั้นนี่ตื่นไปพี่แล้วตัวอ่ะตูตั้วพั้นน่ะฮะตูบัวเนี่ยเยเสด้วยอกางซงจนเราผิดเด้แต่อย่างมรู้ครบมาเยบุยะเนาะตั้นน่ะจนตะคู่ๆเนี่ยตูรู้ก็หลุคั้นพี่มาไอ้อ่อมาเว้ตั้วเด้ မိဘတွေကလည်းငယ်ငယ်ကလေးကမုတ်ဖို့အလကားမပေးဘူးမုတ်ဖို့ပေးဖို့အတွက်အိမ်မှာတခုခုပကံစေးပေးရမယ်မော်တော်ကားရေးစေးပေးရမယ်စတယ်တခုခုကိုအလုပ်ပေးပြီးမှပေးတယ်ဒါကြောင့်မို့သူတို့ရှီယာလူတွေကအစ်စတင်မြင့်နေလူငယ်တွေကြောပွဲတလုံးနဲ့ကဘာတယောက်တည်းပတ်ဆိုပတ်ရဲတယ်ကျောင်းဒီမှာတော့ဘုရုပ်သေးသွားတော့မှာအဖော်လိုက်ရှာတယ်ရိုးရီးအားလုံးခဏထားအောင်ဘုရုပ်သေးသွားမှာတန်ငယ်ချင်းလိုက်ခဲ့
ားမှုတွေခုနပြောတဲ့အားနေပါတာကျွန်တော်အများကြီးဆိုင်တယ်။နောက်တစ်ခုကသူတို့ရဲ့ညာညာတို့ကိုသူတို့ညင်းပယ်တယ်။သူတို့ဘယ်လိုပြောတတ်လဲဆိုတော့အများကြီးငါတရားညံ့နေ stupid ပေါ့။ကိုယ့်ကိုအဲ့လိုပြောနေတဲ့သူတွေဟာသူတို့ရဲ့ဒါ response ပေါ့နော် response မှာ fixed mindset ရှိတဲ့သူတွေရဲ့လက္ခဏာဆိုတာကျွန်တော်တို့ဒါတွေ့ရတယ်။အဲ့တော့ကွာ under represent အဲ့ဒါ past success အတိတ်မှာဖြစ်ခဲ့တဲ့အောင်မြင်မှုတွေပေါ်မှာသူကတိတ်ပြီးတော့သူတို့ဟုတ်လားဟောပြီးတော့မရက်တည်ပဲနဲ့เนาะဒီကြာရှုံးမှုတွေပေါ်မှာပဲအလွန်ကျုံအာယုံသွားထားတယ်အစိုးမြင်ဝါဒရှိတယ်ဒါကြောင့်မို့ကိစ္စတစ်ခုပေါ်လာတယ်ကျွန်တော်ခုနပြောဥမာလို့ပေါ့စီးပွားရေးလုပ်ငန်းအစ်စ်တစ်ခုလုပ်မယ်ဆိုပြီးတကယ်ချင်းဆက်ရောက်နေအမျိုးဆက်ရောက်ကိုတိုင်ပင်ကြီး negative တွေသူတို့ပြောလိုက်မယ်ဒါဆိုသူတို့ဟာကိုကပြောတယ်သူတို့ကကိုကိုပြန်ပြောတာကတုံ့ပြန်မှုလေဒါဆိုသူတို့တုံ့ပြန်မှုအကုန်လုံးအောင်လေ့လာခြင်းအပြင်အများစုဟာ fix mindset တမားဆိုတာတွေ့လိုက်မယ်အားပေးမဲ့လူတိတ်ရှာတယ်မလုပ်ပါနဲ့အမျိုးမျိုးသူတို့ဖြတ်ကြမဖြစ်ပါဘူးဒါတွေနဲ့ပဲဝိုင်းမိကျင်တယ်လို့ပြောကြလိုက်နော်ဒါကိုကျွန်တော်တို့သွားပြီးအများကြီးတွေ့ရတယ်ဒါက response တွေမှာ fix mindset တမားတွေရဲ့လက္ခဏာအခုကသူတို့ကအများတန်းဟဟလားနော်ဒီ cause of events ပေါ့ဟုတ်တခုခုအကြောင်းတရားဖြစ်ချင်းရဲ့အကြောင်းတရားကိုတို့အသေးစိတ်ရှင်းပြခုနလိုပေါ့စီးပွားရေးလို့သွားတိုင်မလဲမဖြစ်ကြောင်းဟုတ်လေအသေးစိတ်ရှင်းပြလိုက်ခေကြီးရောဗျာပိုင်းခြားပြလိုက်တခါကျွန်တော်ကနော်ဟိုခုကတော့နည်းနည်းလေးကိုလည်းအသက်ကြီးတာတော့စိတ်ကနည်းနည်းလေးယော့တာပါအရင်တော့ဒီတဲ့ငယ်တုန်းကကြောင့်ဒီတဲ့စိတ်ကဟိုကဖြစ်တယ်အဲ့တခါကျကျွန်တော်စိတ်သွေးရင်လူကြီးတွေကိုဦးလေးရဲ့တော့တခါကျပြောမိမဟုတ်လေဒီမကောင်းတဲ့အရာကိုကြတော့အလောက်ထိပိုင်းခြားပြီးပြောတတ်တယ်ကောင်းတဲ့အရာကြတော့အပေါ်ယံကြော်ရီတော့မပြောတတ်ဘူးလားလို့ကျွန်တော်တခွန်းပဲမေးလိုက်နော်ဟုတ်တယ်လေမကောင်းတဲ့အရာများပျက်စီးမဲ့ဘက်ကများပြောလိုက်တာမှာအသေးစိတ်ပိုင်းခြားပြီးတခါတည်းအမလေးရှူတော့များစုံလိုက်တာစုံလိုက်တာအဲ့ဒီပညာရက်ကိုကောင်းတဲ့ရှူတော့ကြည့်တဲ့နေရာမှာသုံးလိုက်ရင်နော်အင်းနောက်တစ်ခုကကျွန်တော်တို့ကဟိုပါပေါ့ growth mindset တမားတွေရရဲ့တုံ့ပြန်မှုနော်သူကကြတော့ mastery ကိုမှတော့ helpless ပေါ့နော်ကြည့်ကြည့်ရင်သူကကြတော့ဘာလို့တော့ဆိုတော့ learning information ပေါ်မှာ attention ရှိတယ်။နော်အဲ့တော့သူက future မှာ future နဲ့ပတ်သက်တဲ့ task တွေနော်သူကပို့ပြီးကောင်းလို့အတိတ်ဘက်ကပတ်ဝန်းကျင်မှာဘာဖြစ်နေလဲဆိုတော့သူအရင်ဆုံးလေ့လာတယ်။ပြီးတော့မှနော်ဟိုစမ်းကြည့်တယ်အလုပ်လေးတွေလုပ်ချင်တဲ့ကိစ္စတွေကိုစမ်းကြည့်ပြီးမှကျွန်တော်တို့ကသွားတယ် negative တဘောမရှိဘူး။မလုပ်ဘဲနဲ့မဖြစ်ဘူးလို့မပြောဘူး။နော်ဒီတဘောလေးနောက်သူတို့တင်ယူပြောင်းလဲထားတဲ့အရာပေါ်မှာသူတို့ focus လုပ်တယ်သူတို့ရဲ့ခံစားချက်ထက်သူတို့ရဲ့နော်တင်ယူပြီးသူတို့ပြောင်းလဲထားတဲ့အရာတွေသူတို့တိကျွမ်းနေတဲ့အရာတွေပေါ်မှာသူတို့ကပို့ပြီးတော့အခြေပြုတယ်။ဘာကြောင့်ဆိုလို့ဆိုတော့လူဟာစိတ်တက်ကြားတက်လားမကြားတက်ဘူးလားဘလောက်ကြီးမြင့်တဲ့ပုံကိုဖြစ်ဖြစ်ပါနော်သူ့ဘဝတစ်လျှောက်မှာစိတ်တက်မကြဘူးလို့ပြောရင်တော့အံ့ဩစရာသူကအသွေးသားနဲ့တိဆောက်ထားတဲ့လူမဟုတ်တော့ဘူးဒီခေတ်မှာပြောရင်တော့ steel structure ဖြစ်ရနော်ကျွန်တော်တို့က steel structure မဟုတ်ဘူးနော် flash structure အသွေးအသားနဲ့တည်ဆောက်ထားတယ်စိတ်တက်မကြရလူကဘာမှတရောက်မှမရှိတခုပဲစိတ်တက်ကြတာနည်းပြကြပြီးတော့ထိုင်သွားတဲ့လူနဲ့စိတ်တက်ကြပြီမဲ့ဆက်လုပ်တဲ့သူဒါပဲကွာစိတ်တက်ကိုအကြာကြီးကြစေတော့သူနဲ့ခဏတစ်ဖြုတ်ပဲကြာခွင့်ပြုတဲ့သူအလားကွာဒါကြောင့်ကျွန်တော်တို့က depression မှာနှစ်မျိုးရှိရိုးရိုး depression နဲ့ not clinical depression ဆိုပြီးတော့နှစ်မျိုးရှိရိုးရိုး depression စေကူဖို့မလိုသေးဘူးခန္ဓာတစ်ချုပ်ဖြစ်မယ်ခန္ဓာတစ်ချုပ်ပြန်ပြောက်သွားမယ်ရက်အကြာကြီးမကူးဘူးအစာအတော့အေးအနေဒါအဲ့လောက်မပြည့်ရင်းဘူးရိုးရိုး depression clinical depression ကြာပြီးတောက်လျှောက်ကိုဖြစ်နေမယ်တပတ်ဆယ်ရက်တောက်လျှောက်စိတ်တက်ကြနေတယ်နောက်ဆုံးစိတ်တက်ကြတဲ့အတွက်အစာအစာပါထိခိုက်လာပြီးအိ
lo le me ya do bu taphe phe clinical depression ko yauk la bi ku ta bu chan lo lo la bi sa ta phe no da ja mo chan lo ga pyo chin na lu le ma khan sa mu shi de da mai khan sa mu paw ma a lo mo lo ba ne ko ye tin yu le la tha mu tat jwa mu paw ma a lo lo twa de lu ha growth mindset shi do tu chan lo phe de na ta ko a tu ga try out new ways of doing things bo na tu ni lan a tit do a myan nan sha ကိစ္စတစ်ခုကိုဒီလိုလုပ်လို့မအောင်မြင်ဘယ်လိုဘက်ကလုပ်ရင်ကောင်းလဲ။နောက်ဒါကိုကျွန်တော်စဉ်းစားတယ်။နောက်ကျွန်တော်life လည်းကျွန်တော်ပြောခဲ့ပြီးသားပဲ။ကျွန်တော်ဖြစ်ကျွန်တော်ငယ်ငယ်တုန်းကဖြစ်ရှင်ခဲ့တာက medical doctor ဖြစ်ရှင်တယ်။ဒါပေမဲ့ medical doctor ကမဖြစ်ရဘူးကျွန်တော်ဝိုင်းတီးရောက်သွားတယ်။ဒါပေမဲ့ကျွန်တော်အရှုံးပေးဖို့လောကမှာကျွန်တော်စဉ်းစားတယ် doctor နော်ကျွန်တော်ဆရာဝန်တို့ထင်နေသူတွေအများကြီးရှိသေးတယ်နော်မိစ္ဆာလိုက်ဆရာဝန်ထင်နေတော့ခုချိန်ထိပမာပိုစင်ကြလဲဆိုတာရှိတုံးခုချိန်ထိကျွန်တော်ဒီမှာပါပျက်ရှိဒေါက်တာနဲ့ပတ်သက်ပြီးတော့သိတာအရင်တော့ဖွင့်ပြောတာနဲ့အဲ့တော့ကျွန်တော်ငယ်ငယ်တုန်းကဆယ်တန်းဆိုတာကကျွန်တော်ဟိုဟာကိုပြောတာလေပိုးစက်နဲ့၅ခုနှစ်ကပြောတာထောင်ဆောင်90 ကျွန်တော်ဟိုပဲလှုပ်ကြတာအဲ့တော့เนาะမသိတော့ကျွန်တော်လိုက်မေးရတယ်ဟုတ်မေးတဲ့အခါမှာကျွန်တော် ย่าอ๋อจนเราลุกลงอ่ะเนาะโกก็โกโกมีเนี่ยอมีอย่างเงี้ยจนเราซื้อคุณน่ะจนเจอแล้วจนเราลาแก่ได้จนเราดีแบ็คกราวด์มาอินฮาตองตินน่ะบ่ฮู้เนาะลั้นไปมาวัสิไปยองเนี่ยไลฟ์ก็ลาดาနိုင်ငံတော့ก็ลั้นไปมาวัสิไปยองว่าเลยทินแห่ต้นปูเลยเนาะเพราะว่าไอ้มาวัสิไปจ่อโหดทินตัดยะเลยเยไม่ရှိဘူးไอ้มาตีပြီးတော့မဝယ်နိုင်ဘူးเยโซยเนี่ยลั้นไปมาตั้วပြီးတော့ဟိုအဝေစီးไอ้တော့ကျွန်တော်အိမ်နေရကိုโจပြူရေးလ
ဝယ်ဖို့အဲ့အဆင်မပြေဘူးအဲ့တော့တချို့လူတွေအလကားပေးရရေရှိတယ်အဲ့ဒါသွားပြီးဘုံနဲ့ဆွဲရတယ်ခလေးဘွားမှာနော်ဘုံနဲ့ဘုံနဲ့အိမ်ပြန်လာပြီးတိုင်ကြီးတွေဖြစ်ရတယ်နော်ဒါပေမဲ့လည်းကျွန်တော်မိဘတွေလည်းကျေးဇူးတင်တာသူတို့ကတနေကုန်သွားပြီးတော့လမ်းဘေးမှာဝက်စီဘက်ရောက်နေကျွန်တော်လည်းအားရင်လိုက်သွားတယ်ကိုတန်းတန်းနဲ့အလုပ်လုပ်ပေးတယ်ပတ်စံရီပေးမယ်ချိန်ဝင်ဆွဲပေးမယ်လုံးနေတာလုပ်တယ်နော်ညတော့သူတို့အိမ်ကိုပြန်ရောက်ရင်6နာရီ9နာရီတနေကုန်ပင်ပန်းထားရင်မယ်ကျွန်တော်ကိုလွှတ်မထားဘူးစာမေးတယ်အဲ့ချိန်ငငယ်တည်းကကျွန်တော်တန်းဝန်ကျွန်တော်စာတော်တွေထဲမှာကျွန်တော်ပါသူငယ်တန်းရင်ကျွန်တော်10တန်းအထိတောက်လျှောက်စင်ကျွန်းကျောင်းမှာနေခဲ့တယ်အဆင့်1နှစ်3မှာပဲရှိတယ်ကျွန်တော်ဘဝမှာအဆင့်3အောက်ကိုတခါမှမကြဘူးအဲ့အတွက်နှစ်တိုင်းမှာကျွန်တော်စုတစိတ်ဆွဲပြရရခဲ့တယ်တောက်လျှောက်ကိုเนาะဒါပေမဲ့10တန်းမှာတော့ခုနပြောလိုမျိုးကိုကိုတိုင်းလည်းအပြင်စာဘက်ကိုအာယုံများတော့တာပါတယ်เนาะဘာလို့ကိုကိုကိုပဲအပြစ်တင်တယ်ကျူရှင်ကောင်းကောင်းမနေရလို့ကျွန်တော်မယူဆဘူးအဲ့အချိန်မှာကျွန်တော်စိတ်ကเนาะကစားသွားတယ်အပြင်စာအုပ်တွေမှာဖတ်တာအရင်များွားပြီးကျောင်းစာမှာအားနေွားတယ်။ဆောကျွန်တော်တို့ခေတ်က65ကစနစ်အစ်စ်ဘာသာရပ်6ခုဖြစ်သွားတယ်။နော်6ဘာသာကရင်6ဘာသာတကယ်ဖြစ်တော့5ဘာသာပေါ့။ဒါပေမဲ့သိပ္ပံ3ခုတွဲွားတယ်။ဝိဇ္ဇာ3ခုတွဲွားတယ်အချင်း။အဲ့ဒီမှာနော်ဒါပေမဲ့လည်းခုနပြောလို့ဂုံယူမယ်ဆိုတော့ဂုံယူရတယ်။ကျူရှင်ဘာမှလည်းကောင်းကောင်းမို့မတက်ဘဲနဲ့ကျွန်တော်ဖြေတာကျွန်တော် warranty ဝင်ခဲ့တယ်။ warranty မှာတော့မှအယောက်800မှာကျွန်တော်အယောက်900လောက်မှာရှိကျွန်တော်အောက်မှာ300ကျော်ရှိသေးတယ်ပြောချင်တာ။ဒါကကျွန်တော်ပံပိုးမှုဘယ်တော့မှမရှိမှကျွန်တော်ဖြစ်အောင်ကျွန်တော်လုပ်ခဲ့တယ်။နောက်ပိုင်းမှာကျွန်တော်ကစကောလာရအောင်လုပ်ပြီးတော့ဒီနေ့ဒီချိန်ကြီးတက်လန်းနိုင်အောင်လုပ်ခဲ့တယ်။အဲ့တော့စိတ်တက်မကြဘူးလားကြတယ်။ဘာလို့ဘဝမှာနိုင်တဲ့ဘိုးတွေအများကြီး။ဒါပေမဲ့စိတ်တက်ကြတာခဏပဲအကြာကြီးအကြာမခံ။နော်ဘာလို့စိတ်တက်ကြရင်ဘဝပါကြသွားမှာမဟုတ်လို့။စိတ်တက်ကဘဝနဲ့ချိန်။စိတ်တက်ကိုအကြာကြီးပေးကြလို့မရ။ကြာဝင်ပြုလို့မဖြစ်ဘူး။ခဏတော့ကြာကြာအကြာကြီးတော့မကြ။နောက်တော့နီလန်းအစ်စ်ကိုအမြဲတမ်းရှာကျွန်တော်တို့ကတစ်ခုပုံစံတစ်ခုမဖြစ်ရင်နောက်တစ်ခုကျွန်တော်အလွယ်တကူကျွန်တော်တို့အရှုံးမပေးတတ်ဖို့ဒါသိအရေးကြီးတယ်နောက်တစ်ခုက self motivating statement เนาะကိုယ့်ကိုယ်ကိုဒီသုံးအားပေးစေမယ်ကျွန်တော်တို့ဒီ statement တွေကျွန်တော်ဒါတွေသုံးမယ်အဲ့ဒါเนาะပို့ပြီးပို့ခက်လေလေငါပို့ပြီးတော့ငါစူးစမ်းမယ်ဒီတဘောမျိုးကျွန်တော်တို့ကထားမယ်ဆိုရင်ဖြစ်တာမယ်အဲ့တော့ကျွန်တော်တို့ခင်မှာဆိုရင်ခုကပြောလို့အတန်းထဲမှာစာတော်သုံးចောင်းသား3ယောက်ရှိတယ်ကျန်တဲ့နှစ်ယောက်ကပတ်စံရှိတယ်တယောက်ကစစေးစေး
ဆေးရုံတခုရဲ့ပိုင်ရှင်သားတယောက်ကနော်မုတ်ဆိုင်ပိုင်ရှင်ရဲ့သားသူတို့ကဆယ်တန်းမှာကျူရှင်အကောင်းဆုံးနေယူရတယ်ကျွန်တော်ကဘာမှမယူဖြစ်ဘူးဒါပေမဲ့၃လောက်လုံးဝိုင်းဒီပဲဝင်သူတို့လည်းနော်ကျွန်တော်ထက်တော့အမှတ်တော့ပုံမြင့်တာပေါ့ဒါပေမဲ့ဝိုင်းဒီပဲဘယ်သူမှဆေးချောင်းမဝင်တောင်းကျွန်တော်ကိုယ့်ဟာကိုစူးစမ်းမှုနဲ့ကျွန်တော်တို့ဆိုင်နော် ဘလောက်ပဲအခြေအနေကမိဘကပဲနောက်ဆုံးပန်ပိုးတဲ့ထားအောင်ကိုကမကြိုးစားရင်လည်းမဖြစ်ပြန်ဒါကြောင့်ကျွန်တော်တို့ကတုံ့ပြန်မှုဒီ ကတော့ကျိုးစားလိုက်တယ်မအောင်မြင်လို့ဆိုပါပြောလဲတော်ပြီနောက်တော့စင်ကြေပေးတယ်ငါကျိုးစားရလေမမြင်ဘူးလားဒီလောက်ကျိုးစားတာမအောင်မြင်တာဘာဆိုင်လဲငါလာပြင်မပြောနဲ့ဒါကဟာလာကံနေလွှဲချမယ်နော်ရှေးဘဝကံနေလွှဲချမယ်ဒါမှမဟုတ်လဲဟိုဗျာဖရားရဲ့အလိုတော်ပဲရှောက်ပြောမယ်အဲ့လိုနဲ့ကိုယ်ကိုကာကွယ်ပြီးတော့နော်ဟိုတဘောတွေကြအောင်ကျွန်တော်တို့ကဒီ fixed mindset သမားတွေအရမ်းများတယ်အထူးသဖြင့်ကျွန်တော်အာရှရဲ့ယောဂါလို့ကျွန်တော်ပြောလို့ရတယ်เนาะအာရှယောဂါတစ်ခုကဖစ်မိုင်းဆက်ယောဂါเนาะအဲ့ယောဂါကိုကျွန်တော်ကဂျန်နရေးရှင်းအလိုက်လည်းထပ်ပြီးလက်ဆင့်ကမ်းနေတော့เนาะမိဘတွေတရားမို့ကျွန်တော်ခဏခဏပြောတာမေတ္တာရက်ခံတာဒါမျိုးတွေပုံမှာเนาะခုနပြောတဲ့ကျွန်တော်ကင်သွယ်တဲ့အရာတွေတတ်နိုင်ဆိုကျွန်တော်လို့ပို့ပြီးတော့ဟိုကလေ့လာရင်းကျွန်တော်လို့ပို့ပ
ya lwe wa de kha ma side effect di phit twar tu ta phe jano di ni myin ya da di mindset be lu re ya fixed mindset no lu nge re ayan lo phit twar tu lo ma anagat ma shi yong ji jet di ma shi tu lu nge ne saka pyo lai chi lai no ba re cha ya le sait de cha le saka da ala ha tik chauk sia kaung ne lak khan la le shi ma aw myin da pyatana ma shi bu sin ye ne da pyatana ma shi bu sait de cha le saka re tan si bi thwat ne bi pyatana shi ya Lunga ma say that Johnny to not that blue Lucello Domele. To Luceloma, a Nyaji Chandi. Now, General Granatin and I pure, same minion. Not the same year, my chain, not at Nyai Laum. Kumku and Omaja did not say any names of Lucello. Below Sabi or Lubo, Sabi or Kayinim. Now, General Tanan, they are grow mindset, way on Tabu, Lu. Not the Yamu John Luga, the Tustin, John Waraka, my John Luga, Danizo, a lap, not the only Bloom John Chopiamele, the Bloom Nilan in a John Lu, Tom Bumle. နောက်ပြီးကိုကကိုရဲ့ဒီကိုရဲ့အဲ့ဒါညံရေးเนาะအဲ့ပုံမှာကျွန်တော်သွားပြီးအပြစ်မတင်နဲ့เนาะတော့စောင်းဝေးတစ်ခုကြာရုံကကိုရအတုံးမကြောက်ဆိုအတိတ်ပဲလုံးဝမထွက်ဘူးဟောလူကတရားတရားလည်းမတူနိုင်ဘူးဟောအော်ကျွန်တော်တို့ဒီစာသမားတွေလည်းအကယ်ဒမီရှင်းတွေပရော်ဖက်ရှင်နယ်တွေကိုယ်တိုင်လည်းဘာတွေတိုင်းမှလေ့လာလို့ထူးချွန်တာမဟုတ်ဘူးเนาะကျွန်တော်ဘာဖြစ်လို့ဝိုင်းတရားကျွန်တော်ပြောင်းပြ
ကျွန်တော်ကမကျွန်တော်လုံးဝမလုပ်နိုင်ဘူးဒီစက်ပျက်စီးကိရိယာကျွန်တော်လုံးဝစိတ်မဝင်စားဘူးအားနဲ့ပတ်သက်ရင်ကျွန်တော်ကြာမှာပဲရှင်းရှင်းလေးပဲเนาะဘာလို့ဆိုကိုယ့်ရဲ့ဟိုထူးချွန်မှုကနေရာတကာမှာကျွန်တော်လို့မရှိနိုင်ဘူးဒါကြောင့်မို့စာအုပ်တစ်ခုကိုကြောက်ရုံနဲ့လေစိတ်တက်သွားမကြနဲ့เนาะဒါကကိုယ့်ရဲ့ဘဝအဆုံးသက်မဟုတ်ဘူးဒါကိုကျွန်တော်လို့ဆိုလို့နောက်တစ်ခုက
ပညာရှင်ဖြစ်ပြီးတော့ရင်တင်ယူဖို့မလိုတော့ဘူးဆိုတဲ့အတွေးခေါ်အများအားရှိတယ်နော်ကျွန်တော်ကပြောရတယ်အဲ့ဒီအတွေးခေါ်ရတော့တိုက်ကားဦးကဘာဖြစ်လို့ထပ်ထပ်ပြီးတော့ကောင်းရတဲ့လေ့ကျင့်မှုလိုတော့လဲဘုံတမဟုတ်တယ်ဘယ်လိုနာမည်ကြီးရကိုနာမည်ကြောင့်မသိတော့သူတို့လည်းတောက်လျှောက်ဘုံလေ့ကျင့်ရမှာမဟုတ်ဘူးလားတကယ်ဆိုသူတို့ကပန်းအစ်စင်နေလေကျွန်တော်ကပြည်ရင်းစင်စစ်မောင်မောင်နာ
အဲ့ဒါငါတော်တယ်သူများမင်းတို့၃နာရီစာဖတ်ငါ၃နာရီပဲဖတ်မယ်ဘာလို့ငါညံရင်မြင့်တယ်လေမင်းတို့ထက်မင်းတို့ကညံထိုင်းလို့ပို့ဖတ်ရမယ်နော်ကိုကောင်မီတော်ကမှလည်းတခါကျောင်းတွေ့ရမယ်အဲ့ဒါခေါင်းဆောင်တွေဒီလိုမျိုးတခါလည်းပြောတာရှိတယ်မင်းတို့အလုပ်ပို့လို့ရမယ်မင်းတို့ကဘာလို့ညံရင်နေနေမင်းတို့ကနေပါငါတို့ကအဆင့်ရောက်နေပြီမြင့်သွားပြီအဲ့ဒါတိတ်လို့ခုမလို့တော့ဘူးဒါကကျွန်တော်တို့ရဲ့ fixed mindset ရဲ့ပြဿနာရေနော်အော်ဒီမှာ hard work နဲ့ပတ်သက်လဲသူကဘယ်လိုယူဆရလဲဆိုတော့ဟလာနော်ဒီအလုပ်တွေကိုကျွန်တော်တို့ကပြောလို့မျိုး hard work လုပ်တယ်ဆိုရင် तू ကဒီဒီခက်ခဲတဲ့အလုပ်ခေါ်လာနော်ဒီပင်မနဲ့အလုပ်တွေဆိုတော့ तू ကပြောတယ်အဲ့ချိန်မှရတော့ဗာပြောလဲအာမထုတ်ချင်တဲ့အခါကျရင် तू ကငါညံညံမကောင်းဖြစ်ပါတော့တချို့လူတွေနော်ဟိုမလုပ်ချင်တဲ့အလုပ်ဆိုရင် तू ကရှောင်လွဲချင်တဲ့အခါမှာမလုပ်တတ်ဘူးပေါ့ကျမ်းပင်ပြည်မြန်မာလိုအလွယ်ပြောရင်အဲ့လိုနဲ့ရှောင်လွဲသွားတတ်တယ် fix mindset တမားတကယ်တော့မလုပ်ချင်လို့မလုပ်တတ်ဘူးရှောင်သွားတယ်ကျွန်တော်အများကြီးရှိတယ်နောက်သူတို့ရဲ့အမြင်ကအာထုတ်မှုဆိုတာကနော်အရေးအသွေးမရှိလို့အာထုတ်ရတယ်လို့မြင်တယ်ခုညီမကြီးမှဒီလိုပဲလေဟောခုတင်းနှန်းတစ်ခုသွားတတ်မယ်ဆိုဘယ်လိုထင်လဲမတက်လို့တက်ရတယ်လို့ပဲထင်တယ်တက်ပြီးသားလူကသွားတက်တယ်လို့ပြောရင်အံ့ဩတယ်ဘာဖြစ်လို့သွားတက်တာလဲဆိုတာမိခွန်ရာဇဝမှုရနေတာနော်ဘာလို့ကျွန်တော်ကနိုင်ငံခြားဒီဘက်ပြန်လာပြီးတဲ့အခါမှာကျွန်တော်ဒီမှာတင်းနှန်းနေကျွန်တော်ရှောက်လိုက်တက်ကြည့်အဲ့ဒီမှာကျွန်တော်ကိုယ်ပိုင်တင်းနှန်းမဖွင့်သေးဘူးဘာလို့ကျွန်တော်ကိုယ်ပိုင်တင်းနှန်းဖွင့်ဖို့ရွယ်ချက်ရှိတဲ့အခါမှာကျွန်တော်က research လိုက်လုပ်တယ်သူများတင်းနှန်းနေဘယ်လိုလုပ်နေတယ်လဲဘာတွေကိုတင်တယ်လဲတင်တဲ့သူရဲ့အနေအထားကျွန်တော်သိကျင်တဲ့အရာအဲ့လားဒီအားလုံးကကိုကိုတိုင်စုံစမ်းလေ့လာတာကအကောင်းဆုံးလေအဲ့ကောင်မှသူကပြောတော့အကြောင်းသိအကြောင်းမသိတဲ့လူကတော့အကြောင်းသိတဲ့လူကပြောတယ်ဘာလို့ဒီတင်တဲ့ရှောက်တဲ့နေတင်တဲ့တတာတိတ်ခါကြမှာမကြဘူးလားဆိုတော့ကျွန်တော်စဉ်းစားသွားတယ်တင်တဲ့တတာနဲ့တိတ်ခါကြတယ်ဘယ်လိုများဆက်ဆက်တယ်လဲကျွန်တော်နားမလဲဘူးဘာလို့ဟိုဘက်မှာကျွန်တော်တို့ចောင်းသားအနေနဲ့ကျွန်တော် presentation လုပ်တာကိုမဟာဌာနာမှုဒင်းမြန်မာလိုပြောပါချုပ်အစင်းကလာနာထောင်တယ်လေအောက်မှာចောင်းသားရဲ့ presentation တခုကိုဘာများထူးဆန်းလို့လဲဟိုမှာ PhD ပွဲရာပုံကောင်များစွာဆက်မနာတွေတက်ရောက်နားထောင်ပေးတာဘာများထူးဆန်းလို့ဒီမှာကရာဇွမှုရတာတော်တော်ဖြည့်ရှင်းရတယ်အဲ့လားလာလာခဏခဏပြောရလို့ရှိသေးတယ်ဘာလို့တက်တယ်တင်းနဲ့မတက်တော့ဘူးခမားအနေထားတင်းနဲ့မတက်ရတော့ဆိုတော့ဘလို့အနေထားမျိုးဖြစ်လို့လဲကိုလည်းနားမလဲကျွန်တော်တို့အမြင်ကတော့ပြောလိုက်တယ်ကျွန်တော်ဖျားမဖြစ်သေးတဲ့တင်းနဲ့တက်ဦးမယ်လို့ဟေးတခါကြလည်းမတက်နိုင်တော့ဘူးလေကိုလည်းလူဆိုတော့ဟိုအသေးစိတ်မရှင်းပြဘဲနဲ့ခက်ပြက်ပြက်အဲ့လိုပြောလိုက်တော့ဘာလို့ဖျားမဖြစ်သေးတဲ့ရွေးအရေးသေးတာလိုသေးတယ်ဖျားဖြစ်သွားတဲ့နေ့တော့စိတ်ချခမရောက်ပြောကျွန်တော်တင်နေမတက်တော့ဘူးလို့နော်ကျွန်တော်ဖျားဖြစ်အောင်ကြည့်နေရလို့လာပြောလိုက်တယ်အမြင်ကအေးရောအဲ့လိုပြောမှတခါကြီးပွဲရပြီးသွားတယ်တေယောရေဘောကြီးကရှင်းပြဖို့လဲအချိန်တိုင်းမရှိဘူးလေတိုးလည်းတခါကြီးစိတ်ဝင်စားနော်နောက်ကျတော့လေးလာတင်ယူနေတာက life long ပေါ့နော်ဘဝတစ်လျှောက်သာကျွန်တော်တို့လုပ်နေရမယ်အရာတစ်ခုနော်လူရဲ့အသိဉာဏ်ဆိုတာအမြဲတမ်းကျွန်တော်တို့ဖြည့်ဖို့လိုတယ်ခုဆယ်ရောတမားကျွန်တော်ကြိုင်တဲ့ခါမှာတော့ပို့ပို့ပြီးတော့ကိုယ့်ကိုယ်ကိုတွေ့လာကိုယ့်ကိုယ်ပို့ပြီးတော့မှဘုံဘုံမမြင်ပါဘူးဘာလို့လူရဲ့ဆယ်ရောကဖြစ်ချင်းအကြောင်းတရားကြီးရယ်စံပြမှုနော်တယောက်ကိုတမျိုးအမလေးအတွက်မရိုးနိုင်ဘူးနော်ယောဂါကတော့ကျွန်တော်တို့ကနာမည်တက်လို့ရတယ်လားဘာယောဂါတို့တော့အဲ့ယောဂါကိုဖြစ်စေတော့အကြောင်းတရားကအမလေးတကယ်မတူဘူးနော်တယောက်တယောက်ပါပါလေးတွေသူကကွက်တိတူတာမျိုးပဲမရှိဘူးပါပါလေးတွေနောက်ဆုံးဟဲ့လားအမေနဲ့မတည့်ဘူးပြောတာတော့မှပဲ patient နှစ်ယောက်မှနော်မအင်းနဲ့မတည့်တာချင်းတူရင်တော့မအသေးစိတ်ဆက်မေးမတည့်တဲ့ပုံစံမတူပြန်ဘူးဗျာအမလေးအံ့ဩစရာလေးတွေအဲ့ဒါကျွန်တော်တို့ကချင်းကဲတဲ့ပုံစံနော်ကင်ပြောတဲ့ပုံစံကအမြဲတမ်းကိုကလည်းဟုတ်လေလားဆန်းစစ်ရအမြဲတမ်းကျွန်တော်ဆိုရင် American Psychological Association เนาะအဲ့ဒီရရင်ကျွန်တော်တို့ American Psychiatric Association American Psychoanalytic Association အဲ့ဒီကကျွန်တော်ချိတ်ဆက်ထားတယ်เนาะအဲ့ဒီမှာကျွန်တော် member လုပ်တယ်အဲ့ဒီရရင်ဟဲ့ကသူ news lecture တွေသူတို့ရဲ့ဒီ research paper အမြဲကျွန်တော်အလားကိုလေ့လာဖြစ်တယ်ဒါကြောင့်ကျွန်တော်မအားဘူးဆိုတာဟာလားဒီမှာရတဲ့ခါကြီးအဲ့လိုပဲသူကမအားဘူးဆိုရင် तू ကအလုပ်တစ်ခုလုပ်နေတာမအားဘူးထင်တယ်เนาะစာဖတ်နေရဆိုရင် तू အားရလို့ထင်တယ်နော်ဒါလည်းကျွန်တော်ရှိတတ်တယ်အယူဆအသွေးခေါ်တယ်အမှန်တော့ဒါကတကယ်ကိုအရေးကြီးဆုံးအလုပ် learning တဲ့အရေးကြီးတာဒီခေတ်မှာမရှိဘူးဒီခေတ်ကိုကျွန်တော်တို့က knowledge error လို့ခေါ်လာတယ်ဘဝတူတာခေတ်ပေါ့အတိတ်ကအရန်ကိုလေ့လာစီးပူးကိုလိုတဲ့ခေတ်ကာလတစ်ခုကိုကျွန်တော်တို့ရောက်လာနော်ဟောဒီဘက်မှာကျွန်တော်တို့ growth mindset တမားတွေကတော့ effort ကိုယူဆတာဟာတဲ့ necessary part of success အားထုတ်တယ်ဆိုတာကအောင်မြင်ခြင်းအတွက်လိုအပ်တဲ့အစိတ်ပိုင်းတစ်ခုလို့သူယူဆတယ်တက်လို့မတက်လို့မဟုတ်ဘူး။စ
fixed mindset ကပြောတာနော်အားထုတ်တယ်ဆိုတာကညံ့လို့မတက်တဲ့လူကအားထုတ်ရမယ်တက်တဲ့လူကအေးအေးဆေးဆေးနေတော့တကယ်တော့ကျွန်တော်တို့ကတက်တဲ့သူကလည်းထက်ပြီးတော့နော်အားထုတ်တယ်စ조사ရဲဆိုတာကဒီထက်ပိုပြီးတော့အောင်မြင်တာအောင်မြင်ဖို့အောင်မြင်ခြင်းဆိုအကန့်အသတ်မှမရှိတာကျွန်တော်ပြောတာအောင်မြင်ခြင်းမှာကျွန်တော်ခုနပြောပြသားလေဖျားမဖြစ်သေးသူရဲ့အကုန်လိုတာကြီးပဲရိုးရိုးလေးပဲနော်ဖျားမဖြစ်သေးသူရဲ့အကုန်ဘာဖက်ကုန်ဖြစ်ဘူးဒါမှမဟုတ်စ조사မယ်ဆို조사စရာကြံသေးတယ်ကျင့်ကြံမလားကျင့်ကြံစရာကြံသေးတယ်ဘာလို့ဖျားမဖြစ်သေးလို့ရိုးရိုးလေးပဲကြီးရဲ့ရိုးတာကျွန်တော်တို့မရှိတော့ဘာကြောင့်မလို့သူတို့ကနော်ဒီဟဲ့လားအခက်အခဲတွေကျွန်တော်တို့ကြာရှုံးနိုင်တဲ့အရာတွေနဲ့ကြုံတဲ့အခါတွေကပို့ပြီးစ조사တယ်နော်နောက်တစ်ခုက effort ကိုတို့ကမြင်တာကအောင်မြင်မှုလို့မြင်တယ်အားထုတ်မှုတွေအောင်မြင်မှုလို့တို့ကမြင်တယ်နော်ခေါ်ဘက်ကတော့မြင်တာအားထုတ်မှုဆိုတာကအရေးအသွေးမရှိတဲ့လို့မြင်တယ်နောက်တစ်ခုကဟဲ့လားဒီဘက်မှာကျတော့အားထုတ်တာကအခက်အခဲတွေကိုကျော်လွှားဖို့အတွက်အားထုတ်မှုကိုတို့ကအသုံးပြုတယ်နော်ဒါကကျွန်တော်တို့ effort နဲ့ပတ်သက်ပြီးတော့ fixed mindset နဲ့ growth mindset ရဲ့အယူအဆနှစ်ခုကျွန်တော်တို့ဒါတွေ့ရမယ်။ဒါကြောင့်မို့ကျွန်တော်ဒီမှာဟာ effort မှာနော်လူတွေကနော်ဒီ intelligence နဲ့ပတ်သက်ပြီးဒီမှာကျွန်တော်တို့နမူနာလေးကျွန်တော်တို့ကြည့်ကြည့်လိုက်။နော်ဒီမှာ fixed mind တွေကဘယ်လိုယူဆလဲဆိုရင်35ရာခိုင်နှုန်းကအားထုတ်မှု65ရာခိုင်နှုန်းကအရေးအသွေးလို့ယူဆ။ကျွန်တော် growth မှာယူဆတာကတော့65ရာခိုင်နှုန်းကအားထုတ်မှုအရေးအသွေးဆိုတာ35ရာခိုင်နှုန်းမှရှိတယ်။အိဗယ်ကညံရင်ညံသွေးလို့ဘာလို့ဆိုတာကအနည်းဆုံး35ရာခိုင်နှုန်းစ조사ရင်စ조사တလောက်ရောက်နိုင်တယ်ရှေ့မှာပြောခဲ့ဥမာရအဲ့လားပဲလေအိုင်းစတိုင်းလိုဘာလို့အားလုံးကတကယ်ပြော ability မှာ35ရာခိုင်နှုန်းတော့ပဲရှိတာလေသူများတဲ့သူတို့နေနေဒါပေမဲ့ effort တောက်လျှောက်သူတို့အားထုတ်တယ်တောက်လျှောက်စ조사တယ်ဒါကြောင့်မလို့နောက်ဆုံးမှာသူတို့ခရီးတစ်ခုကိုရောက်လာ 100% တစ်ခုကိုပိုင်ပိုင်နိုင်နိုင်ရတယ်နောက်ကြော်လို့ရအောင် mindset တစ်ခုရဲ့အယူအဆကိုကျွန်တော်ဒါကိုကြည့်ရကြည့်ရင်ကျွန်တော်တို့ရှင်းရှင်းလင်းလင်းဒါကျွန်တော်တို့သွားပြီးတော့တွေ့ရမယ်နောက်တစ်ခုကကျွန်တော်တို့ဒါ strategy ပေါ့ strategy မှာကြတော့ growth mindset တွေကအယူအဆက growth mindset တွေကဘယ်လိုမျိုးချင်းကလဲဆိုတော့เนาะသူကဒီတခြားသူတွေနဲ့သူဟလာတခြားသူတွေကိုပါသူကเนาะပူသွဲပြီးသူအလုပ်လုပ်မယ်ပြီးတော့နီးလန်းအစ်စ်တွေကိုရှာတခြားလူတွေပါဖို့လို့ဒါသူတဘောပေါက်တယ်ကိုတယောက်ထင်းနဲ့မပြီးဘူးဆိုတာကို growth mindset တမားတဘောပေါက်ဒါကြောင့်မလို့အနောက်နိုင်ငံတွေက team work နော် trust building အရင်ပြောတယ်ကျွန်တော်ဒီမှာခုနကပြောလို့နှစ်ယောက်ရှိရင်ပါတီ3ခုကွဲတာနော်ဒီလိုမျိုးကျွန်တော်တို့ကဒီမှာဖြစ်တဲ့ပြဿနာ။ဒါကြောင့်လဲဆိုတော့တခြားလူတွေပါဝင်မှနော်နီလန်းတည့်ရှာမှအောင်မြင်ရမယ်ဆိုတာအထက်ကျွန်တော်တို့ကနီလန်းအဟောင်းသွားမယ်ငါရှိရင်ရပြီဆိုတဲ့အယူအဆတွေရှိတယ်။လုပ်ငန်းရှင်အများစုဆိုရင်အဲ့လိုအယူအဆတွေတွေ့ရတယ်။ကျွန်တော်စကားပြောကြည့်ရခါမှာဒီကုမ္ပဏီကျွန်တော်ထောင်လာတာကျွန်တော်မရှိရင်ဒီကုမ္ပဏီဒေဝါကြီးခံရအောင်မယ်ဆိုတော့တကယ်ဟိုကြာနောက်တူသားမရစားနားထောင်ရအောင်တက်တက်ဖြစ်တာပေါ့ဖေရပြောနေတာလေမပညာရှင်ကိုပြောနေတာသားမရအနားမှာရှိတယ်အွယ်ရောက်ပြီသူတို့ကိုယ်တိုင်လည်းကုမ္ပဏီရဲ့ဒါရိုက်တာတွေဖြစ်နေဖေရပြောနေတာအားရပါရဒီကုမ္ပဏီကျွန်တော်ရှိတို့ဗျကျွန်တော်လာမရှိဒီကုမ္ပဏီဒေဝါလီခံပြီဆိုတော့ကိုသားမရအသုံးမကျတဲ့လူတွေဖြစ်ကုန်တာပေါ့အဲ့တော့သားမရစိတ်နာပြီဖေအလုပ်ကိုဆုံးလို့ပြီးတခြားအလုပ်ကောင်ပေါ့အဲ့တော့လည်းပြောပြန်ဟောနော်မင်းတို့ဟာဗာလဲဖေအပေါ်မှာဘလို့ဖြစ်တယ်ညာဖြစ်တယ်ဖေရဲ့သွေးနဲ့ချွေးနဲ့ထောင်ခဲ့တဲ့လုပ်ငန်းတစ်ခုမဆက်ခံမဲနဲ့တခြားဟာရှောက်တယ်ဖြစ်ပြန်ရောအဲ့မလို့လူငယ်တွေရတယ်ကိုရမှာပြောတာပဲဟုတ်လားဆရာစဉ်းစားကြည့်လေကိုနေ့ကဆရာနဲ့ပဲကျွန်တော်တို့ရှေ့ထားပြောနေတာ तू မရှိရင်ဒီဝါကြီးခံမှာကျွန်တော်ကမလုပ်ရမှာလေကျွန်တော်အသုံးမကျတော့အသုံးမကျတော့ तू လည်းမလုပ်တော့ဘူးပေါ့ကိုကကိုတခြားသွားလုပ်တော့မှာပေါ့မဖြစ်လာဘူးနော်တကယ်မို့ကျွန်တော်တို့ကအယူအဆတွေအထူးသဖြင့်ဒီဥဆောင်တဲ့သူတွေဟာပို့ပြီးတော့ growth mindset ရှိဖို့လို့နော်မဟုတ်ရင်ကျွန်တော်တို့ကအဖွဲ့အစည်းမှာအများကြီးပြဿနာရှိနိုင်တယ်ဘာကြောင့်မို့ तू ကဒီမှာပြောတာကလမ်းကြောင်းတစ်ခုကအလုံးမဖြစ်ရင်တခြားလမ်းကြောင်းကိုကျွန်တော်တို့ရှာမယ် strategy နဲ့ပတ်သက်နောက်တစ်ခုကတွေးတဲ့အခါမှာဒီ outside of the box ပေါ့မြေနဲ့ကျွန်တော်တို့ကနော်တမန်ရိုးရတိုင်းမတွေးဘဲနဲ့ပို့ပြီးတော့ထူးခြားတဲ့ကျွန်တော်တို့ရှုထောင့်နေရတွေးတက်အောင်လုပ်ရအောင်အဲ့လိုမျိုးတွေးတက်ဖို့အတွက်က landing လုပ်မှရမှာဒါကြောင့်မလို့ landing နဲ့ achievement နဲ့တွဲတာအဲ့လားကြောင့် landing မလုပ်တဲ့လူတရားကိုတွားပြီးကျွန်တော်တို့ကထူးခြားတာတွေးပါဆို तू ကပြောမယ် तू ပါတွေးရမယ် तू လည်းမတွေးတတ်ဘူးလေအထူးခြားတာတွေးဖို့အတွက် तू ဟာ landing လုပ်ရမှာတင်ယူလေလာပြောင်းလဲရဒါမှသူမှထူးခြားတဲ့အသွေးတွေရှိမယ်ကြုံရတဲ့ပြဿနာတွေကိုဖြေရှင်းနိုင်မယ်အဲ့လိုနဲ့သူတို့ကသူတို့ကိုယ်တိုင်သူတို့လုံနိုင်တယ်ဆိုတာလည်းသူတို့ယုံကြည်မှုရှိတယ် fixed mindset တမားရာကြတော့ဆွာကြီးနဲ့ပတ်သက်ရင်သူတို့ကနော်ဒီမှာပညာရှင်တယောက်ကကျောင်းသားရင်ပုံမှာသူကလေ့လာထားတဲ့အရာတစ်ခုရှိတယ်ပြဿနာတစ်ခုကြုံရတဲ့အခါမှာနော်ဒီဘယ်လိုမျိုးသူတို့ဖြေရှင်းသလဲဆိုတဲ့အရာပေါ့အဲ့မှာသူတို့ကမှားရင်းနဲ့နော် fixed mindset တမားရာမမေ့နဲ့နော်ဒီမှာပြောရသိကောင်းတယ် fixed mindsetKeep using the wrong strategy.
when faced with a problem. Faced mindset ရှိတဲ့သူဒီပြဿနာကိုရင်ဆိုင်လိုက်တာနဲ့ကြုံလိုက်တာနဲ့တပြိုင်နက်သူကမှားယွင်းတဲ့နီးလန်းကိုပဲအသုံးပြုပြီးတော့စုပ်ကင်ထားတယ်။ဒါကြောင့်မို့လုံလေမှားလေဆိုတော့အလားပဲ။လုံလေမှားလေပဲနော်။တွားနေတာ။နောက်တစ်ခုက disengage from the problem.ဒါမှမဟုတ်သူတို့ဘာလုပ်လဲ။နောက်ဒီပြဿနာရင်သူတို့ပြဿနာရင်သူတို့ရှောင်လွှဲလိုက်တယ်။တပွားပြဿနာကိုမရှိချင်အောင်စောင်းမယ်မသိချင်အောင်စောင်းမယ်။နော်ဒီဖြည့်ရှင်းဖို့နီးလန်းကိုရှာမယ်အစားမသိချင်အောင်စောင်းတာလေ။တစ်ခါကျုံစဉ်းစားကြည့်နော်ဒါမျိုးအများကြီးရှိတတ်တယ်။ပြဿနာတစ်ခုကိုကိုယ်ကရင်ဆိုင်ရတဲ့အခါမှာပြဿနာဆိုတာမဖြည့်ရှင်းမဲ့နဲ့ပြီးတာမရှိဘူး။နော်အဲ့ဒါကြောင့်ကျွန်တော်ကဒါမှမဟုတ်မဖြည့်ရှင်းမဲ့နဲ့ရှောင်သွားတာမျိုးအများကြီးကိုရှိတယ်။အဲ့ဒီတော့ပြဿနာဟာနောက်ပေါက်ကွဲတဲ့အခါမှာပို့ပြီးတော့ကျွန်တော်တို့စိုးလာတဲ့လက္ခဏာရက်တွေเนาะပြဿနာတစ်ခုကအစောကြီးတည်းကပြေလည်အောင်ဖြေရှင်းထားမှာဒါပေမဲ့ fixed mindset တမားကြတော့ तू ကနီးလန်းအမားတွေကိုအသုံးပြုပြီးတော့ तू ဖြေရှင်းမယ်နောက်မှဖြေရှင်းတာမအောင်မြင်ဘာလုပ်မလဲနောက်မသိချင်အောင်ဆောင်မယ်ဒါမှမဟုတ်လည်းစတာကမသိချင်အောင်ဆောင်လည်းဆောင်မယ်နောက်ဆုံးတော့ finally give up လက်လျှော့သွားအောင်မြင်တဲ့အထိကိုသူတို့မရအောင်အဲ့မှာသူစင်ချေမျိုးရိုးပေးပြီးတော့သူတို့မအောင်မြင်ခြင်းပေါ်မှာလက်လျှော့ပြီးတော့သူတို့တွားလိုက်မယ်တဲ့လူတွေကအရင်စိတ်ခံစားမှုပေါ့အာယုံခံစားမှုကြောင့်လွယ်တယ် sensitive ဖြစ်တယ်။ဘာနဲ့ပတ်သက်ပြီးလဲဆိုတော့သူတို့နဲ့ပတ်သက်ပြီးတော့ရရှိတဲ့တည်င်းစကားတွေမျိုးလေးပြောလူတယောက်ကျွန်တော်တို့ကတစ်ခုခုပြောလိုက်မယ်ဝေဖန်လိုက်မယ်ဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့က sensitive ဖြစ်တယ်။နော်ဒါကြောင့်ကျွန်တော်ကလူတယောက်ကိုအစိုးရပြောမယ်ဆိုတော့သူတို့တော်တော်လေးထိသွားမယ်။အကောင်းတွေပြောရင်သူတို့အတွက်အများကြီးကျွန်တော်တို့နော်ဒီကောင်းကျိုးတွေကိုကျွန်တော်တို့ဖြစ်စေတယ်။ဒါကြောင့်မို့အသက်နိုင်ဆုံးခေါင်းဆောင်တွေကကျွန်တော်တို့အကောင်းတဲ့စကားတွေပြောဖို့ချီးမွမ်းပေးဖို့ကျွန်တော်တို့အများကြီးလိုအပ်တယ်။အဲ့တော့တချို့လူတွေကမျက်နှာမှာမဖော်ပြဘူးပြန်မယ်ပြောပေမဲ့သူတို့စိတ်ထဲမှာလှုပ်ခတ်သွားပါကိုကိုယ်တိုင်စဉ်းစားကြည့်ကိုကိုတယောက်ယောက်က negative ပြောတဲ့အခါမှာကိုမျက်နှာကဘာမှမဖြစ်ချင်ဟန်ဆောင်မယ်လေကိုစိတ်ထဲမှာဘလို့ဖြစ်သွားတယ်ဘာမှမဖြစ်ပေါ့နေလို့ကောင်းလို့မရှိပါဘူးနော်ဘလို့ပဲဖြစ်ကိုကိုဝေဖန်လိုက်တဲ့အပြစ်တင်တဲ့အခါမှာစိတ်ထဲမှာတမျိုးလေးတော့ပြန်မယ်ပြောရင်တော့မှဖြစ်သွားတာဒါမှမဟုတ်ကျွန်တော်တို့ကလွှမ်းမိုးမှုပေါ့ရှိတယ်ဆိုတာကျွန်တော်တို့သိမယ်အဲ့တော့ကျွန်တော်တို့ကလူဒီနော်လူတွေနဲ့ဆက်ဆံတဲ့အခါမှာအထူးသဖြင့် young people တွေပေါ့ကျွန်တော်တို့အနေနဲ့ grow mindset လား fixed mindset လားဒါကိုကျွန်တော်တို့ကကြီးဖို့ကျွန်တော်လိုတယ်။နောက်အသက်နိုင်ဆုံးသူတို့ရဲ့ကြိုးအားထုတ်မှုတွေပေါ်မှာကျွန်တော်ချီးမွမ်းပါသူတို့ရဲ့စွမ်းဆောင်ရည်ကိုချီးမွမ်းပါကျွန်တော်ပြောပြတာကလေးတယောက်ဝါလုံးရေးသူတို့စစရေးချင်းမှာဘလို့မှမလှနိုင်ပါဘူးမဝိုင်းနိုင်ပါဘူးအဲဒါပေမဲ့ချီးမွမ်းပေးပါဝိုင်းလာပါလိမ့်မယ်လှလာပါလိမ့်နော်မချီးမွမ်းမနဲ့ခေါင်းသွားဖောက်လို့ရတော့နော်ဝါလုံးကိုရေးမှာမဟုတ်တော့ဘူးဒါမှမဟုတ်ကျွန်တော်တို့ကလူတွေစိတ်ထဲမကြသရွေ့မကြရှုံးပါเนาะဒါကြောင့်မို့ကျွန်တော်တို့မြန်မာရာဇဝင်မှာဆိုလဲဘရင်တော်ဖောင်ဖြတ်တယ်။ तू ဘာလို့ဘာကြောင့်ဖြတ်လဲ तू ပိုင်လို့ဖြတ်တာ။တနည်းအားဖြင့်ပြောရင် तू လူတွေမှာ तू တကယ်ယုံကြည်မှုရှိတယ်။တကယ်တော့ရန် तू တက်ကကိုယ့်တဲ့အင်အားများတယ်။နောက်တစ်ခုက तू ကเนาะခေါင်းဆောင်တရား။ तू ဘာတကယ်ပြောရင် तू ကို तू ဘာစည်းရေးပြီးတော့ तू ကယုံကြည်မှုကိုပြ။ဖောင်ဖြတ်ပြီးတဲ့ခါမှာ तू ကပြေးသွားတာမဟုတ်ဘူးเนาะ။ तू ကအရင်ဆုံးပြေးပြီးမှမှာခဲ့တာ။ငါသွားပြီးရင်ကျန်တဲ့ဖောင်အကုန်ဖြတ်လိုက်မင်းတို့နိုင်ဝန်တိုက်ပြီးမှငါပြန်လာခေါ်မယ်။နိုင်ဝန်တိုက်ပြန်လာခေါ်မယ်။နိုင်ဝန်တိုက်ရေးသေးလေးအေးတာပဲဆိုသူကပြေးသွားတာမဟုတ်ဘူးနော်။သူပါနေပြီးဖောင်ဖြတ်ပြစ်တာ။အဲ့မှာအရန်ကွာသွားတယ်။နော်။အဲ့လိုမဟုတ်ဘဲနဲ့ခုနကကျွန်တော်ပြောလို့မျိုး तू ကအရင်ဖောင်စည်းနဲ့ပြေးပြီးတော့မှဖြတ်ဆိုအားလုံးကလည်းတိုက်လဲသေးမှာပဲ။ဘလို့မှအောင်စရာမရှိဘူး။စိတ်ပိုင်းဆိုင်ရာကျွန်တော်ခုနကပြောတာ။လူတွေကစိတ်ပိုင်းဆိုင်ရာလွှမ်းမိုးမှုဒီအလွန်တရာမှကျွန်တော်တို့မှာရှိတယ်။စိတ်ခွန်အားတက်လာရင်လူရဲ့စွမ်းဆောင်ရည်ဟာ potential ထွက်လာ။ဒါကြောင့်မို့အဲ့ဒီမှာဘာဖြစ်လို့အင်အားနည်းတဲ့တက်ကအင်အားကြီးတဲ့တက်ကိုနိုင်သွားလဲလို့ပြောရင် potential ကြောင့် potential ကဘာကြောင့်ထွက်လာတယ်လို့ပြောရင်ခေါင်းဆောင်ရဲ့ motivation ကြောင့်ခေါင်းဆောင်ကဘာဖြစ်လို့ motivation လုံးနိုင်တယ်လို့မေးရင်အဲ့ဒီခေါင်းဆောင်က growth mindset ရှိလို့ရိုးရိုးလေးပဲဒါမှမဟုတ်ပြောင်းပြန်ပြန်ပြောရင်ခေါင်းဆောင်တွေမှာ growth mindset ရှိမှခေါင်းဆောင်တွေကငယ်သားတွေမှာ motivation လုံးနိုင်တယ် motivation လုံးနိုင်မှာအဲ့ငယ်သားတွေရဲ့အဖွဲ့ဝင်တွေရဲ့potential လို့ခေါ်တဲ့ခန္ဓာကိုယ်ထဲမှာတိမ်မြုပ်နေတဲ့စွမ်းအားတွေထွက်လာတယ်အဲ့လိုထွက်လာမှလုပ်တဲ့အလုပ်တိုင်းအောင်မြင်မယ်တဲ့ဒါကြောင့် psychological success ဆိုတာဒါပဲပါပဲเนาะတောင်းကျွန်လို့ကအရေးသေးကိုဒီမှာသူကချီးမွမ်းခြင်းမှာဥမာ talent နာသူရဲ့ intelligence เนาะဒါတွေကျွန်တော်တို့သွားမယ်အဲ့တော့ဒီเนาะလူငယ်တယောက်ရဲ့ mindset ကိုကျွန်တော်တို့ကเนาะသူက mindset က grow ကရင် face ကိုလည်းပြောင်းလဲသွားနိုင်တယ်အကြောင်းမို့ကျွန်တော်တို့ကဂယုဆိုင်ရတယ်လူငယ်တွေကိုကျွန်တော်တို့ကအားပေးဖို့လိုတယ်နော်သူတို့ရဲ့ဒီသူတို့ဒီ performance goals တွေသူတို့ဖန်တီးမယ်ဒါသူတို့က helpless response တွေနော် challenge နဲ့ကြုံတွေ့ရခါမှာဒါတွေဖန်တီးလာကျွန်တော်တို့အားပေးမှာဖြစ်တယ်ဘာကြောင့်ဆိုတော့ဒီတိုင်းသူတို့ဆက်သွားရင်သူတို့က face ကိုရောက်သွားလဲအဲ့တော့လူတယောက်က grow ကရင်စပြီးလဲ face ကိုရောက်နေတာပဲ face ကလည်း grow ကိုဖြစ်နေတာပဲဒါပေမဲ့လည်းလောကဓမ္မတာက
helpless response ဒီသိပေးလာရင်ကျွန်တော်တို့အားပေးရတော့မယ်ဘာလို့သူဟာတဖြည်းဖြည်း fix mindset ကိုဦးတည်သွားနေပြီเนาะအိမ်မှာကိုကလေးတွေရှိရင်လေ့လာကြည့်လို့ရတယ်เนาะဒါတွေအမြဲတမ်းကျွန်တော်တို့ encourages now young people to learn about schools เนาะနောက်တစ်ခုကဟာလာဒီအမှတ်တွေနဲ့ပတ်သက်ပြီးတော့เนาะကလေးတွေကကျွန်တော်တို့ဟာလိုလိန်ပြောတာမျိုးတွေဒါမျိုးကြီးမှာကျွန်တော်တို့ကเนาะကြည့်ရတော့မယ်အဲ့ပေါ်တွေမှာကျွန်တော်တို့ကသွားပြီးတော့ဟိုဟာဖြစ်လို့မရဘူး နော်နောက်တစ်ခုကသူတို့ရဲ့ motivation ကိုကျွန်တော်တို့ကချိုးနှိမ်လို့မရဘူးเนาะနောက်ပြီးတော့ဒီစွန့်စားမှုတွေယူခြင်အောင်ကျွန်တော်တို့ကတိုက်တွန်းပေးဖို့လိုအပ်တယ်ဟောစွန့်စားရေးရဲ့ဆိုတော့စိတ်ကလည်း growth mindset ရဲ့လက္ခဏာเนาะအရာအားလုံးကိုကြောက်ပြီးတော့ဘာဝမှမလုပ်ရဲတဲ့လက္ခဏာက fixed mindset ရဲ့လက္ခဏာပိုင်မှပဲလုပ်မယ်လို့ပြောအဲ့ဒါ fixed mindset ပဲဟောကျွန်တော်အလုပ်တိုင်းမှာစွန့်စားမှုရှိတယ်နောက်ဆုံးလူရဲ့ဘဝအစားစွန့်စားမှုပဲလေတကယ်ပြောရင်ကျွန်တော်တို့ နော်နေတိုင်းကျွန်တော်တို့စွန့်စားနေရတာအပြင်ထွက်တယ်ဆိုတာကိုစွန့်စားမှုတစ်ခုပဲလေနော်ကားတွေနဲ့သွားလာနေရတာအန်ဒီယယ်တွေလမ်းကူရတာကိုယ်ဘက်ဒီဘက်ကြည့်မနေပြေရတာမြင်းကြားကူလည်းမလွယ်ဘူးပဲကားမှမရက်သေးဘူးပြောရင်အကုန်လုံးနေတိုင်းစွန့်စားမှုရှိတယ်ဘာမှမထူးဆန်းဘူးဒါကိုကျွန်တော်တို့မြင်တတ်ရင်ကိုယ်ဟာတဖြည်းဖြည်း growth mindset ကိုကျွန်တော်တို့ရောက်လာပါလိမ့်မယ်ဒါမှမဟုတ်ကျွန်တော်တို့က praise for effort တွေပါအဓိကကျွန်တော်တို့က နော်သွားမယ်ဟဲ့လားဒီ growth mindset တွေကျွန်တော်တို့ဖြစ်လာအောင်ကိုကျွန်တော်တို့အားပေးမယ်နော်နောက်ပြီးတော့ဒီ learning goals တွေပေါ့နော်အဲ့လားကျွန်တော်တို့ဖန်တီးမယ်ဒါရှေ့ရဟာတွေပါပဲဥပမာပြန်ပြောတဲ့အရာတွေပါနော်နောက် ဖွင့်ပြိုးလာဖို့လူတွေလေ့လာစီးဖို့နိုင်ဖို့အတွက်ကျွန်တော်တို့ကအပြူတဘောဆောင်တဲ့ဝေဖန်မှုတွေဒါတွေကျွန်တော်တို့လိုအပ်ပါတယ်เนาะနောက်ချီးမွမ်းခြင်းရလဲကျွန်တော်တို့စိုးတဲ့အရာတစ်ခုမဟုတ်ပါဒါပေမဲ့ချီးမွမ်းတဲ့အခါမှာသူတွေအားထုတ်မှုကိုကျွန်တော်တို့ချီးမွမ်းဖို့ပုံရေးကြည့်ဒါဆိုလူကပို့ပြီးတော့စိတ်ရတတ်ကြွပြီးတော့ပို့ပြီးကျွန်တော်တို့လှုပ်ဆောင်ရှိကြတယ်ကိုကျွန်တော
โยเลกูเราเราหลุดเดียวว่าเนรอ้าทุบพี่รออากาซาค้ํามามาตั้วพี่รอตะนี่2-3อ้าทุบพี่รออากาซาเลจินโหลจ้ํามาอีกก้องละบาเมียทุซันแต่ว่าจองทุโหชิมัวมาก็ตู้เยเนาะเวจาตั้วจินจ้ํามาอีกก้องจินโหชิมัวมามาบ่ตู้ตะนี่2-3อ้าซาอยู่มาตั้วพี่อเป็นมั้นกันเลจินไหนเนี่ยอย่าชิมัวมาไอ้นี่อ้าทุบหมู่โหชิมัวมาดีอ้าทุบโหโหรายะละก็บามาไม่ทุซัน เนาะจนเราก็ว่าตะไคจังเปียงเมียนเรซัคโหชิมวนพี่อ้าทุบหมู่ตะคาเตียนไม่ชิมวนดูอ่ะเนาะเสร็จอาไม่ทุบตาမျိုးผิดละยาละประมาณตายาตัวตะไอ้คามาไอ้ยาละก็เปลี่ยนพี่รอเปลี่ยนยืนตัวตะเด้ดังจนเราอ่ะซัมมารีอจีนชุบได้คามากรุ๊ปมายด์เซตก็ดูฤดูจนเราก็เนาะมอดิไฟผิดพูเนี่ยออมมินพูตัวจนเราก็อกุญีไปเด้กรุ๊ปมายด์เซตก็ตีนอยู่โลยะตีนโลยะไปเปล่ามาหุ้นจนไปเปล่ามา Now, first mindset ka, let ten you be your yaw la re ya ta khu be. Now, grow mindset ko chano lo, ya on piyami ten you me. Now, now di, tashah duri ma grow mindset poong le ba lo be ya me so ro, chano lo, no, lo song be bo lo. Tashah duri ma le, first mindset phi on ko za ga yi niya, ha, tong a be lo miyo ma phi po le, ye chano lo ji le. No? Now, chano lo ha, feedback di, ji me, now, tashah duri ye, now, di own out bo, no? Di brain ma, own out ma, chano huge potential. เอาหนอกเลยซ้วยเนี่ยตะแกเปียอะยังอ่านเอาเสียก่อนกูตะไคจังเราก็เปียอะเฉ็ดเล็ดนี่หมัดอ่ะอเมริกาอยู่ป่นถอดออกมาไม่ป่นบ่เนาะจังเราก็ว่าอเฉ็ดเล็ดบ่องเหมียวๆสว่ากูหมั่นไหนมาแต่ยังกระบ่ามาบาตาสกาบ่อง 23-4จ้วยหยองเปียในปกกูกระบ่ามาชื่อบ่าเนี่ย24-4โอ้4สเกลลงไปไหนบ่เปียในเนี่ยจ้องดีมาอังกฤษภาษาตะคู่เว้ยอ๋อนี่ไข่ไล่ดาเนาะอันนี้อัตตัจี้เลยอัตตัจี้พี่อังกฤษภาษาตีนรู้ไม่เอาหูโกยะขันอยู่เจ๋นเนี่ยเว้ยใส่ ตีนอยู่ไม่เอาหูโลยงจีนแล้วตีนอยู่ไม่เอาหรอกป่ะแต่อย่างมะรู้เนาะจังเราสกาตะคู่อ่ะจังเราตึกใจในสกาตะคู่อ่ะเนาะตีนเนี่ยอตายตีนผิดเด้เด้ตะบัวตีนอ่ะอลุตะคู่ก็ไม่ลงไหนหูโลเปียวอยู่แล้วหม่ําบาเด้เด้ลงไหนเนี่ยโลเปียวอยู่แล้วหม่ําบาเด้เด้บาไปผิดตีนโดดอ่ะอย่าอารมณ์อ่ะหม่ําบาเด้อธิบดีก็ไม่ลงไหนหูโลเปียวอยู่แล้วเปียวอยู่แล้วหม่ําเลยสรุปอธิบดีก็ตูตะแกไม่ลงไหนเนาะกูอ่ะตูไม่ลงไหน
ဒါကြောင့်မလို့ကိုယ့်ရဲ့ခံယူချက်ဟာကိုယ့်ရဲ့အဆုံးသက်အဆုံးဖြတ်ကျွန်တော်တို့ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ပါလိမ့်မယ်။ဒါကြောင့်ကျွန်တော်တို့ရဲ့ role models တွေနော်ရှေ့မှာကျွန်တော်ပါခဲ့ပြီ role models တွေပြောခဲ့တယ်ဒီဟာတွေကကျွန်တော်တို့အတွက် growth mindset ဖြစ်ဖို့အတွက်ကျွန်တော်တို့ကတည်တည်ထောက်ထားနေမယ်။အားလုံးဟာတာမန်ပုံကိုငယ်ဘဝမှာထိုးချွန်နေသူတယောက်မှမဟုတ်ဘူး။ဒါပေမဲ့သူတို့မှာနော်ကံကောင်းတယ်သူတို့က fixed mindset ကိုမရောက်ခဲ့ဘူး growth mindset ရှိတဲ့အတွက်ဒီနေ့ဒီအချိန်တခုကိုကျွန်တော်တို့ရောက်လာအကဲဒီခုနကရှေ့မှာပြောခဲ့တဲ့ role models ဒီပုံကိုလေနော်ဗီတိုဘင်လို့အိုင်းစတိုင်းလို့ဆာချာချီလို့နော်နော်လီမာမိုက်ကယ်ဂျော်ဒန်လို့နော်ဒီပုံကိုလေအကုန်လုံးက fixed mindset ရှိခဲ့ရင်ဒီလိုနေရာကျွန်တော်တို့မရောက်နိုင်ဘူးဒါကြောင့်မလို့ကျွန်တော်တို့ကအားထုတ်ဖို့လိုတယ်နော်အကျိုးသားအားထုတ်ခြင်းဟာအရေးကြီးတဲ့ဒီမှာပါဒါပေမဲ့အကျိုးသားအားထုတ်မှုတစ်ခုတည်းတော့လည်းမရဘူးနော်တင်ယူဖို့လိုတယ်တင်ယူပြီးမှအကျိုးသားအားထုတ်ပါဘယ်တော့မှမကြရှုံးနိုင်ဘူးတင်ယူတယ်မကြိုးစားအားမထုတ်ဘူးကြာရှုံးပါပဲကြိုးစားအားထုတ်တယ်မတင်ယူဘူးကြာရှုံးပါပဲတင်လဲတင်ယူပါပြီးရင်ကြိုးစားအားထုတ်ပါအခြေအနေအားလုံးကိုကိုဟာကြော်လွှားသွားနိုင်လိမ့်မယ်အခြေအနေကိုကိုကပြန်ပြီးတော့ဖန်တီးနိုင်လိမ့်မယ်နော်ဒါကြောင့်မလို့ကျွန်တော်တို့ကဒါကတော့ mindset နဲ့ပတ်သက်တဲ့ဟာလေးပါတော့ကျွန်တော်တို့ mindset နဲ့ပတ်သက်ပြီး recap လုပ်လိုက်ရှင်းပါနော် mindset ဆိုတာကိုယ့်ကိုယ်ကိုမြင်တဲ့အမြင်ကိုယ်ကကိုထားတဲ့စိတ်တော်တာ mindset နှစ်ခုပဲရှိတယ် fix လား growth လား fix ဆိုတာပုံသင်เนาะဘာမှပြောင်းလဲလို့မရဘူးအားလုံးကိုဟလာအရှုံးပေးနေတယ်ဖြစ်သမျှအချိန်တိုင်းကိုဝန်ခံပေးနေတယ်เนาะဟို fix mindset growth mindset ကတော့စ조사ရင်အားထုတ်ရင်တင်ယူရင်ဖြစ်တယ်တော့နှစ်ချက်เนาะတင်ယူခြင်းနဲ့စ조사ခြင်းနှစ်ချက်လိုတယ်အဲ့နှစ်ချက်မပါဘဲနဲ့တစ်ချက်တည်းဆိုလဲကျွန်တော်တို့မအောင်မြင်နိုင်ဘူးတင်ယူရမယ်စ조사ဒါဆိုရင်အခုကဲattitude attitude ကတော့เนาะကျွန်တော်ရှေ့မှာပြောခဲ့သလို तू ကလည်းစိတ်တော်တာထင်မြင်ချက်ခံယူချက်ပါပဲဒါပေမဲ့ तू ကတော့ကိုယ့်အကူနဲ့မပတ်သက်ဘူးတခြားလူနဲ့ပတ်သက်တယ်အင်္ဂလိပ်လိုပြောရင်တော့ thoughts and feelings towards others ပေါ့ဟိုဟာကတော့နော် mindset ကတော့เนาะ thoughts and feelings towards oneself ကိုယ့်ကိုယ်ကိုဖြစ်တဲ့ feeling thought attitude ကတော့တခြားသူ others တခြားသူမှာဖြစ်တဲ့ feeling thoughtအဲ့မှာကျွန်တော်တို့ iceberg ရေခဲတောင် theory နဲ့ကျွန်တော်တို့ပြောတယ်နော်ဒီမှာကျွန်တော်တို့ဒါရေခဲတောင်နော်ဘယ်လောက်မြင်ရသလဲပေါ့အပေါ်မှာဒီဘိုင်းနေဟာအကြီးကြီးပေါ့ရေခဲတောင်နေတာရင်ပေါ့ဟုတ်ပြီဒါပေမဲ့ကျွန်တော်ကြည့်ကြည့်ရင်အောက်မှာအကြီးကြီးရှိတယ်တကယ်ကျွန်တော်ကမြင်ရအပေါ်ကပပပလေးကျွန်တော်အားလုံးသိရ Titanic သင်္ဘောမြုပ်သွားတာကအောက်ခြေနဲ့တိုက်ပြီးလို့မြုပ်တာနော်အကယ်အပေါ်မှာ तू မောင်းတဲ့အချိန်မှာအပေါ်ဘိုင်းကိုတွေ့တယ်အဲ့အချိန်မှာ तू ကကိုယ်ရှောင်လိုက်တယ်အဲ့မဲ့တိုင်းမိတာဘာလို့လဲဆိုတော့အောက်နဲ့တိုက်တာတင်းမောကိုကင်နဲ့ပဲ့ထင်းတဲ့သူကအပေါ်ပိုင်းကိုမြင်တဲ့အပေါ်ကိုလွတ်ရင်လွတ်ပြီးလို့သူထင်လိုက်တယ်တကယ်တော့ရေခဲတောင်ကအောက်ခြေမှာအကြီးကြီးရှိတယ်အဲ့တော့တင်းမောရဲ့အောက်ဝမ်းကအဲ့အောက်ခြေနဲ့တိုက်ပြီးတော့ကွဲပြီးတော့ပြဿနာပေါ်တာဒါကြောင့်ကျွန်တော်တို့က iceberg ဆိုတဲ့အဓိပ္ပာယ်ကဒီမှာသူပြောပြီးသားနော်ရေပေါ်မှာပေါ်လာကားတဲ့ 10% နဲ့ရေအောက်မှာရှိတာက 90%အိုင်းစ်ဘတ်အကြောင်းဘာလို့ဆက်ဆက်ပြောနေတာလဲတဲ့ကျွန်တော်တို့ဒီမှာကြည့်ကြည့်အောင်အဲ့တော့ကျွန်တော်မြင်နိုင်တာဒီမှာဟုတ်ပဲ 10% မမြင်နိုင်တဲ့အောက်ခြေမှာက 90% ရှိတယ်ဒါဆိုရင်လည်းအဲ့ဒီအိုင်းစ်ဘတ်ရေခဲတောင်တဘောတရားကိုတဲ့လူတွေမှာအသုံးပြုရတယ်ကဲဘယ်လိုသုံးမလဲလူတွေမှာကဲခုနပြောတဲ့အပေါ်မှာ 10% ကတဲ့ဘာလဲဆိုရင်တဲ့ knowledge နဲ့ skills တဲ့အောက်မှာရှိတဲ့နော်ဒီအကြီးကြီးအလွားကြီး90ရာခိုင်နှုန်းကလူရဲ့ attitude ပဲဒါကြောင့်မလို့ attitude မကောင်းရင်ဘလောက် knowledge ရှိရှိဘလောက် skill ရှိရှိသူ့ကိုဘသူမှသုံးမှာမဟုတ်ဘောက်တော့ तू ကလူ့ကွာသာပြောရဆိုတာခက်တယ် तू ကအတော်ဆုံးပဲ तू မခေါ်တော့ဘူးဒုတိယအတော်ဆုံးတယ်ပဲငါတို့အလုံးလုံးလိုက်တော့မယ်ဘောက်တော့သူ့ရဲ့ attitude ပြဿနာရှိဒါကြောင့်ဒါကကျွန်တော်တို့ iceberg တဘောတရားအဲ့တော့တခြားနည်းရထပ်ပြီးရှင်းရင်နဲ့နော်ဒီ attitude ထဲမှာကျွန်တော်တို့ပါဝင်နေတဲ့ factors တွေနော်သူ့မှာလူတယောက်ရဲ့တန်ဖိုးထားတဲ့အရာတွေအဲ့ဒါသူ့ရဲ့စံချင်းစံညွန်းတွေသူ့ရဲ့ဆုံးဖြတ်မှုတွေသူ့ရဲ့ဟလာဟိုတွန်းအားတွေသူ့ရဲ့ကျင့်ဝတ်တွေသူ့ရဲ့ယုံကြည်မှုတွေအဲ့လားတွေကရင်ကျွန်တော်တို့က attitude ဖြစ်သူကပေါင်းဆက်ဖွဲ့စည်းမယ်နော်ပြီးရခါမှာအပေါ်မှာလူရဲ့ behavior အပြုအမူတစ်ခုအဖြစ်ကျွန်တော်တို့ပေါ်ထွက်လာတယ်ဒါကြောင့်မလို့ဒါလေးကိုကျွန်တော်တို့ကလေ့လာကြည့်တဲ့အခါမှာနော်ဘာသွားတွေ့ရလဲဆိုတော့လူတယောက်ရဲ့ကျွန်တော်တို့အပြုတ်အမူသူ့ရဲ့အပြုတ်အမူတစ်ခုသူ့အောက်မှာရှိတဲ့ attitude ကအားသိချင်တယ်
the attitude jong be di behavior ta khu ha paw thwat la de no da ta ni naw ta ni ya le behavior ne chano lo ga di ma ngaw impact paw no tu ya lwan mu mu ti ya wa attitude wa behavior au twa pi yo lwan mu da ja mu chano lo wa ta kha tiyan ma lu ye behavior au twa pi yo a pye pe yong ne attitude wa ma pyaung le bu a tin sha song upa ma naingan nai ma thong ni shi de time lu diao thong a thong ja pi yin thwat la yin po kaung a po so la a long ti pi da ထောင် ထွက် กว่า ဆို ပြီး တော့ လမ်း မှာ လုံး ထောင် လာ သေး တယ် เนาะ ဘာကြောင့် ဆို behavior ကို သွား ပြောင်း လာ behavior ဆို တာက တော့ သူ ဖြစ် လာ တာ မဟုတ် ဘူး attitude ဝင် တွန်း တင် လိုက် တဲ့ အရာ ဒါ မှမဟုတ် ကျွန်တော် တို့ က လူ တယောက် ကို အကျင့် စာ ရိုက်တာ တကယ် ကောင်း စေ ခြင်း ပြောင်း လဲ စေ ခြင်း ကျွန်တော် တို့ က attitude ကို လေ့ကျင့် ပေး ရအောင် တနည်း အဖြစ် ပြော ရင် စိတ် ပိုင်း ဆိုင်ရာ shut down က ချင်း ကမ်း မှာ ဖြစ် နိုင် ခြင်း ရှိ အပြု မို့ သွား ပြီး focus လုပ် ုံ နဲ့ မရ ဘူး တောင် ကလေး တယောက် စာ မ လုပ် ဘူး ရိုက် ရိုက် လေ ရိုက် တုံး ပဲ now လောက် လာ မလောက်ပါဘူး မလောက်ပါဘူး ကျွန်တော်ပြောတာမျိုး ဘလို့မှသူ့ရဲ့ attitude မချိန်တဲ့ရွေး behavior မချိန်ဘူး ဒါကြောင့်မို့ကျွန်တော်တို့ကခု iceberg လို့ပဲ ခုလူတွေကရေခဲတောင်ကိုကြည့်လိုက်ရင် 10% ကိုတွေ့ပြီးအောက်က 90% ကိုမမြင်တလို့ခုလူတွေကပြောင်းတယောက်ကြည့်တဲ့အခါမှာ behavior တွေကိုမြင်ပြီးတော့ attitude တွေကိုမမြင်ကြဘူး အဲ့ဒီအတွက် behavior ကိုချိန်ဖို့ပဲကျွန်တော်တို့ကစ조사တယ်အားထုတ်ကြတယ်အောက်က attitude ကမချိန်ရင် behavior ပဲတော့မှမချိန်ဘူးအဲတော့ကျွန်တော်တို့က attitude အကြောင်းလေးကိုလည်းဒီနေ့ကြံပြင်းပြောရတာအလားအကျောင်းပဲဒါဆိုရင်ကိုယ့်ရဲ့ life မှာ 100% ဖြစ်တာပါလေတဲ့အင်္ဂလိပ်အခရာတွေကိုကျွန်တော်တို့က a ရဲ့ z ကနော်ဂဏန်းနဲ့တွင်လိုက်တဲ့အခါမှာတဲ့နော်တင်တက်က26အလားကိုကိန်းဂဏန်းနဲ့ဖော်ကြည့်တော့ scale ဆိုတဲ့အဓိပ္ပာယ်နော်ကိန်းဂဏန်းနဲ့တွက်ကြည့်တဲ့အခါမှာ 82% ရှိတယ်တဲ့82ပေါ့ knowledge ဆိုတဲ့စကားလုံးက96အလုပ်ကြိုးစားဆိုတဲ့စကားလုံးက98နောက်နောက်ဆုံးစကားလုံးဖြစ်တဲ့ attitude ဒါကမှတရားအသိရှိတယ်။ဒါတော့ကျွန်တော်တို့ကဟိုလေ့လာကြည့်ရဲ့ model တစ်ခုပေါ့။အင်္ဂလိပ်စကားလုံးအကုန်လုံးကိုလိုက်ပြီးတွင်းကြည့်တယ်။တရားပြည့်တာတစ်ခုမှမရှိဘူးရအံဟောစရာကောင်းတာ။ attitude ဆိုတဲ့စကားလုံးမှာပဲတရားအသိနဲ့ kait တာတွေ့ရ။ကိုယ့်အကူရဲ့တဲ့စကားလုံးတွင်းကြည့်ပေါ့။နော်။ကိုယ့်အကူသဘောကျစကားလုံးအကုန်လုံးကဘယ်သူမှတရားနဲ့အကွက်တိ kait တာမျိုးမရှိဘူးပေါ့။နော်တရားကိုကြော်ရင်ကြော်မယ်။တရားထက်နည်းရင်နည်းမယ်။တရားအကွက်တိဝင်တာဟာattitude ဆိုတဲ့စကားလုံးပဲရှိပါတယ်။ဒါကြောင့်မို့ကျွန်တော် attitude နဲ့ပတ်သက်ရင်လည်းကျွန်တော်တို့က can do attitude ဆိုတဲ့လုပ်နိုင်တယ်ဆိုတဲ့စိတ်နဲ့သဘောထားတယ်။ဥပမာအလုံးနဲ့ပတ်သက်ရင်တခြားလူတွေနဲ့ပတ်သက်ရင်ငါလုပ်နိုင်တယ်ဆိုတဲ့စိတ်သဘောထားမျိုးထားဖို့လိုတယ်။ဘာလို့ဆိုတော့ attitude ကကိုယ်ကလွယ်ရင်တခြားမှာကျွန်တော်တို့ကခံစားတဲ့အရာဖြစ်တဲ့အတွက် others လို့ပြောရတဲ့မှာလူတွေမဟုတ်ဘူးနော်။တတ်မဲ့ပစ္စည်းလည်းပါတယ်။ဥပမာအလုံးအကင်ခုကျွန်တော်ကော်မတီတစ်ခုမှလုပ်နေအဲ့ကော်မတီမှာကျွန်တော်ထားရတဲ့သဘောတရားထားက mindset လား attitude လား attitude ကုံမြူမှာထားရတဲ့ဘောဓာဖြစ်တဲ့အတွက်ကျွန်တော်နဲ့မဆိုင်တော့ဘူးတခြားအရာတခုမှာထားရတဲ့ဘောဓာမှန်တယ်များအားလုံးဒီ attitude ဒါကြောင့်ကျွန်တော်တို့ကအဲ့ရနဲ့ပတ်သက်တဲ့ attitude က can do လို့ခေါ်တဲ့လုပ်နိုင်တယ်စွမ်းဆောင်နိုင်တယ်ဆိုတဲ့အရာကျွန်တော်တို့ဖြစ်ဖို့လိုတယ်ဒါမှမဟုတ် you can do everything အရာအားလုံးကျွန်တော်တို့လုပ်နိုင်တယ်ဒါပေမဲ့တခါတည်းနဲ့တော့မဟုတ်ဘူးပေါ့နော်အရာအားလုံးကျွန်တော်တို့လုပ်နိုင်တယ်နော်ဒါပေမဲ့လည်းဒါကိုယ်အတွက်လုံလောက်အောင်အရေးကြီးရင်ပေါ့အရာအားလုံးလုံနိုင်တယ်နော်ဒါပေမဲ့ကျွန်တော်တို့ကအရာအားလုံးမှာအကောင်းဆုံးတော့လည်းမဖြစ်နိုင်ဘူးအရာအားလုံးလုံနိုင်တယ်ဒါပေမဲ့ကျွန်တော်တို့မှာအကန့်အသတ်တွေတော့ရှိတယ်အရာအားလုံးလုံနိုင်တယ်ဒါပေမဲ့ကျွန်တော်တို့အကူအညီလိုအပ်တယ်ဒါကကျွန်တော်တို့ထားရမယ် attitude ကိစ္စတစ်ခုခုနဲ့ပတ်သက်ပြီးကျွန်တော်တို့ကလုံနိုင်တယ်လို့ယူဆနေဖို့လိုအပ်တယ်တို့တော့လုံနိုင်တယ်ခုချက်ချင်းမဟုတ်တာဖြစ်ရင်ဖြစ်မှာဒါပေါ့လုံနိုင်တယ်ဒါပေမဲ့တစုံတယောက်ရဲ့အကူအညီတော့လိုတယ်လုံနိုင်တယ်ဘာဖြစ်ရမလဲအဲ့လိုမျိုးလေးနဲ့ကျွန်တော်တို့ကလေ့ကျင့်ပေးပါတဲ့နော်ခုနလိုမျိုး behavior တွေကိုတွားပြီးတော့ချိန်းချောက်ပြီးတော့ဓာန်ပေးပြီးတော့ပြုပြင်မဲ့အစားကောင်းတဲ့အရာတစ်ခုလုံနိုင်တယ်ဟုတ်လားဥမာအရက်ဆွဲတာပြတ်နိုင်တယ်သူယုံကြည်ဖို့လိုတယ်သူ့မှာအဲ့အရက်နဲ့ပတ်သက်ပြီးသူ့ရဲ့ attitude ဒီအရက်ကငါပြတ်နိုင်တယ်ဆိုတဲ့ attitude ရှိမှရမယ်ပြီးတော့မှဒါပေမဲ့ပြတ်ဖို့အတွက်သူမှာအကူအညီရောသူလိုမှာပေါ့ဟုတ်လားသူရဲ့အရက်ဆွဲပမာဏမှာမူတည်ပြီးတော့เนาะတငယ်ချင်းလောက်ကအကူအညီရမလားမိသားစုဝင်ရအကူအညီမလားတို့မဟုတ်ရင်ကျွန်တော်တို့เนาะပညာရှင်အကူအညီပေါ့ professional help လို့ခေါ်တယ်เนาะပညာရှင်အဆင့်အကူအညီမလားဒါတော့လိုမယ်ဒါပေမဲ့သူရဲ့တူတဲ့စိတ်တော်တာခံယူချက်ကလုံနိုင်ရမယ်เนาะအခက်ခဲအားလုံးကိုကြော်လွှားနိုင်ရမယ်တစ်ခုခုတော့နောက်မှာเนาะအကူအညီတော့၎င်းပေါင်းဆက်မှုတော့၎င်းတော့လိုမယ်ပေါ့အဲ့လောက်ကျွန်တော်တို့က can do attitude လို့ခေါ်တယ်အဲ့တော့ attitude မှာကြတော့ကျွန်တော်တို့ကနှစ်ပိုင်းရှိတယ် mindset တော့ရနှစ်ခုပဲเนาะ fix နဲ့ grow attitude ကကြတော့ပိုလွယ်တယ်အခေါ်ဘောက
positive and negative တာပဲ။ဒါကျွန်တော်တို့က positive attitude တွေနဲ့ပတ်သက်ပြီးတော့ဒါကိုးကားတယ်ကောင်းမွန်တယ်ကျွန်တော်တို့စကားလုံးတွေပေါ့နော် best coach တွေဒါအောင်နေနဲ့ကျွန်တော်တို့ထည့်ထားတယ်။ဟုတ်တကယ်တော့ဒါရနော်အများကြီးကျွန်တော်ကျေပြတ်တဲ့အရာပါအသေးစိတ်ပြောရင်တော့အများကြီးအချိန်လိုတော့ကျွန်တော်တို့ကအချိန် limitation နဲ့ခုနလိုပေါ့နော်ကျွန်တော်တို့လည်းအားလုံးလုပ်နိုင်တယ်ဒါပေမဲ့ limitation တော့ရှိတာနော်အဲ့ဒါကျွန်တော်တို့ကရသလောက်လုပ်တော့ခုနလိုဒီမှာတော့ကျွန်တော်က slide ကိုတောင်ကျွန်တော် short လိုက်တယ်ဟိုကောင်က slide 30လောက်ဖြစ်တော့ခုနလိုတနားကြီးကြော်ကြော်လောက်ဖြစ်သွားတယ်နော်တနားကြီးမှဝင်ဖို့မဝင်လိုက်ဘူးပေါ့အဲ့တော့ကျွန်တော်တို့က positive attitude ကိုကျွန်တော်ဘာလို့ဒီမှာထည့်ထားလိုက်ရဲ့ဆိုတော့ positive attitude ရဲ့စန့်ကျင်ဘက်အကုန်လုံးက negative attitude နောက် negative ကိုတည်ကြထပ်မထည့်တော့နော်သူနဲ့ပတ်သက်တဲ့အကောင်းဆုံးဆိုလိုစကားတနည်းအားဖြင့်သူ့ကို positive attitude ကဘာလဲဆိုတာပုံပေါ်နိုင်တဲ့စကားတွေကိုကျွန်တော်တို့ဒီမှာလေ့လာကြည့်ရအောင် positive thought နော်ဒီအပြုတော်ဆောင်တဲ့အတွေ့ဒီ positive thought is the seed of a positive result အပြုတော်ဆောင်တဲ့ရလဒ်တစ်ခုရကြည့်ဖို့အတွက်တဲ့အပြုတော်ဆောင်တဲ့အတွေ့တစ်ခုဟာမျိုးစည်ဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့ထဲမှာအပြုတော်ဆောင်တဲ့အတွေ့မရှိရင်အပြုတော်ဆောင်တဲ့ result တစ်ခုထွက်မလားခုနရေခဲတောင်လို့ပဲနော်မျိုးစည်ဆိုတဲ့အောက်ပါရေခဲတောင် 90% မှာ positive thought ရှိရမယ်ဒါဆိုရင်ကျွန်တော်တို့အပေါ်မှာ positive result ကထွက်လာတယ်တွန်းထုတ်တဲ့သူကသဘောတရားရှိတယ်အကဲဒီစုံတစ်ခုကျွန်တော်တို့မနှစ်သက်ရင်တဲ့နော်ပြောင်းလဲပါသူကရှိတယ်ပြောင်းလဲချိန်ပြောင်းလဲလိုက်ပါတဲ့အကဲကျွန်တော်တို့ကမပြောင်းလဲနိုင်အဲ့အရာတစ်ခုမပြောင်းလဲနိုင်ကိုယ့်ရဲ့စိတ်သဘောထားကိုပြောင်းလဲလိုက်ပါတဲ့ complain တော့တက်မနေပါနဲ့တဲ့ဘာလို့ဆို complain တက်ခြင်းဟာဘာမှကျွန်တော်တို့ထူးခြားမှုဖြစ်နမူနာပြောကြည့်အောင်အခုကျွန်တော်ကုမ္ပဏီတစ်ခုမှအလုပ်လုပ်တယ်ဒီအလုပ်ကိုကျွန်တော်မကြိုက်ဘူးပေါ့ဒါဆိုနံပါတ်1အဲ့အလုပ်ကိုပြောင်းဖို့စူးစမ်းအလုပ်မပြောင်းနိုင်ရင်တော့ဘာပြောင်းရမလဲစိတ်ပဲပြားမကြိုက်ဘူးဆိုတော့စိတ်ကိုပြောင်းလိုက်တာပဲရှိတချို့အိမ်အောင်ရှင်နေကျွန်တော်ပြောပြီးသားအိမ်အောင်ကြပြီးမှာဒါကောင်ဆယ်လင်အခုကြတော့အရင်တော့ကြတော့သူနဲ့မယူရရင်ပါလေကိုယ့်ကိုတတ်သိမယ်အခုကြတော့သူနဲ့မကွဲရရင်ကိုယ့်ကိုတတ်သိမယ်နော်တကယ်တချို့ကအုံခေါင်းခေါင်းကြိုက်တယ်တချိန်လုံးကရောက်လဲမိဘအမျိုးမျိုးသားရဲ့ဂျာမာဘာပြောလဲအာကျမဒီလူမမရရင်တော့တတ်သေးတော့မယ်ဆိုတော့မိဘကလည်းကဲကဲယူပါဆိုပေးစားလိုက်ရတယ်။ယူပြီးတော့သိမ့်မကြဘူးခုကြောက်လဲကွဲကျင်တယ်တဲ့အဲမကွဲပါနဲ့တမီးရဲ့မသိမ့်တော့ပါဘူးဆိုဘာလဲမကွဲရရင်တတ်သေးမယ်လို့ပြောနော်အဲ့လိုနဲ့တော့ဒါဆိုတော့ကောင်းစိမ့်လောက်ရအောင်မယ်သူကပြဿနာရှိတယ်နော်ဘယ်နဲ့တော့တချိန်လုံးသူများကိုတော့ချိန်ချောက်ပြီးတော့အဓိပ္ပာယ်မရှိကြရတယ်အဲ့တော့ရိုးရိုးလေးကျွန်တော်တို့သူ့ပြောကြတယ်နော်ကိုကဒီအိမ်အောင်တယ်နေတဲ့ကိုကဟလာဒီရက်တည်ပြီးပြီเนาะသူ့ကိုကျွန်တော်တို့တဘောမကြောက်ဘူးတဘောမကြောက်ဆိုပြီးတော့ကျွန်တော်တို့ကเนาะနောက်ထပ်လူတယောက်ကိုထတ်ချင်းမလားချိန်လို့ရပါတယ်เนาะဒါပေမဲ့ကျွန်တော်ခုနပြောရလေချိန်လို့ရတယ်တို့တော့เนาะရေရွလေခမားအမေရိကန်သွားလိုက်တော့ခေါ်ဘောမှာသွားပြောင်းနေလိုက်ခမားတယောက်မကောက်ဘူးဗျာနှစ်စင်တုံးချိန်လို့ရတယ်ဒီတဲ့ဝါနာပါလားစင်ချိန်နေရတယ်ကြိုက်တဲ့လောက်ချိန်ခေါ်ဘောမှာဒီဘက်မှာပြဿနာရှိတယ်ကျွန်တော်ပြောတာအဲ့ဒီတော့เนาะနှုတ်ချင်းရအောင်တစ်ဖက်လူကလည်းအရန်ဆိုးတော့ဆိုတော့လည်းအဲ့လိုလည်းမဟုတ်ဘူးသူ့ဟာနဲ့သူဖြစ်နေတယ်သူ့ဟာဆိုတစ်ဖက်သက်เนาะဟိုတစ်ဖက်သက်တန်တရားကြီးတစ်ဖက်သက်ဟိုအတားစိတ်တွေနဲ့ဖြစ်နေတယ်အဲ့လိုဆိုတော့ကျွန်တော်ပြောတာကလူချင်းတာတဲ့ကိုယ့်ရဲ့စိတ်ကိုချင်းဖို့လိုတယ်ကိုယ့်ရဲ့စိတ်ကိုချင်းနိုင်ခြင်းအားဖြင့်ပြေလည်သွားပဲဘာလို့ဒီစိတ်ကိုမချင်းမနဲ့ခင်ဗျားလူချင်းရင်နောက်လူနဲ့လည်းဒီလိုပဲလာအောင်ပါကိုယ်ဝင်နေတဲ့ကုမ္ပဏီတကာပတ်ချင်းနေတာဒီတဘောပဲလေကိုယ်ကိုယ်စိတ်ကိုမချိမ့်မနဲ့အလုပ်တွေချိမ့်နေခုအထိကိုချိမ့်လို့မပြီးနိုင်နော်ခုကုမ္ပဏီလောကမှာကျွန်တော် turnover လို့ခေါ်တဲ့ဝင်နှန်းဟလာထွက်တဲ့နှုန်းတအားမြင့်တယ်ဒီကုမ္ပဏီကဟိုထွက်ဟိုကဟိုထွက်နော်မှတ်တမ်းတွေကြည့်လိုက်ရင်ကြောက်စရာ2လလို့3လလို့6လဆိုတော့တော်တော်ချိမွားတယ်တော်တဲ့လူနော်အရင်ခက်ကတော့3လနဲ့ဆိုတော့မရှိတော့ဘူးတစ်ချိန်လုံးပြောင်းနေတာနော်အလိန်နာရဲ့လူတော့ရှိတာပေါ့အမှန်တိုင်းရေးတဲ့လူကျွန်တော်ကြည့်တဲ့အခါမှာတော်တော်လေးနည်းလာတယ်ဟုတ်ကျွန်တော်ရိုးလေးပြောပြတယ်အလုပ်ကိုလည်းချိန်ဖို့တခါတရံတော့လိုတာလည်းရှိပါမှာတကယ်အလုပ်ကမကောင်းတာမျိုးလည်းရှိတတ်ပါတယ်တို့တော့ရေဝေအားဖြင့်ပြောရင်တော့အလုပ်ပြဿနာတဲ့ကိုယ့်ရဲ့စိတ်ပြဿနာပုံများကိုယ့်ရဲ့ attitude ကိုချိန်လိုက်ရင်တော့ပို့ပြီးတော့ကောင်းသွားမယ်လက္ခဏာရှိတယ်နောက်ဆုံးအလုပ်ချိန်တော့မှပဲကိုယ့် attitude ပါလိုက်ချိန်ဖို့လိုတယ်ခုနကကျွန်တော်ပြောတဲ့နမူနာပေါ့နောက်ဆုံးကိုယ့်ကအိမ်အောင်ပြုမှားသွားတယ်တကယ်ယူဆတယ်တစ်ဖက်လူတွေတကယ်ဆိုးလို့เนาะလူချက်ချိန်ရင်တော့မှကိုယ့်ရဲ့ attitude လည်းချိန်မှာဖြစ်ကိုကလည်းကိုကိုလည်းပြန်သုံးသပ်တော့မယ်เนาะအလွယ်တကူမပြုတ်ဘူးဟိုတကနောက်တကပထမတစ်ခါလို့မယူရရင်သေတော့မယ်ဆိုတော့မလုပ်ဖို့ဒါရဲကိုကိုလည်း attitude change ဖို့လည်းလိုတာပဲကျွန်တော်တို့เนาะဒါကြောင့်မလို့ complain မတက်ပဲနဲ့ဒါမျိုးကို change တတ်ဖို့ဒါက positive attitude ပေါ့ဒါဆိုစန့်ကျင်ပဲစဉ်းစားလိုက်လေเนาะ negative attitude ဆိုရင်ဒီက positive စကားလုံးတွေမှာကျွန်တော် negative ပြန်ထည့်ပေးရပထမအချက်မှာဆို positive thought နေရာမှာ negative thought ပေါ့
negative. The most significant change in a person's life, chain of attitude. Now, Ludia Boama, attention, some Pianle Musura, attitude Pianle Rava. You get on the Uri, attitude go there, I know. Go there, you chain out about the same chain, many Varomla. Chain on look, over don't know. Let me go there, machine the yellow about the same chain of Lagave. Ludia Boa the Kulo, machine boo. John Ludia Boa, the Alu, you lying. Dumbass and little chain, you go there, you have a little chain below. Go there, chain my dumbass and a chain, ma. No, did a wrong look, your genet. Right attitudes. No, mangane di say the ball ha, mangane a few mule go, told no, trust it, produce low beer. Then we don't right actions yabo do, right attitude, shibo lure, right attitude yabo do, and about the grow mindset shiama, no? So mindset and a chain, no, your mindset go in your first mindset shi a little miazuha, negative attitude pitam yar. Not a little bit to no yar. Now, home a grow mindset pime. Positive to know attitude of Chilla. Kuna Sinali, Migan Diaga, grow mindset as she, to Kale, Serena Hajar, to say Abe Mabe. She said to grow mindset, she appeared at the 2 thou to say Abe me. Allah, 2 thou matara, positive attitude. Then what do I change? Again, to my face mindset, she to Kaleo Serome, Nikam in Nero, Kalea Pigeon and Mamma Pinero, Meroma Pilla, Pietoma Mobu, Ninyong, a sherry, Webby, Ninyong, Abasani Gonam Yavi. That's why in 2 years, first mindset, John Kaleo, my certain attitude, ga, negative attitude. That's why in a cool change, no? The good again, the get pure gene in it, no? But do my go, pure gene, that's it, meaba, would it? No? Except God's work, I don't know what, who but develop, if you are beyond, don't know what they don't know, no? But do I'm a general, that's it, mea. Go pure gene, go up your own, me, Luya. I am a go attitude, ah, combo. ကျွန်တော်တို့လိုတယ်အထူးသဖြင့်အပြူတဘောဆောင်ဖို့လိုတယ်ခုလူအထူးသဖြင့်ဒီနေ့မှာလူတွေနဲ့ပတ်သက်ပြီးကျွန်တော်တို့အများကြီးနက်ဂတစ်အက်တီကျူတွေဖြစ်ကြတယ်မှန်ပါတယ်လူတွေမကောင်းဆိုတာလည်းမှန်ပါတယ်ဒီခေတ်ကြီးမှာနော်ဟိုဆိုးကြတယ်ဆိုတာလည်းမှန်ပါတယ်တို့တော့အဲ့ဒီပုံမှာကျွန်တော်တို့ကနက်ဂတစ်အတိုင်းလိုက်ပြီးခံစားနေရင်ကိုယ်ပဲစိတ်ဆင်းရဲမှာဟောလူတွေနဲ့မပေါင်းမကြုံနေလို
ကျွန်တော်တို့ကလူကြီးတွေမှာဆက်ဆံရတဲ့အခါမှာလူတွေရဲ့စိုးသွမ်းခြင်းတွေရှိတော်လဲပဲကျွန်တော်တို့ကနော်အပြုတော်ဆောင်ပြီးပဲသူတို့ကိုမြင်ပေးဖို့လုပ်တယ်အဲ့လိုမြင်ပေးတဲ့အခါမှာလူတွေရဲ့အပြုမှုနော်အံ့ဩစရာကောင်းပြောင်းလာတာတွေ့ရကိုမိတခုမှာမန်နေဂျာတယောက်ဝန်ထမ်းတွေပေါ်မှာယုံကြည်မှုရှိတယ်ဝန်ထမ်းတွေကိုနော်အမြဲတမ်းဟလာကိုယ့်ရဲ့အမြဲတမ်းမလိုပြောမလဲမိသားစုဝင်တဲ့
အဲ့ဒီချိန်မှာဝန်ထမ်းတွေကနော်အကြံဖန်လှုပ်ချင်တယ်အဲ့ဒီမန်နေဂျာရဲ့နော်လေးစားစရာကောင်းတဲ့အပြုအမူကြောင့်အကြံဖန်လှုပ်ချင်တဲ့စိတ်ကိုထိန်းထားတယ်နောက်ဝဲအဲ့ဒီမန်နေဂျာမရှိတဲ့အခါမှာမန်နေဂျာအစ်စ်လည်းရောက်လဲရောက်ကောအကြံဖန်ဝိုင်းလှုပ်ကြတာပဲအဲ့တော့ပြဿနာကြီးဖြစ်တဲ့အခါမှာမေးတာပေါ့နော်ခုနလိုပညာရှင်ကမေးတယ်ဘာဖြစ်လို့မင်းတို့ကအရင်တုန်းကတော့မခိုးဘဲန
bilo phit de le me ji de ka ma da tu lo ye a phi be da tu lo wa tu yatana ma lou de ka ma de ke wo ya ga a phi tu lo wa le no company bo ma le tu lo wa ma chai la ho la da ba me le she ya khong song wa yan taw de ka ma tu wo tu lo wa nge nya a ni ne tu lo a chan pan lou lo ya yin me ma lou khe bu de ba so tu lo wa tu lo wo a yan le yong ji de tu lo ma a yan kaung de ka ma ko ma de ke yong ji bi kaung mu ne lu ti ya sai sin ye me a pyu mi wo tu lo ma lou chin bu da ba me a khu ka ma tu lo ye ai sia ma shi do wu le de Nasi manager ကို ကျွန်တော် ဘာမှ ထောက် ထား ငဲ့ညာ ကြာ မလို့ တော့ ဘူး အဲ့ တော့ ကျွန်တော် တို့ ခု တော့ လုပ် ပြီ တဲ့ နော် လူ တွေ ကို ကျွန်တော် ထား တဲ့ တဘော တာ အရန် အရေး ကြီး တယ် နော် အတက် နိုင် ဆို ကျွန်တော် တို့ account ဘက်က ထား ဖို့ ကျွန်တော် ခဏခဏ ပြော ဘူး လား မသိ ဘူး word မှ အကြ ကျွန်တော် ဒီ မှာ store တွေ စ ပြီး အဖွင့် တဲ့ အခါ မှာ နောက် က တကောက် ကောက် လိုက် တယ် ဝန် နန်း နေရာ လာ တဲ့ သူ ကို ခိုး မဲ့ သူ ကဲ့ သို့ ပါဇက် က မ ပြော လဲ အမူ ရ တက် တွေ ပြ နေ တဘော က မင်း က လင်း ခိုး မှ ဖြစ် တဲ့ ငါ မင်း စိတ် မ ချောက် တကောက် နောက် က လိုက် နေ ရှင်း ရှင်း မဲ့ No, a yan say now shall fit the general. So that you know, stores in it. Hello, DK Saga. Stores in him a little demo. Shoplifting.
အနောက်နိုင်ငံမှာရှိလားရှိတာပေါ့ဒါပေမဲ့ Walmart လို့နော်ဆိုင်ကြီးကဘာပြောလဲဆိုတော့ကျွန်တော်တို့ကတော့တဲ့အလစ်တုံးမဲ့လူတွေရှေ့ဆိုတာတည်တယ်တဲ့ဒါပေမဲ့အလစ်တုံးတဲ့သူတွေကိုလည်းဖမ်းဖို့တဲ့ကျွန်တော်တို့ကဝန်ထမ်းတွေခုနကလိုဟိုကြည့်ကြည့်ကြည့်တော့အဲ့ဒါကျွန်တော်တို့မလုပ်ဘူးလေအဲ့တော့ပြိစကားပြောတော့ကင်မရာမပေါ်သေးဘူးနော်ဒါတခုတတိထားရမယ်ဒီကိစ္စကလုံခြုံရေးကင်မရာပေါ်လို့ထားလိုက်တာတကယ်နော်အဲ့တော့မပေါ်သေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ယုံတယ်တဲ့ကျွန်တော်ဆိုင်ကိုလာတဲ့ customer အများစုဟာတခိုးမဟုတ်ဘူးတဲ့တခိုးကအ ਨੇ စုတဲ့အဲ့အတွက်တခိုးအ ਨੇ စုအတွက် customer အများစုစိတ်အနှောက်အယှက်ဖြစ်စေမဲ့မြေတိအပြုတ်အမူကိုမှကျွန်တော်တို့မပြုတ်လို့ဘူးတဲ့ဘလောက်ကောင်းလိုက်တဲ့အထီးကျုလဲကျွန်တော်ဆိုတော့မရဘူး60ကောင်းတာစိတ်ဝင်စား100ခိုးမှ5တော့အရေးကြီးတယ်ငါဒါအဆုံးရှုံးမခံနိုင်ဘူးလိုက်လိုက်အဲ့အတွက်ဆယ်ယောက်ကဘယ်ဆယ်ယောက်မှမသိတော့ကွာ100လုံးတော့ကိုလိုက်တာပဲအဲ့တော့60ရာစိတ်နှောက်ရှက်ဖြစ်သွားဆယ်ယောက်ကအကြောင်းမဟုတ်ဘူးသစတွေကခိုးမဲ့လို့ထွေထုတော့စိတ်နှောက်ရှက်ဖြစ်စရာအကြောင်းမရှိဘူးကောင်းတဲ့လူတွေကစိတ်နှောက်ရှက်ဖြစ်တယ်တောင်းကြောင်လို့ကအသက်နိုင်ဆုံးယုံကြည်ဖို့လိုတယ်အဲ့တော့ရလက်ပါဖြစ်လာသူတို့နိုင်ငံမှာအဲ့လုပ်ငန်းတွေမပြိုကွဲသွားဘူးနှစ်ပေါင်းများစွာတကယ်ပါလုံးအဆင့်ကိုကြီးထွားလာတယ်ဆုံးရှုံးမှုတွေမရှိဘူးလားရှိတာပေါ့ဒါပေမဲ့ဆုံးရှုံးမှုတွေအောင်မြင်မှုပမာဏကပိုကြီးတယ်ကျောင်းဒီမှာကတော့နော်တရားတရားတော့ပါသက်ကထုတ်မပြောပါဘူးမယုံဘူးလင့်လင့်ဟဲ့လားဟိုလုံးမှာပဲမပြောကြဘူးဒါပေမဲ့အမူအရာတွေကခုနလိုပြောပြเนาะစတိုးဆိုင်နေမှာဆိုရင်ခုနောက်ပိုင်းတော့နည်းနည်းလေးယော့သွားပြီเนาะကင်မရာအားတွေဘာညာနဲ့အချိန်တော့ဆိုရင်တော်တော်ကိုရှိခဲ့เนาะဒီဘက်ဝင်ဒီဘက်လိုက်ဟိုဘက်ဝင်ဟိုဘက်လိုက်เนาะတချို့ကျတော့လဲဆိုင်ကနည်းနည်းလေးသူတို့ဟိုချီးကျူးစရာကောင်းတဲ့ဆိုင်ရှိတယ်သူကြောင့်နည်းနည်းလေးအသိဉာဏ်နည်းနည်းမြင့်တယ်ကတ်ပြီးမလိုက်ဘူးအဝေးကလှမ်းကြည့်တယ်တဘောကျွန်တော်ဆိုင်နေမှာဒါမျိုးအတန်းအတန်းနေရှိတယ်လေအဲ့တော့တရားကတော့ဝင်တော့ဒီကလှမ်းကြည့်အဲ့လူကဟိုဘက်တန်းကိုပြောင်းနေတော့ဒီဘက်တန်းကိုလိုက်ပြောင်းကြည့်ဟိုဘက်တန်းကြောင့်တော့ဟိုဘက်ကလိုက်ကြည့်အနားတော့မကတ်ဘူးအဝေးကစောင့်ကြည့်တယ်ဒါဘာပြောတွေ့နေရတာပဲလေကိုတော်တဲ့ဘက်ကိုကိုလိုက်ကြည့်နေတယ်ဆိုတဲ့ကလည်းရိုးရိုးလေးပြောခုန message ပဲကိုပေးနေတာမင်းကမယုံဘူးကမင်းလင့်ရုံးမဲ့လူပဲဒါကြောင့်မို့ငါမင်းကိုလိုက်ကြည့်နေရတာဒီ message ပဲကျွန်တော်လို့ရနေတာဒါကြောင့်မို့အဲ့ဒီဆိုင်နေရှင်းရှင်းပြောရင်တော့မအောင်မြင်ဘူးမအောင်မြင်လိုက်ပါဘူးเนาะအဲ့ဆိုင်နှစ်ဆိုင်ရှိတယ်ဟိုမအောင်မြင်ခဲ့ဘူးအဲ့လိုမျိုးလုံးလို့မရဘူးတခိုးဆယ်ယောက်ကိုကာကွယ်မလားကာဆယ်မှာ60ကိုမောင်းထုတ်မလားဆိုစဉ်းစားမယ်လေ။သူလိုက်တာကတခိုးဆယ်ကိုကာကွယ်ပြီးသားဖြစ်သွားတယ်။ဒါပေမဲ့ကာဆယ်မှာ60လည်းစိတ်နှောက်ချက်ဖြစ်တော့မလာတော့ဘူး။အဲ့တဲ့သူကလူတရားလုံးကိုမောင်းထုတ်တဲ့အတူတူပဲ။နိုင်ငံရေးစနစ်ကတော့လူ60ကိုလက်ခံလိုက်တယ်။နော်လူတရားလက်ခံတယ်60ကအမှန်တကယ်ဝယ်အမျက်ပေးတယ်ဆယ်ကခိုးသွားတယ်။ဒါပေမဲ့ဘလောက်ခိုးခိုးလဲ60မှာမြဲတဲ့အမျက်ကကာဗာဖြစ်တယ်ဒီဆိုင်ဆက်ကြီးသွားတယ်ဒါပဲလက်ရှိရ။တောင်းကျော်လို့အသက်နိုင်ဆုံးနော် attitude မှာတတ်နိုင်ဆုံးသူများကောင်းတာမကောင်းတာထက်ကျွန်တော်တို့ကတန်းနိုင်ဆုံးကိုဘက်ကမြင်ဖို့လိုအပ်တာပဲ။နောက်ကျွန်တော်တို့ဒီဖန်ခွက်ခဏခဏပြောတယ်ဖန်ခွက်ထဲမှာရေတဝက်ရှိတယ်နော်။ရေတဝက်ကြီးများအောင်ရှိတယ်တို့မို့တဝက်လေးပဲရှိတယ်အကောင်းအဆိုးမြင်တဲ့ attitude ပေါ့။ဒါကကိုယ်နဲ့ပဲစိုက်တယ်နော်။ခုတချို့ဆိုကျွန်တော်တို့ဒီမှာဆိုပြောတာရှိတယ်။အာမြန်မာကြီးမှာနေရတာဘာဖြစ်တယ်ညာဖြစ်တယ်လို့။နော်အဲ့တော့ကျွန်တော်ကဟိုတချို့လူတွေကကြတော့ကျွန်တော်ကလူတွေဆက်ဆံတဲ့ခါမှာနှမျိုးရှိတာပေါ့နော်။တချို့လူတွေကသဘောတရားကိုရှင်းပြရင်ရတဲ့တဲမှာပါတဲ့သူမျိုးအခြေခံ growth mindset နဲ့တာရှိတယ်နော် attitude ကောင်းတဲ့လူတို့ချို့ကကြတော့အခြေခံရှင်းပြဟာအယံကိုခတ်တယ်ဘလို့မှရှင်းလို့မရနိုင်တဲ့ပုံစံမျိုးလို့မဟုတ်လဲဒါကျွန်တော်ပြောတော့နော်ဟို neurosis ကြောင့်လည်းဖြစ်ရင်ဖြစ်တယ်အဲ့တော့ညာကျွန်တော်တခုံးနဲ့ပြောတယ်အဲ့ဒါဆိုလဲမပြောင်ပြောင်မထင်းနိုင်ငံလားပြောင်းသွားကြည့်ပါလားဆိုပြောလိုက်တော့အေးနော်မတတ်နိုင်ဘူးကျွန်တော်တို့ကဘာကြောင့်လဲဆိုတော့အကောင်းအဆိုးကနေရာတကာမှာရှိအမေရိကန်မှာရောက်ပြီးတော့အလုပ်လုပ်နေတဲ့သူတွေမြန်မာပြည်ပြန်ကြီးနေတာပဲနိုင်ငံခြားမှာရှိတဲ့မြန်မာတရားမှာတော့80ဟာနိုင်ငံဝန်ပြန်ကြီးနေ20လောက်ကပဲဟိုနိုင်ငံမှာအပီးပျော်ပြီးအသားကျတယ်ရှင်းရှင်းလေးဘောက်ကျွန်တော်နိုင်ငံတိုင်းမှာမြန်မာအဖွဲ့တွေရှိတယ်မြန်တဲ့သူပြန်ပြီးတွေ့တာရှိတယ်အထူးသဖြင့်အသက်ပေါ်ကြီးလာပိုးလုံးပြန်ကျင်သေးတယ်ကျောင်းရှိမှာကျွန်တော်အားနေချက်ရှိတယ်လို့မျိုးဒါပေမဲ့တချို့ဟာကိစ္စကကျွန်တော်တို့တွားပြုတ်ပြင်ပေးလို့မရဘူးလေပြောချင်တာပုံဝင်ချင်မှာအခုဖြစ်နေတယ်ပြင်ပအခြေအနေကိုပြုပြင်လို့မရဘူးကိုယ်စိတ်လေးကိုပြုပြင်တာအကောင်းဆုံးပဲကိုယ့်ကိုတတ်နိုင်ဆုံးစိတ်ချမ်းသာအောင်နေဖို့လိုတာဒီမှာတကယ်ပြောဘာပြောအေးဆေးကျွန်တော်အများကြီးရှိတယ်ကျွန်တော်ပြောပြီးတော့စင်ကာပူကလူတွေဟိုလမ်းလျှောက်တာနဲ့တော့ဒီကလူနဲ့မတူဘူးကိုယ်မှာလမ်းလျှောက်တာဒီလိုဒီလိုဖြစ်နေတာအမြဲတမ်းသူတို့ကလောနေရတယ်အမြဲတမ်းနောက်ကတွန်းနေတယ်ကျောင်းဒီမှာအေးဆေးဆေးပဲမသိရင်အားလုံးလမ်းပေါ်မှာမော်ဒယ်ပွဲချင်းပါလာအောင်မရအေးဆေးလျှောက်စတိုင်လေးနဲ့ဟုတ်မှာဘူးမမရဘူးလားကမြန်မာပြည်တဲ့ဟဲ့လားဆယ်သပေးတယ်တကယ်သုံးအားဆယ်သရှိတယ်တောင်းတချို့ဟိုမှာမခံနိုင်ဘူးပတ်စံရပြန်ပြေးတာအများကြီးရှိတယ်
မခံနိုင်ဘူးကြောင်ပြောချင်တာကနော်ဖန်ခွက်တဝက်ပဲရှိရှိနော်မတတ်နိုင်ဘူးကိုကတော့ဖန်ခွက်အပြည့်ရချင်တယ်လူရဲ့အတ္တစိတ်ကိုယ့်ရဲ့တိုင်းပြည်မှာအကောင်းဆုံးဖြစ်ချင်တယ်ကိုလိုချင်တာအကောင်းဆုံးပုံဝန်းကျင်မှာရှိစေချင်တယ်မှန်တယ်တို့တော့မရှိခဲ့ရင်လည်းကိုယ့်ရဲ့စိတ်လေးကိုပဲပြင်ပြီးတော့အပြုတ်တော့ဆောင်ပြီးတော့နော်တဝက်ရှိလဲမရှိရတဲ့စာရင်တော့ရှိသေးတယ်လို့ကျွန်တော်ခံယူပြီးတော့နေရင်အကောင်းဆုံးပဲနော်ဒီဘက်မှာကျွန်တော်ဒီဘက်မှာအားသာချက်အများကြီးတွားသူရှိပါတယ်နောက်တစ်ခုကအရာတိုင်းမှာပိုကောင်းတဲ့ကျွန်တော်နေရနေရှိတယ်အဲ့အတွက်တွေ့ရုံကျွန်တော်တို့ရှားမယ်နောက်ဒီအပြုတ်တော့ဆောင်တဲ့နော်ဒီ positive attitude ဆိုတာကကျွန်တော်တို့ရဲ့ပန်းတိုင်းမဟုတ်သေးဘူးသူကဘဝရဲ့ရှင်သန်မှုပုံစံကိုဖြစ်တယ်ပြောချင်တာပန်းတိုင်းတစ်ခုအနေနဲ့ထားပြီးမရောက်ရအောင်သွားမှာတဲ့နေ့စဉ်ကျင့်သုံးနေရမယ်ဘဝရဲ့လမ်းကြောင်းတစ်ခုဖြစ်တယ်ဒါဆိုရင်မေးမယ် positive attitude ရှိရင်ဘာဖြစ်တယ်လို့မေးရင်စိတ်တိတ်စိတ်ချမ်းသာတယ်စေယောဂါရင်ကင်းဝေးလိမ့်မယ်ဒါပဲเนาะခုအမေရိကန်မှာတော့မှကျွန်တော်တို့ခုနောက်ပိုင်းရတဲ့ကိန်းကနေအရာလူ3ယောက်မှ1ယောက်เนาะ neurosis လို့ခေါ်တဲ့စေယောဂါအနုစားခံစားနေရအမေရိကန်နိုင်ငံမျိုးမှာတော့ဘာလို့ကျွန်တော်တို့ဆိုဘယ်လိုဖြစ်မလဲမသိเนาะအနုစားပေါ့ neurosis ပေါ့เนาะဒါတွေကဘာလို့အကြောင်းဖြစ်လဲဆိုတော့ attitude နဲ့အများကြီးဆိုင်ဘဝအပေါ်မှာမြင်တဲ့အမြင်လူတွေကိုမြင်တဲ့အမြင်မိသားစုကိုမြင်တဲ့အမြင်မိတ်ဆွေတွေကိုမြင်တဲ့အမြင်ကိုယ့်ရဲ့အိမ်တော်ဘက်ပေါ်မြင်တဲ့အမြင်အလုပ်ကိုမြင်တဲ့အမြင်အားလုံးက attitude လေကိုကလွယ်လို့ဘယ်ပေါ်မှာမြင်တဲ့အမြင်အားလုံးက attitude ကိုယ့်ဘက်မှာမြင်တဲ့အမြင်ကပဲ mindset အဲ့ဒါကျွန်တော်တို့ကတတ်မဲ့တက်ရှိအကုန်လုံးကမြင်တဲ့အမြင်တွေဟာ negative တွေတိတ်များလာရင်အဲ့လူကအခြေခံစိတ်ဖိစီးမှုနော်ကျွန်တော်တို့ဖြစ်လာတယ်စိတ်အလိုမကျမှုခေါ်တဲ့ frustration တွေဖြစ်လာတယ်အဲ့ဒီကုတ်ကိုပေါင်းတဲ့အခါမှာဘာဖြစ်လာဆိုတဖြည်းဖြည်း depression တွေဖြစ်လာ။နော်အဲ့လိုနဲ့သူကတဖြည်းဖြည်းကျွန်တော်စိတ်ပိုင်းဆိုင်ရာမှာချိုးတဲ့မှုတွေနောက်ပိုင်းမှာပေါ်လာ။ဒါကိုအတတ်နိုင်ဆုံးကျွန်တော် positive attitude ရှိဖို့အရေးကြီးတယ်။အောင်မြင်နေတဲ့ပုံကောင်နဲ့တခြားလူချင်းမှရှိတဲ့ခြားနာချက်ကဘဝတုတာမဟုတ်ပါဘူးတဲ့။နော်စိတ်ဆန္ဒပါတဲ့ will ဆိုစိတ်ဆန္ဒပေါ့။နော်တရားရပြောရင်စိတ်ရဲ့စွမ်းအားပေါ့။ will ဆိုတာစိတ်ရဲ့စွမ်းအား။အဲ့ဒီစိတ်စွမ်းအားဟာခုနပြောတဲ့ attitude နဲ့ချိန်။အပြုတော်ဆောင်တဲ့ attitude ရှိရင်စိတ်ရဆွမ်းအားကျွန်တော်တို့မြင့်မယ်မဟုတ်ရင်ကျွန်တော်စိတ်ရဆွမ်းအားနှိမ့်သွားမယ်အရာကိုအပြူတော်ဆောင်တဲ့เนาะတွေးခေါ်ပြင်တွေးခေါ်တဲ့သူတွေဟာတဲ့သူက invisible လို့ခေါ်တယ်မမြင်နိုင်တဲ့အရာတွေပါသူတို့ကမြင်တယ်เนาะထိသွေးလို့မရတဲ့အရာတွေကိုခံစားလို့ရတယ်မဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုအောင်မြင်မှုရတယ်ဘာကြောင့်ဆိုတော့အပြူတော်ဆောင်တဲ့ပုံကိုယ်ဒါကြောင့်မို့လေမြန်ပေါ်လာတာတယ်လီဖုန်းပေါ်လာတာသူတယ်လီဖုန်းကိုထင်ခဲ့တာ Graham Bell လေသူတို့ပြန်ပြန်ဖတ်ကြည့်နော်သူမိသားစုကသူပြောတာနင်းယူနေပြီတဲ့ဟုတ်တော့ဟုတ်တာပဲအဲ့ခက်မှလေဘယ်နဲ့ဒီခွက်ကြီးကန်ပြီးစကားပြောတာကြိုးကြီးတစ်ချောင်းနဲ့ဟိုဘက်ဒီပဲကြားမယ်ဆိုတော့ဒါယူရလို့ပဲပြောမှာပေါ့သူမိသားစုကလည်းအာမပေးဘူးနော်မဖြစ်နိုင်တဲ့ကိစ္စလေကျွန်တော်ပြောတာကဘယ်နဲ့တော့ဟိုလာတယောက်တော့မမြင်ရဟိုမျိုးကြီးချတိုက်ကြီးချပြီးတော့ကြိုးတစ်ချောင်းနဲ့ကော်ခွက်တစ်ခွက်ကန်ပြီးတော့ဟိုဘက်ဒီပဲစကားပြောတာပြောလို့ရတယ်ဆိုတော့ဘယ်သူမှလက်မခံဘူးဒါမီးသီးတီထွင်တဲ့ Thomas Alva Edison ဒီမီဒီတီတီထွန်းတာအချိန်တထောင်ကျော်မှအောင်မြင်ခဲ့တယ်။တော်သူ तू ဘာဖြစ်လို့အချိန်တထောင်ကျော်အထိ तू လုံနိုင်ခဲ့လဲ။ဘာဖြစ်လို့ तू လက်မလျှော့လဲ။နံပါတ်1 तू ကိုယ် तू ယုံကြည်တယ်။ growth mindset နံပါတ်2 तू အလုံးနဲ့ပတ်သက်ပြီးထားတဲ့ attitude positive ။ဒါကြောင့်မလို့အချိန်တထောင်ကျော်လုံပြီးနောက်ဆုံးမီးလင်းလာတယ်။နောက်ဆုံးမီးလင်းလာတယ်။ဒါကြောင့်မို့ကျွန်တော်တို့ကနော်အပြုတ်တဘောဆောင်တဲ့တွေးမှာตามันလူတွေပြောတယ်မဖြစ်နိုင်ဘူးဆိုတဲ့အလုပ်တွေကျွန်တော်ဖြစ်အောင်လုပ်နိုင်တယ်။သူတို့မခံစားဘူးတဲ့အရာတွေကျွန်တော်တို့ခံစားနိုင်တယ်။ဒါမှမဟုတ်ကျွန်တော်တို့မှာအပြူတဘောဆောင်တဲ့အသွေးတွေအရန်လို့ဥပမာကျွန်တော်မေတ္တာတရားမေတ္တာတရားရဲ့လားနူးညံ့တဲ့ခံစားမှု negative thing တွေသွားခံစားခိုင်းဘယ်တော့မှမခံစားတတ်ဘူး။သူတို့ခံစားတတ်တာကဒေါသတွေပဲခံစားတတ်တယ်။ဘာကြောင့်လဲဆိုသူတို့က positive thing ကမဟုတ်တာအပြူတဘောဆောင်တဲ့သွေးရဲ့သူမှပဲဟလားမေတ္တာဆိုမမြင်ရတဲ့အရာလေ intangible လေထိတဲ့ကင်လို့မှကျွန်တော်မရတာဒါပေမဲ့သူတို့ဘာလို့လုပ်ရတယ်ခံစားလို့ရတယ်အဲတော့ဒါတွေကိုကျွန်တော်တို့ကမဖြစ်နိုင်တဲ့အရာတွေကိုအောင်မြင်ခြင်းရင်ကင်တယ်လို့မရတဲ့အရာတွေကိုခံစားစဉ်ခံစားခြင်းရင်မမြင်ရတဲ့အရာတွေကိုမြင်ခြင်းရင်ရိုးရိုးလေးပဲ you must become a positive thinker အဲ့လားလိုအပ်ချက်ပဲအပြုတော်ဆောင်တဲ့သွေးရည်သူဖြစ်ရင်ဒါတွေကိုကျွန်တော်တို့ပိုင်ဆိုင်ရမယ်မဟုတ်ရင်တော့နေ့တိုင်းငွေဝင်ဝင်မယ်စိတ်ဆင်းရဲနေလိမ့်မယ်ဒါမှမဟုတ်လူတယောက်ဟာကိုပြောမပြောကိုယ့်ဟာကိုအတည်ဆုံးဖြစ်တယ်ကိုဘွားကိုကျင့်တယ်မှုရှိမရှိကျွန်တော်တို့အတိဆုံးဖြစ်တယ်။ဒါကြောင့်မလို့ကျင့်တယ်မှုမရှိရင်မပျော်ရွှင်ရင်စိတ်တက်ကြရင်မလို့ရှင်မကင်ရင်ဖြစ်ရင်စမ်းစစ်ပါ။ mindset ကြောင့်လား attitude လားနှစ်ခုလုံးကြောင့်လားစမ်းစစ်ရမယ်။ဒါကြောင့်ပဲကျွန်တော်တို့အခြေခံကြကြဖြစ်ပါလိမ့်မယ်။နောက်တစ်ခုကနော်ကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့လူတယောက်ဟာတခြားလူတွေရဲ့ယုံကြည်မှုကိုပါရရှိတယ်
ကိုကိုကျွန်တော်ယုံဖို့လိုတယ်နော်ကိုကိုယုံဖို့အတွက်ကျွန်တော်တို့ကခုနပြောတယ်တေချာပါကျွန်တော်တို့သင်ယူထားရမယ်လမ်းနည်းနဲ့ကျွန်တော်တို့လောက်ထားရမယ်နော်အဲ့ဒီပုံမှာလည်းကျွန်တော်တို့ကအက်ဖော့တွေအားထုတ်ထားတယ်ဒါမှမဟုတ်ကျွန်တော်တို့ကိုကိုယုံကြည်တယ်နော်အဲ့ဒါတမားရဲ့ယုံကြည်မှုလည်းကိုရရှိမယ်နော်ဒါကြောင့်ခုကဘဝမှာကျွန်တော်တို့ဘယ်လောက်ထိခရီးတို့ရောက်နိုင်တယ်လဲအောင်မြင်မှုခရီ
ကျွန်တော်အတိုင်းတရားလောက်ပဲချမ်းသာမယ်လို့တွေ့ရလူတိုင်းတရားထိချမ်းသာပါလိမ့်မယ်ဒါပေမဲ့တရားမှာရက်သွားမှာပေါ့တိုင်းတရားကျလို့တွေ့ရလူကတိုင်းတရားကိုရောက်လာမယ်ပေါ့ပညာရေးမှာဒီလိုပဲမာစရာတော့အောင်ရက်ပြီးလို့တွေ့ရလူကတော့မာစရာအောင်မှာပေါ့ရက်သွားမှာပေါ့ဒါကိုယ့်ရဲ့အတွေးကဘယ်လောက်ထိရောက်တယ်လဲပေါ့မသိပြီးတော့ကိုယ့်ရဲ့ဘဝကရောက်လာပါလိမ့်မယ်တဲ့နော်အဲ့တော့အားလုံးရဲ့အား
အားလုံးမှာရှိတဲ့အကြီးဆုံးအမှားတဲ့။ဘာကြောင့်ဆိုအမှားမလုပ်ဘဲနဲ့အမှန်ဆိုတာမသိနိုင်ဘူး။လောကကြီးမှာကျွန်တော်အကြမ်းင်းစဉ်းစားကြည့်ရအောင်။အမှားမရှိမှတော့အမှန်ဆိုတာရှိအောင်မလဲလား။အမှောင်မရှိမှတော့ဗမာလာအလင်းရှိမှာတဲ့။မိစ္ဆာမရှိမှတော့ဗမာလာဖះဆိုတာရှိတော့အလင်းရဲ့တဘောကိုကျွန်တော်ဘာနဲ့သိတယ်လဲအမှောင်နဲ့သိတယ်အလင်းရဲ့တန်ဖိုးကိုအမှောင်ရှိလို့ပို့သိတာဘာဖြစ်လို့အမှန်ကိုကျွန်တော်ပြောတယ်အမှားတွေကိုမြင်လို့ပြောနေတာဒါကြောင့်မို့လောကမှာအမှားကိုလည်းကျွန်တော်တို့ရှောင်လို့မရနိုင်အမှားကိုတစ်ချိန်လုံးရှောင်ကျင်တဲ့လူကအကြီးမားဆုံးအမှားကိုကျူးလွန်နေတာနော်ဘာလို့ဘဝဟာတင်ယူရင်းနဲ့ကျွန်တော်တို့ကတဖြည်းဖြည်းတက်မြောက်လာခလေးဘဝမှာဟုတ်လားအရင်ဆုံးကျွန်တော်တို့ဝမ်းရမောက်တယ်ဝမ်းရမောက်လေးနောက်ဆောပလက်လန်လေးအဲ့ရနောက်ပိုင်းပလက်ကသူဝမ်းရမောက်ဝမ်းရမောက်ရင်သူထထိုင်တယ်ထထိုင်ရရင်သူစလန်းရှောင်းတယ်အားလုံးကအစင်းစင်းတင်ယူခဲ့ရတယ်ကြားမှာအမှားတွေရှိတယ်ချက်ချင်းမအောင်မြင်ဘူးစူးစမ်းအားထုတ်ပြီးတော့သွားဒါကြောင့်မကျွန်တော်တို့အမှားတွေကလည်းကြောက်စရာမဟုတ်ပါဘူးเนาะအမှားတွေဆိုတာယူတတ်ရင်အကောင်းဆုံးတင်ကန်းစားပဲတို့တော့တခုတော့ရှိတယ်အမှားနဲ့ပတ်သက်အမှားတစ်ခုတည်းကိုတော့ထခတလဲလဲမလုပ်ရဘူးအမှားအစ်စ်တွေကိုတော့မှားခွင့်ရှိတယ်အမှားအဟောင်းတော့မှားခွင့်မရှိဘူးဘာကြောင့်ဆိုအမားတစ်ခုကိုထပ်တလဲလဲမှားတဲ့သူဟာသင်ငန်းစာမယူတဲ့သူရဲ့လက္ခဏာရဖြစ်တယ်။နောင်တမရတဲ့သူရဲ့လက္ခဏာရဖြစ်တယ်။နော်အမားတစ်ခုကိုကျွန်တော်တို့ကမှားတယ်နောင်တရမယ်သင်ငန်းစာယူမယ်ဆိုရင်အဲ့အမားဟာထိုက်တန်သွားပါတယ်။နော်နောက်ထပ်ကျွန်တော်တို့အမားအစ်စ်တွေကိုမှားမယ်ဟောအတွေ့အကြုံအစ်စ်တွေဖွံ့ဖြိုးမှုအစ်စ်တွေမှာအမားအစ်စ်တွေသာရှိတယ်လေ။ဒါတဘာဝပဲ။နော်အဲ့တော့ကျွန်တော်တို့ကထပ်ထပ်ပြီးတော့သင်ယူရင်းနဲ့ကျွန်တော်တို့ကသွားမယ်။နောက်အပြူတဘောဆောင်တဲ့နော်အသွေးဟာတဲ့ तू ကတန်လိုက်တဲ့နဲ့တူတယ်အပြူတဘောဆောင်နဲ့ရလက်တွေကို तू ကဆွဲဆောင်ပေးတယ်။ဒါကြောင့်ကျွန်တော်တို့ဘဝဟာတကယ်ပြောရင်ကျွန်တော်တို့စိတ်ငြိတဘောဓာရဲ့ရောင်ပြန်ပဲတဲ့။ attitude ကသူ့ရဲ့ life ကိုရောင်ပြန်ဟပ်တယ်။နော်။ဒါကြောင့်ကျွန်တော်တို့ခိုးဘက်မှာကျွန်တော်တို့ဒီ intern နဲ့ကျွန်တော်တို့ဆင်းတဲ့အခါပေါ့။နော်ဒီ mental health နဲ့ပတ်သက်ပြီး intern နဲ့ကျွန်တော်ဆင်းတဲ့အခါမှာနော်ဆရာဝန်ကြီးတွေဆိုဘာပြောလဲဆိုတော့ကျွန်တော်တို့ရှီမှာရောက်လာတဲ့လူနာအများစုမှာတဲ့တကယ်တော့သူတို့ဟာသူတို့ရဲ့ attitude ကတဲ့ပြင်လိုက်နိုင်ရင်တဲ့စေးကိုကိုမလိုပဲတော်တော်များယောဂါပျောက်သွားမှာတဲ့ကိုကအဲ့ attitude ကိုမပြင်နိုင်လို့တဲ့စေးတွေတိုက်နေရတာเนาะစေးတွေဆိုတာကဓာတုပေတာပစ္စည်းတွေပေါ့ဥမာကျွန်တော်တို့စိတ်ထဲမှာမပျော်ရွှင်တော့ဘူးဖီစီးမှုတိတ်များရင်ပဲအုံနောက်ထဲမှာ cortisol ဆိုတဲ့ဟော်မုန်းတစ်ခုထွက်လာအဲ့ဒီကောင်ကလူကို negative effect ဖြစ်စေပျော်ပြီဆိုလဲကျွန်တော်တို့ပျော်တဲ့ဘက်ကဟာလာကောင်းမွန်တဲ့ dead body တွေပေါ့ adrenaline လိုဟာပဲကျွန်တော်ထွက်တယ်အဲ့တော့ကိုကောင်းနေရပဲကောင်းမွန်တဲ့ဓာတုပစ္စည်းဆိုးရွားတဲ့ဓာတုပစ္စည်းအားလုံးထွက်ပေါ်ကကိုကဆုံးဖြတ်နေတာ။အောက်ကျွန်တော်တို့ကကိုကကို negative ခုနပြောတဲ့ကျွန်တော်တို့ဟော်မုန်းတွေထုတ်နေတော့ positive ဖြစ်အောင်ဆေးပြန်စားရနေရ။နော်ဆေးနဲ့ပြန်ချေရ။စရတဲ့ရတော့ positive ဖြစ်နိုင်တဲ့ဟော်မုန်းတွေထုတ်ပေးနေရင်ထုတ်နိုင်တဲ့ပါပိသားတွေထဲမှာဆေးရရင်ကျွန်တော်တို့ကင်းသွားတာပေါ့။ဒါကြောင့်မို့ဟိုဘက်မှာကနောက်ပိုင်းမှာ self healing centers အများကြီးပေါ်လာတယ်စိတ်ပိုင်းနဲ့ရုပ်ကိုသူတို့ပြုပြင်ပေးတဲ့ဟာတွေတကယ်အောင်မြင်တာကျွန်တော်တို့တွေ့ရတယ်နော်စိတ်ကအရင်အရေးကြီးတယ်စိတ်ဆင်းရဲရင်ခန္ဓာကိုယ်ရဲ့ခုခံစွမ်းအားကျွန်တော်တို့တွေးပြီးဥတွေကျလာတယ်နော်ပမာဏဟာလာဆိုကျွန်တော်တို့ဒီမှာတွေ့ရလူပြောင်းမှာခန္ဓာကိုယ်ခုခံပေးထားတဲ့အရာဒီအရေးကြီးတဲ့ကျွန်တော်တို့တွေးပြီးဥဆဲတွေရှိအရေးအတွက်အကျဉ်းအပြည့်တော့ 8,000 လောက်ရှိတယ်အဲ့ဒီကောင်ကလူပြောင်းစိတ်ဆင်းရဲလာတယ်အဲ့ 8,000 ကယော့လာတယ်စိတ်ချမ်းသာရင်၈000ကပြေဝဝရှိတယ်။အဲ့မှာမူတည်ပြီးလူတယောက်ရဲ့ခန္ဓာကိုယ်မှာရောဂါဖြစ်နိုင်ခြင်းကျွန်တော်တို့ပမာဏတွေအရစားအများကြီးနော်။သူကချားနာရဆိုတာတွေ့ရတယ်။အဲ့တော့ဟိုမှာသူ့ဝေဒနာလောက်တယ်စိတ်ရင်းကြိုင်တယ်။စိတ်ရင်းကြိုင်နေသူတို့ဘယ်အချိန်မှာ
အဲ့တော့ဒီခန္ဓာကိုယ်မှာခုနပြောတဲ့ရှိတဲ့ဒီခုခံဆောင်းအားရှိတဲ့သွေးပြီးဥရကြသွားတယ်လို့လေ့လာတဲ့အခါမှာဆင်းရင်ဟောပေါ့အဲလာကျုပ်ဆွဲတဲ့အချိန်နော်ဆင်းရင်ပိတ်တဲ့အချိန်မှာသူတို့ပြဿနာပေါ့တာမဲအချိန်ဂျားကလာအေးစေးမှာသူတို့ရဲ့ခုနကခုခံနိုင်တဲ့ကဆဲပမာဏမြင့်နေနော်ခုနလိုဆင်းရင်နေပိတ်ပြီးဆင်းရင်နေညှိရပြီးဆိုရခါမှာ stress တွေဖြစ်လာတယ်သူတို့အစားအသောက်တွေထဲမှာပြောင်းဘူးနော်ဒီတိုင်းပဲဒါပေမဲ့ခန္ဓာကိုယ်မှာရှိတဲ့ခုနပမာဏတွေပြောင်းသွားတယ်အုံတော့တွေကချင်းပြောတကြောင်းတဲ့အုံတော်တွေမှာဒါလို့ပြည့်ပစ္စည်းအများကြီးကြောင့်ထုတ်လို့ပေးနေ အဲ့ရအားလုံးကလူရဲ့ attitude နဲ့အများကြီးချိတ်ဆက်တယ်။ဒါကြောင့်မလို့သူများဘယ်လိုဖြစ်တာသူတို့ကိစ္စကိုယ် attitude ကောင်းရင်ကိုယ်ကျန်းမာရေးအများကြီးကောင်းတယ်။မဟုတ်ရင်ကျွန်တော်တို့ကတချို့လူတွေရှိတာပဲဆက်လက်လည်းမတောက်ဘူးအရက်လည်းမတောက်ဘူးအားကစားရလို့တယ်ယောဂါတွေဘယ်လိုပါဖြစ်နေလဲ။ဖြစ်မှာပေါ့သူ attitude ကအများနဲ့အောက်နေတယ်။အဲ့ဒီကောင်ကခန္ဓာကိုယ်ဒုက္ခပေးပြီလေ။ခန္ဓာကိုယ်မှာခုနပြောတဲ့ခုခံနိုင်တဲ့ဟလာဒီ ခုခံနိုင်ရှိတဲ့သွေးပြူဥပမာနာရဲ့ကျော reflection ဆိုတာအဲ့လောက်ကျွန်တော်တို့ဆိုလိုတဲ့အရေးကြီးပါတယ်နော်။နောက်ဒီ positive attitudes ကရင်ကျွန်တော်တို့ကပြီး positive thought ပေါ့နော်။တောက်လျှောက်သူကဆက်ပြီးတော့ထုတ်လို့ပေးနေနိုင်တယ်နော်။အဲ့ attitude attitude ဆိုတာကအရေးအသွေးကိုပြောတာ။စိတ်တဘောထား ကလည်းအရေးအသွေးမဟုတ်အရေးအသွေးတဲ့အရေးကြီးတယ် aptitude ကကျွန်တော်အရေးအသွေးလို့ပါရမီလို့ဘာသာပြန်ပြမြန်မာလို့အမျိုးမျိုးเนาะ determines your attitude attitude ဆိုတာကကျွန်တော်တို့အမြင့်ဆုံးရောက်တဲ့အရာကိုပြောတာเนาะအဲ့တော့လူတယောက်ကအရေးအသွေးကြောင့်မဟုတ်ဘဲနဲ့တဲ့စိတ်နေတဘောထားကြောင့်အမြင့်ဆုံးနေရာကိုရောက်ပါလိမ့်မယ်တဲ့လူတယောက်ဟာတောင်အကောင်းဆုံးလုပ်တယ်သူကြာဆုံးစရာအကြောင်းမရှိဘူးအကောင်းဆုံးလုပ်တယ်ဆိုတဲ့ကသူ့ရဲ့ mindset နဲ့အတ္တိကျကိုစဉ်းစားကြည့်လေလူတိုင်းကအကောင်းဆုံးလုပ်နိုင်တယ်နော်ဒါပေမဲ့လူတချို့ပဲလုပ်တယ်လုပ်တဲ့သူတမှာ grow mindset နဲ့ positive attitude ရှိတယ်ဒါပဲလုပ်တာလူတိုင်းလုပ်နိုင်လုပ်တဲ့သူနဲ့မလုပ်တဲ့သူကအဲ့အခြေခံ mindset attitude ပုံမှာပဲကျွန်တော်တို့ခြံတိုင်းအောင်အနည်းနဲ့အမြန်နော်ကျွန်တော်တို့ဟာကျွန်တော်တို့သွေးကျွန်တော်တို့ those who win are those who think they can ပေါ့နော်ကိုယ်ကိုလုပ်နိုင်လို့သွေးနဲ့လူတွေရပဲနိုင်တဲ့သူတွေဖြစ်လာ ဘဝမှာလုံနိုင်တယ်လို့ယူဆရတဲ့လူသွေးတော့တဲ့သူကပဲအောင်နိုင်တော့သူတွေဖြစ်လာ။စွန်းတော့လိတ်တာအနည်းနဲ့အမြန်ပဲ။ချက်ချင်းဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ဖြစ်လာပါလိမ့်မယ်။ဒါကြောင့်မို့ကျွန်တော်ကနော်ဒီတီထွင်ဖန်သိနိုင်တဲ့စိတ်တော်ဓာတ်တွေဟာအောင်မြင်ခြင်းကြီးထွားခြင်းရဲ့ကျွန်တော်တို့ကလောင်စာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ကဒီ attitude ကကောင်းလာရင်နော်ကောင်းတဲ့attitude နဲ့သင်ယူမှုတွဲမယ်။ရှေ့မှာကျွန်တော်ပြောခဲ့တဲ့အတိုင်း grow mindset နဲ့ learning တွဲမယ်။ learning နဲ့ effort တွဲမယ်။ ဒီမှာဒီတိုင်းပဲ positive attitude နဲ့ learning effort နဲ့တွဲလိုက်ရင် creative attitude ဆိုတာထွက်လာလိမ့်မယ်နော်တဖြည်းဖြည်းကျွန်တော်တီထွင်ဖန်သိနိုင်စွမ်းတဖြည်းဖြည်းနဲ့ရောက်လာပါလိမ့်မယ်ဒါကြောင့်မို့ကျွန်တော်တို့ကနီးလန်းတစ်ခုကိုရှာမယ်နော်ဤတော့နီးလန်းတစ်ခုကိုရှာမယ်ဒါမှမဟုတ်နီးလန်းတစ်ခုကျွန်တော်ပြုတ်လုံးမယ်နောက်တစ်ခုကကျွန်တော်တို့ကကဘာလောကကြီးကိုမြင်ဖို့အတွက်ကျွန်တော်တို့ကကြောင်းလက်တဲ့အရာကြီးပြောင်းလဲရနော်ကဘာလောကကြီးကမြင်တတ်ရင်လည်းလှမယ်မမြင်တ
လူတွေကိုကျွန်တော်တို့ကခွင့်လွှတ်မယ်ဒါဆိုကျွန်တော်တို့ကိုယ်တိုင်လည်းခွင့်လွှတ်ခြင်းကိုခံစားရတယ်ဆိုတော့ကိုယ့်ရဲ့အသွင်းစိတ်ရဲ့ခွင့်လွှတ်ခြင်းကိုကိုယ်တိုင်အေဂျင်ကြီးတစ်ခုကိုကျွန်တော်တို့ခံစားရတယ်နော်မောင်းအသေးသေးတို့လူဘဝမှာကျွန်တော်တို့ပူလောင်မှုပေါင်းများစွာနဲ့သွားနေကြတယ်ခုနပြောလိုမျိုး attitude ပြဿနာ mindset ပြဿနာအဲ့တော့အားလုံးကိုခုနော်ကျွန်တော်တို့ပြန်ပြီးခြုံလိုက်ရင် mindset ဒီကိုယ့်ကိုယ်ကိုမြင်တဲ့အသွေးခံစားချက်အားလုံးက mindset နှစ်မျိုးပဲရှိတယ် attitude ဆိုတာကတော့ကိုယ်ကလွဲလို့တခြားတက်ရှိတက်မဲ့အရာတိုင်းပေါ်မှာမြင်သောအမြင်တွေးသောအတွေးခံစားသောခံစားချက်အလုံးက attitude attitude မှာနှစ်မျိုးပဲရှိတယ် positive နဲ့ negative နဲ့အဲ့ဒီနှစ်ခုကတော့ထိမ်းပါထိမ်းပြီးတော့မပြီးသေးဘူးနော်လုံးမဲ့အရာနှစ်ခုရှိတယ်တစ်ခုက learning တစ်ခုက effort သင်ယူပါပြောင်းလဲပါအားထုတ်ကြိုးပမ်းပါတေချာပေါက်ကိုလိုချင်တဲ့ဘဝတစ်ခုကိုဖန်တီးနိုင်ပါလိမ့်မယ်ကိုလိုချင်တဲ့ဘဝကိုကြိုက်တဲ့ဘဝတစ်ခုတကယ်တမ်းဖန်တီးနိုင်ပါဒါတော့ကျွန်တော်တို့เนาะဒီ2နာရီအချိန်ယူပြီးတော့လုပ်လိုက်တဲ့ဒီ mindset နဲ့ attitude ပါအဲ့တော့မေးချင်တာရှိလဲမေးပါမရှင်းတာရှင်းလဲ